Scream 呢 share 下啦，你啊啦，唔掂咯。啊，你咪。阿爸你先。OK 吧，今天咯 day two 啵喏 ，chapter two， 不他妈 chapter one 侬讲讲侬米来咋啦，唔掂，今天嘛是要留 chapter one 米来咋啦先。米包先好，哎呀，不干不得吃包先。好啦 ，OK 吧 ，group 天嘛哩 ，chapter one 嘅 video 哩，别咪 share 俾他吧，喏，所以问咋路先，人家那头咪个记录也吧，喏。OK 吧，弟兄。Okay, nah, nak bayar nak hulur lah sama corporate mah pon, entrepreneurship ni ni lelau ni le, corporate mah lebe, tawin, handsaw ni bade. Ha, cuma kalau dulu life skills development ni ni patut dek cawang ni, yang saya wajar. Kalau begini apa doa, lecture mah le, ni ni biar time mah pon. Cuma life skills development ni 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 ya mah, sadui ni letui ni mahu tene lah me. Sadui aja lor, cuma Pearson course ko cikhan hari. Now letui aja lor, cuma tak heboh mah, lu ade tu ejong ni ni patut dek. Jauh yari sahau di, cuma datar ada tenan di, nampak cuma siaro ini ya, tiada nahar yari, cuma ya personal tu jauh ni, cuma yang miro di, kos lego moment hara cipare, so emotion ni betul dek jauh yari ni, ini salai cama pon, duri kalau emotion ura tiada, so emotion suraga, belum yau jual lu tenle, emotion ni betul dek jauh yari ni mesuain bo. Emotion suraya belum yau lu tenle. Sabot biarari, wanerari, sejajarari, usarari. Elemu seni betul tak buat, no? Alam yulu temari. Hau bare. So emotion suraga lurai masih ye. Kelih titi lian ni sabi jodi. Tisong ni ati, atasi ni de lurai masih ye. Biar mesu no emotion suradi. Oh nau jie de, atasi lurai ma emotion si ye. Kuli de jang lili ma le emotion si ye. Yora, Jinura, Wanera, Wandara, Sashi, Dikimbo, no? So, di lo kanza amu ne pata de, yam yo emotions lo kore. So, chamaru ga emotions go, yan uza bere akha ma, emotions nao go, lai biro, sinza lo ne akha ma, papshit da le so, ayuriya lo, chita de. Ara jam lo, stop being an emotional fool so re, kaunzin le ne jama di ne, ten le go, sa biro, twin lai chen ne po, no? So, lu diyao ga, go go, pyo la le me po, no? Nea, yu ne ra lo, pyoin, chamaru ba lo kanza le. Saya sura bono, ni ada you ni alam juga belum kan dah mula. Saya sura, nak tahu apa? Ngau la sokani dulu beko. Ni ada you ni alam jual lagi ngau la sokani dulu beko kan dah. Tengah ni cincin ni yang kena luar ni ada you ni alam jual nontem you bo. Agu masa tu ya luar ni ada you ni ada you beko jual loh sih. Asal sebab itu jadi dia bayar pula dah tepo. No, arah, ajaung mulu. Cuma ruga luar dia ruga. Go you le luar jual loh sih. No, dah sokara ni tu bido. Go ah, go. You need a struggle, they need the swing. That was smart enough. About your dinner, tomorrow, the new time, the new mode of your shoe giant. Tomorrow, I look your usual solution. Low, what are you talking about when you go any yummy and you level to go to your any yummy in it? A canema went hard, a city, say singing, say Taware, a little lunuri, say to say, say it down the island, much more as you will with the matter. The Kerenza or Luria, the other music, you need a sheep or no. Atari Jugala, Manari Jugala, Achine Patalo Jugala, hardly Jaro Tanu, and I knew you guys, she. Halomloa, the Lomloa, the Lobia, Yampi Mana, but how much you don't, Malashan was how much you don't, or Sato have Yamu Jugabian, or no. Elmu, Mimus on it. The Miomo, the Mua Luria, go emotions, go, Matina, and come on. Judah, there, I don't. Ha? Not be managed well, a jump yabby, or Madame, yeah, lead on my head and coffee without like Yammy. Makafir mezon lomu, baca pasu kafir mezon. Ya jadi, ni dah makan dan kopi buat awal lagi. Di ni lah, lupa makan lusuh buat awal. Nau ni cakap le, makau ni kain ni babi li, tau lagi bau macam buat awal. Mana, aku buat dia le, mana, aku buat biar milo di ni. Makau dah, tau nak muda kan? Nenek pion ni bayar ni, sebab something like that. Alu li di ni dia soin, aku jual aku di ni dia soin. No, pun ha smart enough cipta di le. Alor, aku ngomong di le mah, si jaya lu yo smart enough cipta. Deba, udah sih. Mungkin deba. Cuma anak ti ti boral dulu ya, bukan? Kok
ကိုဘလောက်ထိတနေ့တနေ့ကိုယူနေတယ်လဲပြီးတော့ကျမ first day မှာပြောခဲ့တဲ့ drama triangle ထဲမှာပါတဲ့အဲလူ3မျိုးပေါ့စိတ်3ခုရောကျမတို့တနေ့တနေ့ role တွေဘလောက်ပြောင်းပြီးတော့ကစားနေတယ်လဲအမျိုးစုံကစားရဲအဲ့နေ့တော့လည်းကျမပြောပြသွားတယ်လीနော်အဲ့တော့ဘယ်လောက်ထိကစားနေလဲကိုယ့်ရဲ့စိတ်ကိုကိုသိရမယ်ဒါကြောင့်မလို့ be a fool is a damn good thing နဲ့ယူရဲဆိုတာကကောင်းတဲ့အချက်ပဲတဲ့ဘာလို့လဲဆိုတော့ကိုကယူသွမှုရှိနေသေးတယ် emotion ရှိတယ်စိတ်ဆိုတာကြီးရဲ့ခံစားချက်ကြီးရှိနေသေးတဲ့အတွက်ကြောင့်မလို့ယူရဲဆိုတာအရာကြီးရှိနေသေးတယ်သိနေသေးတယ်ဆိုရင်ဒါက good thing တခုပဲဒါပေမဲ့လို့ you are complicated it's because you like to be complicated ကိုကကိုယူရဲနောက်ကိုမလိုက်နိုင်တော့ဘဲနဲ့ကိုရဲ့စိတ်ကအရန် complicated ဖြစ်လာပြီဥမာအပြင်ပေါ့ဟာငါဘာလို့မှမသိတော့ဘူးအာဒီကောင်မလေးကွာကြတော့ချောလို့ကြိုက်တာဟိုကောင်မလေးကွာကြတော့အကိုလုံးလာလို့ကြိုက်တာဟိုကောင်မလေးကပတ်စံရှိလို့ကြိုက်တာဟိုတယောက်ကကြတော်တယ်ငါရှာကျွေးစရာမလိုငါရှာကျွေးမှာမလို့ကြိုက်တာအာကောင်မလေး၄-၅ယောက်နဲ့ဖြောင်းနေတက်ပြီးရှုပ်ရှက်နေခံတယ် complicated တွေဖြစ်တယ်ကိုကိုကိုအရန်နေရှုပ်ရှက်ခံနေတာပေါ့နော်ဘာလို့ငါကြောင့်မှရှုပ်ရှက်ခံနေတာလဲသူများကြီးကမဖြစ်ဘူးဘာဖြစ်လို့ရှုပ်ရှက်ခံနေရလဲကိုကရှုပ်ရှက်ခတ်ခြင်းလို့ရှုပ်ရှက်ခံနေတာတကယ်တမ်းကြတော့ကိုဒီ you are complicated ဖြစ်ခြင်းလို့ကို your life က complicated ဖြစ်နေတာ you choice ပဲ you ကကိုကိုကို complicated မဖြစ်ဘဲနဲ့ simple ဖြစ်တဲ့လမ်းကြောင်းကိုရွေးမယ်ဆိုရင်လည်းကိုကိုက simple ဖြစ်တဲ့လမ်းကြောင်းနောက်ကိုပဲပါလာမှာပေါ့နော်အဲအဲ့ဒါကိုပြောချင်တာ complicated ဖြစ်နေမှာပဲတဲ့ now you learn nothing from life if you think you are right all the time ဒါကဘာကိုပြောချင်တာလဲဆိုတော့ကျမတို့ရဲ့ဘဝမှာလောကကြီးကနေပြီးတော့ဟဲငါအသက်40ရှိပြီပေါ့နော်ဘာမှလည်းဖြစ်မလာသေးဘူးငါဖြစ်ချင်တာတွေကလည်းငါဘဝတွေကိုရောက်မလာသေးဘူးเอองาดีโลเว้ตั้วนี่တော့မှာလာเออအဲ့လိုမျိုးတခုခုကိုအမြဲတမ်း willing ဖြစ်နေတာတခုခုကိုအမြဲတမ်းလိုအပ်နေသေးတယ်လို့ထင်နေတာငွေကြီးဆိုတာအထက်ကိုပေါ့เนาะဘဝရဲ့ improvement ကိုရဲ့စိတ် improvement ကိုရဲ့ personality improvement အတွက်ကိုကိုဟာတခုခုလိုနေသေးတယ်ငါမရနေသေးဘူးငါတင်ယူလို့မတက်နေသေးဘူးလို့ခံယူနေသေးတယ်ဆိုလို့ရှင်အဲ့ဒါမှန်နေသေးတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့ဘဝမှာကျမတို့ကငါဓာရီတိသွားပြီငါအမြဲတမ်းမှန်နေတယ်ငါအမြန်းတက်တယ်ငါအမြန်းတော်တယ်ငါတိတယ်ဆိုရဲစိတ်ဝင်သွားပြီဆိုရင်ကျမတို့ဘဝမှာဘာမှတင်ယူမရတော့မရနိုင်တော့ဘာလို့လဲဆိုကျမတို့ရဲ့ခံတဲ့ခွက်ကပြည့်သွားလို့ကျမတို့ဖြည့်ချလိုက်လို့အဲ့ဒီသဘောအတိုင်းပဲကိုကဘာမှမရနေသေးဘူးဆိုပြီးဘဝမှာတင်ယူခြင်းစိတ်ဖြစ်နေသေးတယ်လမ်းလောက်ချင်သေးတယ်ကိုရဲ့ emotion ကဘယ်လိုထိန်းရမလဲဟာအလုပ်ထဲမှာအဆင်မပြေပြန်ဘူးငါဒီအလုပ်ထဲမှာဖြစ်လာတဲ့ problem တွေကိုပြဿနာတွေကိုဘယ်လိုပြေလည်အောင်ဖြေရှင်းမလဲသူများတွေကြတော့ဖြစ်ရှင်းတဲ့နီလန်းရှိတယ်ငါကြတော့ဖြစ်ရှင်းတဲ့နီလန်းလိုနေသေးပါလားအမြဲတမ်းဒီလိုစိတ်တွေးနေပြီဆိုလို့ရှင်ဒါဟာကောင်းတဲ့အချက်တစ်ခုရှိရဲ့အဲ့ဒါဘာလို့လဲဆိုတော့ကို့မှာခံတဲ့ခွက်ကပြည့်မနေသေးတဲ့ကြောင့်ကိုဒီထပ်ပြီးတော့ဖြည့်လို့ရသေးတယ်တည်ယူလို့ရသေးတယ်ဆိုတာကိုပြောချင်တာဒါကြောင့်မလို့ emotions တွေကိုတီးဖို့လိုမယ်ကိုရဲ့ဘဝမှာမပြည့်သေးဘူးဆိုတာကိုတီးဖို့လိုမယ်ကိုယူနေတယ်ဆိုတာကိုသိနေသေးတယ်ဆိုရင်ကိုဟာ control လုပ်နိုင်တဲ့လူတယောက်ဖြစ်နေသေးတယ်ဆိုတာကိုပြောချင်တာပေါ့เนาะအဲ့တော့ဒီထဲမှာတော့ကိုကိုပြည့်ပြီလို့ထင်တဲ့လူတွေရှိလားဈာဖြက်လီမေးလိုက်အောင်မเนาะ day 1တော့မှ join တဲ့လူတွေပြန်ပါလာတဲ့လူတွေရှိလားယင်ဈာဖြက်လီမေးကြည့်啊Okay ဆိုတော့ကျမတို့နောက်တစ်ဆင့်ထပ်ပြီးတော့သွားရအောင်အဲ့ဒါကဘာလဲဆိုတော့ကျမတို့အခုဒီဒီ growth mindset နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျမတို့ကပြောကြမယ်ပေါ့နော်ဆိုတော့ mindset တစ်ခုကိုကျမတို့ကပြင်တော့မယ်ကိုယ့်ရဲ့ဘဝ personality တစ်ခုတက်လာဖို့အတွက် mindset တစ်ခုကိုပြင်တော့မယ်ဆိုလို့ရှိရင် mindset က2မျိုးရှိတယ်အဲ့ဒါကဘာလဲဆိုတော့ growth mindset ဖွံ့ဖြိုးတိုးတက်ခြင်းနဲ့ mindset တစ်ခုနဲ့ fixed mindset လို့ခေါ်တဲ့ပိတ်ထားတဲ့ mindset တစ်ခုပေါ့ခုနကကျမပြောတာငါသိတယ်ငါတက်တယ်ဒါကငါသိပြီးသားငါလောက်နေတော့မသိပါဘူးဆိုရယ်လူမျိုးတွေဒီလဲဒါ fix mindset ထဲမှာပါတယ် fix လောက်ထားလိုက်တာပေါ့နော်ဘောင်ခတ်ပလိုက်တာဆိုတော့ growth mindset သမားတွေကကြတော့ freedom ဘက်ကိုသွားတယ်ဖွင့်ဖွင့်လင်းလင်းနဲ့ဖွင့်ပြီးတော့တွေးတတ်တယ်ဆိုတော့ fix mindset သမားတွေကကြတော့စရရသွား limit နဲ့ပဲတွေးတယ်ဥပမာအဖြစ်ပေါ့နော်ဟဲ့ငါ့ကိုဒီ design လေးတစ်ခုလောက်ပြင်ပေးပါလားအဲဒီဇိုင်နာတငယ်ချင်းကဒီဇိုင်နာပေါ့တငယ်ချင်းဒီဇိုင်နာကိုသွားပြီးတော့ဒီဇိုင်နာဆိုတာ graphic designer ကိုပြောတာအဲတငယ်ချင်းရင်ငါ့ကိုဒါလေးတစ်ခုလောက်ပြင်ပေးပါလားဆိုသူကဖပြန်ပြောမလဲဟာနင်ကလည်းမီးပြတ်တယ် wifi ကမရဘူးပြီးရင်လုတ်တယ်ဆိုတာဒါ line mode ကနေဖွင့်ပြီးလုတ်တာ mobile data တွေကဈေးကြီးတယ်ဟာလုတ်ရတာအဆင်မပြေဘူးဒါလည်းစပြောလိုက်ဖေကသူဒီ limiting နဲ့ကနေစပြောလိုက်တာ
ပြန်တတ်ထားတဲ့ဘောင်းလေးကနေစပြောလိုက်တာကျမတို့ကဘယ်နေရာမှာသွားလုပ်လို့ရလဲဒီကိစ္စကဒီအရင်ကြီး private home မနေဘူးဆိုရင်ကျမတို့ wifi free ရတဲ့ coffee shop မှာသွားထိုင်မလားမတူတူစကားပြောရင်းနဲ့ကျမရဲ့ idea သူ့ကိုပြောပြရင်းနဲ့ तू ကလည်းပဲ design တွေဆွဲပေးမယ်ပေါ့ဒီလိုနည်းနဲ့ရော think out of the box အနေနဲ့ freedom အနေနဲ့တွေးလို့မရအောင်လားပေါ့နော်အဲအဲ့တော့အတွေးခေါ်ကအဲ့လိုရှိရဲ့နောက် pass up ဒီဘလိုမျိုးမှာသွားပြီးတော့တွေးတယ်လဲဆိုတော့ဖြစ်လာတဲ့ failure တွေကိုရင်ဆိုင်ခြင်းနဲ့လက်ခံတယ်ဆိုရဲ growth mindset ရှိတဲ့လူကတွေးပေးမယ်ဒီ fix mindset တွေကကြတော့ challenge တွေ့ရမှာကိုကြောက်တာ give up လောက်ကမှာကိုသူတို့ကဘယ်လိုပြောမလဲအေးတော်ပြီဟာမလုပ်တော့ဘူးဆိုတဲ့ပုံစံမျိုးပေါ့အဲမြလွယ်ကူကူနဲ့ give up လောက်လိုက်တတ်တာမျိုးနောက်တစ်ခု growth သမားတွေကကြတော့ bail up လောက်ချင်တယ်ကိုယ်မှာ skills တွေတက်လာအောင်လို့အများရန် require ဖြစ်နေရလို့သူတို့ကိုသူတို့ထင်နေပေါ့နော်ဒါပေမဲ့ fix သမားတွေကကြတော့ဘာဖြစ်လဲဆိုတော့အများရန်သူများရဲ့အောင်မြင်မှုနောက်ကိုသူတို့ကလိုက်ပြီးတော့မချူစိမ့်နဲ့တွေးရ for example ပေါ့နော်ကျမတို့မြန်မာနိုင်ငံမှာလေအတွေးတစ်ခုရှိရသည်လားအဲ့ဒါကဘာလဲဆိုတော့အရန်ချမ်းသာတဲ့အရန်ချမ်းသာတဲ့လူတွေကိုဆိုလို့ရှိရင်တချို့ဆိုအရန်အမြင်ကတ်တတ်ကြတယ်အရင်ခစ်ကလူတွေပေါ့နော်ကျမတို့အခုခစ် generation တော်တော်များတော့အဲ့လိုမဟုတ်တော့အရင်ခစ်ကဆိုအရန်ချမ်းသာရင်ဘလိုက်အမြင်ကတ်တာမျိုးတွေရှိရယ်ဘာဖြစ်လို့လဲသူများအရန်ချမ်းသာတာကိုသူကဘာလို့အမြင်ကတ်တာလဲအရန်ချမ်းသာတာနဲ့ပဲဒီလူကမဟုတ်တာလုပ်ထားတာပဲလားအဲ့လိုမျိုးပေါ့fix mindset တခုနဲ့တွေးလိုက်တာမျိုးတွေပေါ့เนาะ threat တက်နေဖြစ်နေသူများရဲ့ success တခုကိုနောက်တစ်ခုကကြတော့ challenge တွေကို embrace မလုပ်ချင်တဲ့လူရှိရယ်သူတို့ကကြတော့ fruitless တွေဒီဘက်က fix တမားတွေကကြတော့ fruitless အများအားသူတို့မှာအောင်မြင်မှုဆိုတာရဖို့ကခဲယင်းနေဆိုတဲ့ပုံစံမျိုးတွေပဲအများအားတွေးကြတယ်နောက်သူတို့ feedback ပေးလက်မခံအောင် fix တမားတွေက feedback လीတခုခုပေးလိုက်တာတော့ point out ထောက်လိုက်တာတော့ချက်ချင်းမျက်နာပြန်ပြန်မပြန်ဘုံငနဲ့စားဖြစ်တယ်ပေါ့ဒါလူတိုင်းမှာ ego ရှိရယ်အဲကြောင့်ကျွန်မပြောရဲခုနကပြောရဲ emotion ဆိုတာအဲ emotion ကိုတည်သလားတည်သေးတယ်ဆိုရင်ကျွန်မတို့အယူမဟုတ်သေးဘူး you are not fool you are damn enough လို့ပြောတာအဲဒါကြောင့်မို့လို့ပြောတာဘုံငနဲ့စားဖြစ်သွားရဲဆိုတာနဲ့ချက်ချင်းဆွဲချပြီးတော့ဟန်လုတ်ခိုင်းတာမဟုတ်ဘူးကိုယ့်ကိုယ်ကိုရှုခိုင်းတာကိုယ့်ကိုယ်ကိုတည်ခိုင်းတာဩငါမှားသွားပြီငါသူများငါ့ကိုဒါလွတ်လာပြောလိုက်တာနဲ့ငါဘာဖြစ်လို့ဒီလိုဘုံငနဲ့စားဖြစ်မှာလဲပေါ့နော်အဲအဲ့လိုမျိုးလေးတွေတည်တာက growth သမားရဲ့ mindset fix သမားတွေမှာအဲ့လိုတွေးတတ်တဲ့စိတ်မရှိဘူးအိမ်မှာဆိုရင်အထူးသဖြင့်အိမ်တော်ဦးစီးအဖေအမေကပြောတာတို့တာသမီးကပြောတာတို့ဆိုရင် find out ထောက်တာတို့ဆိုရင်မကြိုက်တတ်တာတွေရှိတယ်။ဒါမျိုးကသူတို့အများသောဖြင့်ဘယ်လို level ရလူတွေမှာဖြစ်လို့ရှိလဲဆိုတော့အရန် upper ဖြစ်တယ်အိမ်မှာအရန်ပါစာပေးခံရတော့တော့လကောက်သူ့မှာ honor power တခုခုရှိရတူတော့လကောက်အဲ့လိုမျိုးတွေဖြစ်လာတာများရင်အဲ့ဒီ fix mindset ကဝင်လာတတ်တယ်။ဆိုတော့ကိုယ်ဒီအများအားအပေါ်ရောက်လေလေ growth mindsetopen mindset ရှိဖို့လိုလာလေလေပဲအဲ့တော့အခုကိုကဘာမှမဟုတ်သေးတဲ့ကောင်တကောင်ကတော့ fix mindset ရှိနေပြီဆိုရင်အပေါ်ရောက်ရင်ပိုဆိုးလိမ့်မယ်နော်အဲ့ဒါကိုပြောချင်တာပါနော်ယောက်ျားလေးရော main ကလေးရောမှာရှိတာခုနကပုံမှာ main ကလေးတယောက်ရဲ့ပုံမှာပြလိုက်လို့ main ကလေးတွေမှာပဲအဲ့ဒီဟိကိစ္စရှိရလို့ထင်မှာဆိုလို့ဒါယောက်ျားလေးတွေမှာလည်းရှိတယ်ဆိုတာကိုပြောချင်လို့ပေါ့နော်သူ failure ပဲတွေ့တွေ့လက်ခံတတ်တဲ့စိတ်ပြီး grow မှာရှိပြီးတော့အများန် limit တွေနဲ့ပိတ်ထားတဲ့လူတွေက fix တွေမှာရှိနေတာနောက်တစ်ခုကကြတော့ I am not good enough ပေါ့နော်ငါမတော်ဘူးငါမကောင်းငါညံ့တယ်သူကြမှာတော်နေကောင်းနေလိုက်တာဆိုတာမျိုးကလည်းအဲ့ဒါ fix တမားတွေမှာတွေးတာအဲ့တော့ fix ပုံစံမျိုးကိုကတွေးနေပြီဆိုရင်တော့ကိုကိုကိုစင်ကျင်မို့လို့ရတယ်အခုလိုမျိုးခက်ခဲတဲ့ကာလတွေမှာပို့ဆိုရယ် frustrated အရင်နေဖြစ်ပြီးရခါကြတော့ကိုကအများအား fix တွေပဲ out of the box မတွေးဘဲနဲ့ fix တွေပဲတွေးတယ်ဆိုရင်ကြာလာလို့ရှိရင်ကိုဒီ fix mindset အကျင့်ပါသွားလိမ့်မယ်အဲ့ဒီခါမှာကိုရဲ့ concept တွေကို idea တွေဒီအကုန်လုံးdown ွားလိမ့်မယ်အဲ့တော့ growth ဘက်ကိုပြောင်းယူဖို့လိုတယ်အဲ့တော့ဒီ growth mindset နဲ့ fix mindset ကိုနည်းနည်းလေးရှင်းလာမသိဘူးကျွန်မပြောချင်တဲ့သဘောတရားလေးနည်းမှားတယ်ရှင်းဟုတ်မှားတယ်ရှင်းမှားတယ်ဟုတ်ကဲ့ပါအဲ့ဆိုရင်တခြားထပ်သွားလိုက်မယ်နော်နောက်တစ်ခုကကြတော့ကျွန်တော်က personality type တွေရှိရပေါ့နော်လူတော်တော်များများက extrovert introvert ကိုတော့ကောင်းကောင်းကြီးနားလည်ကြတယ်personality type အကြောင်းပြောမယ်ဆိုရင်ငါအေးတယ်ငါလူအများကြီးနဲ့မပေါင်းသင့်တတ်ဘူးဆိုရင်အဲ့ဒါဘာ type လဲ a introvert ပေါ့လူတွေအများကြီးနဲ့ပေါင်းသင့်သင့်တတ်တယ်တကယ်ချင်းနေနဲ့ဖော်ဖော်ယိုပြီးဆက်ဆံတတ်တယ်ဆိုရင်ဒါဆိုရင် extrovert အဲ့လိုမျိုးသူတို့ကကိုယ့်ကိုတတ်မှတ်ပြီးတော့ကန့်ချလိုက်တယ်ပေါ့ extro နဲ့ intro နဲ့အဲ့တော့ဒီ extro intro အပြင်ကိုနောက်ထပ် column တစ်ခုကကြတော့ sensor နဲ့ intuitive နဲ့ဆိုတော့ intuitive သမားတွေကကြတော့ one win သိတဲ့စိတ်ကနေပြီးတော့သူတို့ကသိတာဘလိုမျိုးကိုပြောတာလဲဆိုတော့ intuitive ကလူတိုင်းမှာ intuition ရှိကြတယ်ကျွန်မပြီးခဲ့တဲ့ class မှာလည်းပြောတယ်အဲ့ဒီ intuition ကအရင်အရေးကြီးတယ်လူတိုင်းကမွေးရပိုင်း intuition ပါလာတယ် instinct ပါလာတယ်ဥပမာအဖြစ်ကျွန်မပြောပြမယ်ဆိုရင်တလိษံလေးတွေလေဝေလာငါးတွေတို့လပိုင်းတွေတို့ຢာတီတို့ခုပြောမယ်ဆိုတော့အုပ်စုလိုက်ကြီးဒီပင်လယ်ထဲမှာနေရာပြောင်းကြတယ်ဒီဘက်ပင်လယ်ကနေပြီးတော့ဟိုဘက်ပင်လယ်ကိုပြောင်းပြီးတော့
ตั้วပြီးနေတယ်အစာစာကြက်စားကြတယ်ပေါ့နော်ဆိုတော့အဲ့ဒါတို့ဘယ်လိုလုပ်တည်ရလဲ instant နဲ့တည်တာသူတို့ရဲ့မွေးရပါပါလာတဲ့စိတ်နဲ့ဒီဝေလငားတွေလက်ပိုင်းတွေဘူးမှလည်းစာမတင်မိထားဘူးနင်းတောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းတို့ဒီရာဒီမှာမြောက်ဝင်ရိုးစွန်းမှာအစာပေါ်တယ်လို့ဘသူမှတို့တင်မိထားတာမဟုတ်ဘူးသူတို့ရဲ့တဘာဝ instincts အရာသူတို့ဘာသူတို့လမ်းလှုပ်ပြီးတည်လာတာအဲ့တော့စင်နေတိရစ္ဆာန်နေပေါ့နော်တောထဲမှာကျမတို့ရှိရတိရစ္ဆာန်နေဘာလို့ကြက်စားတဲ့နေရာတွေကိုပြောင်းပြောင်းပြီးသူတို့အစာရှာပြီးကြက်စားပြီးကျင်လည်နေကြတာဆိုအဲ့ instinct နဲ့သွားတာပေါ့နော်အဲ့တော့ကိုဒီ instinct အများကြီးသွားတဲ့လူလားဒါမှမဟုတ်လို့ရှိရင်စံစာနဲ့သွားတဲ့လူလား s နဲ့ n ဆိုတဲ့ type နှစ်ခုကိုလည်းကျမတို့ပြန်ပြီးတော့ရွေးလို့ရတယ်နောက် third column မှာဆိုရင် thinker နဲ့ feeler နဲ့အဲ့ဒါကအများသောအဖြစ်ကဒီ t နဲ့ f ကဘယ်နေရာမှာသွားပြဿနာပေးတယ်လဲဆိုတော့လုပ်ငန်းခွင်နေမှာပြဿနာပေးရတယ်။ဘာလို့လဲဆိုတော့ကိုက feeling အရမ်း strong ဖြစ်တဲ့လူဆိုလို့ရှိရင်ဥပမာအဖြစ်ပေါ့နော်လုပ်ဖို့ကိုင်းဘက်3ယောက်ရှိတာဒီနေ့ခုနှစ်ယောက်ကထမင်းထွက်စားကိုကိုချန်ထားခဲ့ဆိုကိုက feel ဖြစ်နေ။ feel ဖြစ်ပြီးတော့အလုပ်လုပ်ရတဲ့အဆင်မပြေတော့ဘူး။ဒါမှမဟုတ်လို့ရှိရင်ကိုကလူကြီးပဲထားပါတော့အောက်မှာရှိတဲ့ကလေးတွေကဒီနေ့ကိုနဲ့ထမင်းတူတူလာမစားဘူးပေါ့။အဲသူတို့ဘာသူတို့ထမင်းသွားစားကြတယ်ပြင်ထွက်ပြီးငါ့အောင်မခေါ်ဘူးအဲ့တော့လူကြီးက feel ဖြစ်ပြီးတော့အဲနောက်နေ့ကျအဲ့ကောင်မလေးတွေလှုပ်လှုပ်တဲ့ခါမှာလက်မှတ်လာတောင်းရင်လက်မှတ်မထိုးပေးရတော့ပြဿနာရှာရင်မဟင်းကခေါ်ကြွေးရတော့ဆို something more feel ကိုဒါအရန်ဦးစားပေးသွားရင်လုပ်ငန်းခွင်မှာအဆင်မပြေဘူးဒါက thinker နဲ့ feeler ကဘဝမှာလှုပ်လှုပ်တဲ့နေရာမှာပို့ပြီးတော့တက်ရောက်မှုရှိတယ် relationship မှာလည်း feeler နဲ့ thinker ပို့ပြီးတက်ရောက်မှုရှိရင် main ကလေးတော်များ feel များတယ် main ကလေးတွေရဲ့ပုံစံကတော့ emotions များတယ်သူရဲ့hormonal ပုံစံခန္ဓာကိုယ်တည်ဆောက်ထားတဲ့ပုံစံကိုက emotions များတယ် feeling များတယ်ပေါ့နော်ဆိုတော့အိမ်ဆောင်ရေးတစ်ခုမှာ relationship တစ်ခုမှာလည်းအဲ့လိုပဲကိုက feel ကြီးနဲ့တွားပြီးတော့အဲစိတ်တိုင်းကောက်တယ်စိတ်တည်ဆိုးတယ်ဟာလာသူပြန်လာရုံပြန်လာနောက်ကြလို့ငါတော့ထမင်းဟင်းလေးကိုချက်ထားတာအတူတူစားစင်လို့ तू ကရုံပြန်လာနောက်ကြတယ်ဟိုမှာတငယ်ချင်းတွေနဲ့တွားပြီးတော့စကားပြောနေရတာနဲ့တငယ်ချင်းတွေနဲ့ဘီယာဆိုင်ထိုင်လာနဲ့အလုပ်ကိစ္စရှိလို့ဘီယာဆိုင်ထိုင်နေဆိုရင်တော့ဟိုဘက်ကတယောက်မှန်တယ်ဘာလို့လဲစိတ်ကောက်တဲ့ main ကလေးမှားသွားလိမ့်မယ်ကျမတို့ကတော့ feeling များတယ်ကြောင့်မို့ကျမတို့ကစိတ်ကောက်ချင်တာစိတ်ဆိုးချင်တာပဲသိရယောက်ျားလေးတွေကသင်္ကာများတယ်ယောက်ျားလေးတော်တော်များသူတို့ကကွက်ကြော်ပြီးတော့တွေးတယ်ကျမတို့ကအခုလက်ရှိရှိနေတဲ့တပတ်တလောက်သူတို့တွေးတာခဲရင်းတယ်နော်သူတို့ကအရှိယူမြင်တာများတယ်ကြိုပြီးတော့တွေးတာများတယ်သူတို့ရဲ့တွေးတဲ့ box ကနည်းနည်းလေးကြီးတယ်ကျမတို့ရဲ့ box ကကြတော့ဘာနဲ့သွားတူလဲဆိုတော့ main key တွေကဒီပြားလေးလေးပြားလေးလေးမျက်လုံးလိုအကွက်ကွက်အကွက်အများကြီးနဲ့တိဆောက်ထားတဲ့ multiple eyes လို့ပုံစံမျိုး main key တွေကအများကြီးပွတ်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 လေးတွေးတတ်တာယောက်ျားလေးတွေကတလုံးနဲ့တခဲတဲ့ပဲတွေးတတ်တာမျိုးပေါ့နော်အဲအဲ့လိုပုံစံလေးကြီးကွာတယ်နောက်တစ်ခုကတော့ J နဲ့ P ပေါ့ J နဲ့ P ကကြတော့ Jaja နဲ့အဲ Passiva နဲ့သူကကြတော့ဘယ်လိုမျိုးပုံစံမျိုးပြောဆို Jaja ရကလူတကာကိုလိုက် judge လုပ်တယ် judge လုပ်ပြီးမှ plan နေဆွဲတယ်အဲ judge လုပ်တယ်ဆိုတာကအဓိကပြောမစသူတော့အဲ blue comlan နောက်က result ဘာရလာမလဲဆိုတော့ oriented ကြည့်ရပေါ့နော်နောက်ဆက်တွဲ result ကဘာရမလဲဆိုတာကိုကြည့်ပြီးမှဆုံးဖြတ်တာနော်ဒီ passive တွေကကြတော့တခါတည်းသူတို့လက်ရှိရှိနေတဲ့ perception ကိုရဲ့အတွေးအော်အယူအဆနဲ့ကိုကသွားလိုက်တာပေါ့နော်အဲ plan တစ်ခုကိုဆွဲထားပြီးပြီဆိုလို့ရှင်လဲ passive တွေကအချင်းချင်းအကြောင်းအကျောင်းတစ်ခုခုကြောင့်မလို့ဘက်ခနဲ့ပြောင်းလဲလိုက်ဖို့အတွက်ကိုဝင်မလေးတတ်ဘူးဒါပေမဲ့ judge တွေကကြတော့လုံးဝ fix သတ်မှတ်ထားပြီးသားအရာဆိုရင်သူတို့မပြောင်းတတ်တော့ဘူးပေါ့နော်ဆိုတော့ဒီဟာဒီအဲဒါလေးကတော့ personality type ပုံစံလေးတွေဒါပေမဲ့ဒီထဲမှာအဲဘယ်ဟာတွေရှိနေတာကအကောင်းဆုံးဖြစ်မယ်လို့သတ်မှတ်ထားတာမရှိဘူးကြောင်ကြောင်နဲ့ type မတူဘူးတမေတဖေတွေကမွေးတဲ့မောင်နှမအချင်းချင်းတောင်မှ type မတူဘူးအဲ့တော့ဒါလေးတွေကဘာကိုပဲအဓိကသွားလဲဆိုတော့ relationship မှာ तू ကဘာ type ကိုကဘာ type ဆိုတော့ပွန့်ပွန့်လင်းလင်းသိထားလို့ရှင်ရင်ဆွေးနွေးလို့ကောင်းတယ်ကို emotions ကိုသိသွားတယ်ကိုကဘယ်လိုပုံစံမျိုးဆိုတော့ကိုသိသွားရင်ကို emotions ကို control လုပ်နိုင်ရင် relationship မှာတက်လာလိမ့်မယ်လုပ်ငန်းခွင်ထဲမှာပဲဖြစ်ဖြစ်မိသားစုထဲမှာပဲဖြစ်ဖြစ်အိမ်တော်ရေးမှာပဲဖြစ်ဖြစ်မဟုတ်လို့ရှင်ရင်ကိုကအရန် extrovert အပြင်သွားတာစားတာတောက်တာကြိုက်တယ်ကိုအိမ်တော်ဘက်က introvert အရင်စာအုပ်တုပ်နဲ့အိမ်ခန်းထဲမှာအေးအေးလေးနေတာကိုကြိုက်တယ်အနေကဘာဖြစ်ကြညာဖြစ်တယ်အပြင်သွားမယ်ဆိုနေကဘာမှမပါအောင်ငါ့ကိုလိုက်မပုတ်ပေးဘူးနေကလိုက်ပုတ်လို့ရှင်လို့ရှင်ငါတို့ကြည့်ပဲထိုင်နေပါ extrovert ရဲ့ style သွားပြီးသူ့ပေါပေါဖောက်နေမဲ့အစား तू ဒီ intro ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို letting go လုပ်ပေးထားလိုက် तू ကြိုက်တဲ့ပုံစံ तू နေပလေးစီပေါ့နော်ကွာ extrovert ဖြစ်တာဒီနှစ်ခုဒီ intro နဲ့ intro တွေတူကိုမတူနေရတော့ကြောင်းမလို့သွားပြီးအတင်းကြီးတန်းညီဆွဲစီနေလို့မရဘူးအဲ့တော့ကိုနဲ့သူနဲ့ချစ်ပြီးသွားပြီ relationship တစ်ခုတိဆောက်ပြီးသွားပြီဆိုရင်ညှိယူရတော့မယ် तू extro ဆိုရင်နားလည်ပြီးလိုက် तू intro ဆိုရင်နားလည်ပြီးလိုက် तू type ကဘယ်လိုရှိရလဲဆိုတော့သိဖို့ဒီ personality type ဒီတယောက်နဲ့တယောက်နဲ့ judge လို့ဝေဖန်လက်ညှိုးထိုးပြီးအပြစ်ပြောဖို့အတွက်မဟုတ်ဘူး
ဘယ်ဟာမှကောင်းပါတယ်ဘယ်ဟာမှဆိုးပါတယ်လို့ပြောဖို့မဟုတ်ဘူးတချို့နေရာတွေမှာသင်္ကာတွေကကောင်းတယ်တချို့နေရာတွေမှာဖီလာတွေကလည်းကောင်းတာတွေရှိတယ်ဆိုတော့ဒါကတော့အဲတယောက်နဲ့တယောက်နဲ့အကြောင်းလေးနားလည်ဖို့အတွက်ကိုပြောပြတာပေါ့နော်အဲ့တော့ဒီ type ဒီအကုန်လုံးကဒါဒီလေးဒီဟာတွေအကုန်လုံးကိုခွဲလိုက်မယ်ဆိုလို့ရှိရင်သူက16ခုထွက်လာတယ်ပေါ့နော် ISTJ တို့ ISFJ တို့ INFJ တို့ဒီဟာလေးတွေကိုအဲ Google ကနေပြီးတော့ရှာပြီးတော့ကြည့်လို့ရတယ် personality type ကို score ကို check လုပ်လို့ရတယ် Google မှာ check လုပ်လို့ရတဲ့ test လေးလည်းရှိတယ်ကိုယ့်ရဲ့ personality type ကို question လေးတွေကို necessary ရတယ်ကျေလို့ရှိနေတာထွက်လာလိမ့်မယ်ပေါ့နော်ဆိုတော့အဲ့ဒါလေးလုပ်ကြည့်ခြင်းအပြင်ကိုယ့်ရဲ့ type ကိုသိသွားလိမ့်မယ်ငါသိသွားလို့ရှိရင်ငါကတော့ဘယ်လိုလူမျိုးဆိုတာကိုတငယ်ချင်းဖြစ်ဖြစ်မိတ်ဆွေဖြစ်ဖြစ် job ထဲမှာဖြစ်ဖြစ်ပုံပွင့်လင်းလင်းပြောထားလိုက်ရင်ပြဿနာတွေတွေ့ရတာနည်းလာလိမ့်မယ်ပေါ့နော်ဒါကြောင့်မလို့ဒါကတော့ personality type ကို relationship အတွက်ပြောပြပေးတာနော်အဲ့တော့နောက်ဆုံးကတော့ personality type တွေအကုန်လုံးမှာကြည့်ပြီးသားပြီဆိုတော့နောက်ဆုံးတစ်ခုပဲရှိရအဲ့ဒါကဘာလဲဆိုတော့ choose what's good for your soul not your ego ကိုယ့်ရဲ့အတ္တမာနအတွက်နဲ့ရွေးချယ်တာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ soul အတွက် soul ဆိုတာကမွေးရပါပါလာတဲ့အတ္တဝိညာဉ်ပေါ့နော်အဲ့ဒီအတ္တဝိညာဉ်လေခုနပြောတဲ့ intuition နဲ့နှိစက်တယ် intuition ကြီး soul ကလာတာနော်အဲ့ဟာလေးအတွက်ရွေးချယ်မှုလုပ်ပါဘယ်အရာကိုလုပ်မယ်မဆိုဥပမာအဖြစ်အာ feeling ကြီးနဲ့တွေးပြီးတော့ wrong decision တစ်ခုချလိုက်တာတော့လကောင် judge တစ်ခုလုပ်ပြီး wrong decision ချို့တစ်ခုချလိုက်တာတော့လကောင်မလုပ်ဖဲနဲ့ကိုယ့်ရဲ့ soul ကနေပြီးတော့မှန်ကန်တဲ့ဆုံးဖြတ်ချက်ကိုချဖို့လိုတယ်လို့ပြောချင်တာအဲ့ဒါဘာကိုပြောတာလဲဆိုတော့ကျမတို့ကအဲ intuition ကတစ်ခါတစ်ခါမှအရင် strong ဖြစ်တယ်လူတိုင်းမှာ intuition ပါတယ်ဥပမာတစ်ခါတလေကိစ္စတစ်ခုသွားလောက်ကမယ်ပေါ့နော်ဒီနေ့အဲ့ဘက်ကိုသွားရမယ်အဲ့ဘက်ကိုသွားတာဘာနဲ့သွားမလဲအရင်ကားပြက်နေတယ်အဲ့တော့ဒီဘတ်စကားကိုစီးပြီးသွားမှရမယ်ဒါပေမဲ့စိတ်ထဲကမသွားချင်ဘူးမသွားချင်ဘူးမသွားချင်ဘူးမနေ့ကအထိသွားချင်နေတယ်အဲ့ကိစ္စကိုလှုပ်ချင်နေတယ်ဒီနေ့မနေ့ကျမှငါမသွားချင်ဘူးမသွားချင်ဘူးဆိုတာဒီအတွင်းကနေပြီးတော့ထွက်လာတာအတွင်းကထွက်လာဆိုတာဘယ်နေရာထွက်လာဆိုတာဒီ one wing gown bind ကနေထွက်တာ one gown bind ပေါ့နော်ဒီရင်ဘတ်ရဲ့ out ကနေပြီးတော့ဒီ one bite ချက်အပေါ်နာတထွာလေးအတွင်းအဲ့ဒီတထွာလောက်အတွင်းနေရာကနေထွက်လာတဲ့ feelings တခုရှိတယ်မသွားချင်ဘူးမသွားချင်ဘူးမသွားချင်ဘူးဒီကိစ္စကငါမလုပ်ချင်ဘူးမလုပ်ချင်ဘူးမလုပ်ချင်ဘူးအုံနောက်ကထွက်လာတာမဟုတ်ဘူးနော်အဲ့ညာကထွက်လာတာအဲ့ဒါဒီ soul ကပြောတာကိုကအဲ့ဟာကိုမသွားမိလိုက်တဲ့အခါမှာဖြစ်ချင်တော့အဲ့ဒီနေ့အဲ့ဒီ best စကားကအဲ့ညာမှာရင်တိုင်းမှုဖြစ်တာတော့လကောင်မှောက်တာတော့လကောင်ဖြစ်မှာကိုဖြစ်မသွားဘူးအဲ့ခါကျတော့မှဟဲတော်သေးရဘုံကမသွားလိုက်လို့ချင်းမဟုတ်ရင်ငါဖြစ်သွားမလားမသိဘူးဆိုတာမျိုးအဲ့လိုတေလွဲလေးတွေလွဲတာကက်ကက်ပြီးတော့လွဲရလေးဘဝမှာကြုံမှုကြမယ်လို့ထင်တယ်အဲ့မျိုးလေး experience ရှိတာဖြစ်ဘူးကြလားမဖြစ်ဘူးမဖြစ်ဘူးเนาะဥပမာဖြင့်ဆာပေါ့เนาะလှုပ်တစ်ခုလှုပ်မယ်ပေါ့เนาะစာချုပ်တစ်ချုပ်ချုပ်มาမျိုးတော့ဒီလိုမျိုးပေါ့တစ်ခုခုစကားသွားပြောมาမျိုးတော့ဆိုလို့ရှိရင်တော့အဲ့လိုတစ်ခုခုကကိုယ်ကိုလာပြီးတော့တားတာ something ကတစ်ခုခုကလာတားတာမျိုးအဲ့လိုမျိုးခံစားရဘူးလားရှိလားခံစားရဘူးပါတယ်ခံစားရဘူးလေဩအလုံးအော်ဥမာအလုံးပေါ့နော်အလုံးဆိုရင်ဥမာတော့ရှောက်လိုက်တယ်အလုံးရသွားတယ်ဆိုလို့ရှင်ဟိုတစ်ဖက်ကလည်းလှုပ်ချင်တယ်တစ်ဖက်ကလည်းမလှုပ်ချင်ဘူးပေါ့နော်အပြောင်းရမလားမပြောင်းရဘူးလာဘူးခွင့်ပြရတဲ့အချိန်မှာနောက်ဆုံးကျတော့ဟိုကိုပြောဟိုထဲကနေပြောတဲ့ဟာပေါ့နော်အုံနောက်ကမတွေးတော့ဟိုကဲနှလုံးသားထဲကနေကဲကိုလှုပ်ချင်တဲ့ဟာပေါ့ကဲပြောင်းမယ်ကွာဘာပဲဖြစ်ဖြစ်ဆိုပြောင်းပြောင်းပြောင်းအဲ့လိုမျိုးဖြစ်နေတဲ့ဘက်ကိုလိုက်လိုက်တာပေါ့နော်ဖြစ်ကျင်တော့ကတော့အလုံးအဟောင်းကဟို crisis ဖြစ်သွားတာတို့ဘာလို့ကို trap ပြီးသိမကြဘူးပေါ့နှစ်လသုံးလလောက်နေမှာအဲ့လောက်က crisis ဖြစ်သွားတာပေါ့အဲ့လိုမျိုးတော့ကြုံမှုပါတယ်အချက်ဟုတ်ကဲ့ပါဟုတ်အဲ့ intuition ကစကားပြောတာပေါ့နော်ကျမတို့ပြီးလို့ရှင်ကျမဒီတည်းမှာဒီ course ထဲမှာပါတယ်ကျမတို့ရဲ့ခန္ဓာကိုယ်ထဲမှာစကားပြောနေတာဘယ်သူကစကားပြောနေရလဲဆိုတာအကြောင်းအရာလေးပေါ့နော်ကျမဒီ course တရားလေးဒီခုကျမပြောရတဲ့ topic တစ်ခုချင်းစီကိုကျမ lecture တစ်ခုခွဲလို့ရတယ်emotion ဆိုတာကိုကျွန်မ lecture တစ်ခုတည့်ရတင်ပလိုက်လို့ရတယ်ပေါ့နော်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာဘယ်သူစကားပြောနေရလဲဆိုတာတည့်ရတင်ပလိုက်လို့ရတယ်ကျွန်မဒီမှာတင်ထားတာဒီကောင်မှာ basic အနေနဲ့သွားထားတာဆိုတော့အခုပြောချင်တာကတော့အဲ့လိုခန္ဓာကိုယ်ထဲမှာစကားလာပြောတဲ့အစိတ်အပိုင်းလေးကအရင်အရေးကြီးတယ်အုံနောက်ကပြောတာမဖြစ်စေနဲ့အုံနောက်ကပြောတာဆိုလို့ရှိရင်ကျွန်တော်တို့ဆုံးဖြတ်ချက်ချလိုက်တဲ့ဟာတွေကလွဲတတ်တယ်ဘာလို့လဲဆိုတော့အုံနောက်ကလုံးဝ critical thinking နဲ့သွားတာတင်းနဲ့တင်းနဲ့ပေါင်းလို့နှစ်ဖြစ်တာမျိုးဒီနဲ့ဒီကိုသွားချင်39စီးသွားရမယ်ဆိုတာမျိုးကဒါအုံနောက်ကလာတာကျော်ကျော်တို့အုံနောက်ကိုတိတ်ပြီးတော့လိုက်လို့ရှိရင်လေအခုချိန်ကျမတို့ကားလဲစီးရမှာမဟုတ်လေရင်ပြန်လဲစီးရမှာမဟုတ်ကျော်တို့ဒီလေရင်ပြန်လေပေါ်မှာပြန်နေတဲ့ဟာကြီးလူတွေရောအများကြီးအယောက်50 60တင်လို့ရတယ်ကုန်နေလည်းအများကြီးတင်လို့ရတယ်ဆက်ပစ္စည်းထွင်ဖို့ဆိုတာ
ကျွန်တော်ဟိုကြောက်ခင်မှာကြောက်တုံးတုံးနဲ့ထုပြီးတလိဆန်လိုက်တက်စားနေတဲ့အဆင်ကနေအဲ့အဆင်ရောက်သွားဖို့ဆိုတာအုံနှောက်နဲ့မရ It's not critical thinking အဲ့ရ intuition ကနေထွက်လာတဲ့ဟာမှဖြစ်လာတဲ့ innovations တွေ creativity တွေပေါ့နော်ဆိုတော့လူတိုင်းမှာအဲ့ဒီအစွမ်းတွေရှိတယ်အဲ့အစွမ်းလို့တော့မခေါ်ဘာလို့ခေါ်မလဲလူတိုင်းမှာပါလာတဲ့ instinct ပေါ့နော်အဲ့ဒီဟာလေးကအရင်အရေးကြီးတယ်ဆိုတော့အဲ့ဒါကိုသိတဲ့လူကအသုံးချလို့ကောင်းတယ်မအရင်ကြီးအဲ့ဒါကိုသွားလို့ရှင်လဲပဲကျွန်တော်ဗမာစကားနဲ့ပြောမှဆိုပါလဲဓာတ်ကြောင်ကြီးရောဓာတ်ဘောကြီးရောဟာလားအဲ့လိုမျိုးဖြစ်သွားမှာနော်အဲ့လိုမျိုးလည်းမဟုတ်ဘူးပေါ့ balance တော့မျှဖို့လိုတယ်နော်အဲ့လိုမျိုးပေါ့ကျွန်မဆိုလို့ရှင်လဲမကြာခဏဖြစ်လေးရှိတယ်မမမဲရပေါ့နော် intuition နဲ့ပတ်သက်လို့ပြောပြမှဆိုရင်ကျွန်မစေတန်းမှာကျွန်မအဖွားကအုံနောက်သူကျော်ပြက်ပြီးတော့အဲစိတ်ုံရောက်သွားတယ်မျောနေတာပေါ့နော်သူမျောနေတာဆိုတော့ချက်ချင်းတိတိချင်းမှာအမေကျွန်တော်အဲ့ဒီမှာနေမှာအတိတိချင်းမှာအမေကချက်ချင်းသူရန်ကုန်လိုက်မယ်ဆိုပြီးတော့season အဲ့ဒီကလေးကိုကြားတဲ့အချိန်မှာကျမရေချိုးပြီးတော့တစ်ခါလေးတစ်ခါသွေးနေနေဗဇက်ထက်ကနေပတ်ဆိုပြီးကျမရဲ့စိတ်ထဲကနေပတ်ခနဲ့ဒိတ်တစ်ခုထွက်လာတယ်။အဲ့ဒီဒိတ်ကလေးကိုကျမမှတ်မိနေတယ်ဟဲ့ဘာဖြစ်လို့ဒီဒိတ်ကဒီဒီရက်ကဘာလို့ပတ်ခနဲ့ထွက်လာလဲပေါ့နော်ဆိုတော့ကျမကကျမတယောက်ပဲတိလိုက်တယ်။အဖွားအိယာထဲမှာ9ရက်မျောနေတယ်အဲ့ဒီမှာအဖွားဆုံးသွားတာ။ကျမလည်းကြုံမသိဘူး။ကျမရဲ့ pop ဆိုပြီးထွက်လာတဲ့စိတ်ကလေးတစ်ခုကနေပြောပါတော့နော်။ဆိုတော့တိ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 လေးအများကြီးပေါ့နော်ကျမဘဝမှာအိမ်မက်မက်ပြီးတော့မှရောက်ခူးတဲ့နေရာတစ်ခုရှိရယ်။တခါမှမရောက်ဘူး။လမ်းနေအပင်နေကျမမှတ်မိနေတယ်။အဲ့နေရာရောက်တဲ့အခါမှာတကယ်အဲ့အိမ်မက်ထဲအတိုင်းတက်ထရတယ်။အဲ့လိုမျိုးတွေအများကြီးပဲ။ဒါလူတိုင်းမှာရှိရယ်။လူတိုင်းမှာဖြစ်မှုရဲ့ကြုံမှုရဲ့ကိစ္စလေးတွေပေါ့နော်။ဆိုတော့အဲ့ intuition လေးတွေကအရေးကြီးရယ်။အသုံးချလို့ကောင်းတယ်ပေါ့နော်။နောက်တစ်ခုကတော့ကျမတို့နောက်ထပ် topic တစ်ခုကဘာလဲဆိုတော့ beginning point ကိုပြောချင်တာ။ဒီမှာတော့ဒါအားလုံးနားလည်တဲ့ x ဝင်ရော y ဝင်ရောလေးနဲ့ကျမကနမူနာပေးထားတာပေါ့နော်။ဆိုတော့လူတိုင်းက emotion တက်သွားတယ် feelings emotion တက်သွားတယ်ဥမာအဖြစ်အောင်မြင်မှုတွေရတယ် achievement တွေရတယ်အဲရဲအောင်ကြွယ်ဝချမ်းသာသွားတယ်ဆိုချင်မှ feelings ကတက်သွားတယ် boom up ဖြစ်သွားတယ်ဥမာအရင်တော့ဆိုထီရှိတော့ထီသိန်းတစ်သောင်းခွဲစုတွေပဲပေါက်တယ်ပေါ့နော်ထီပဲပေါက်တော့ boom up တက်သွားတယ်ဟာပြီးလို့ရှိရင်ဘာဖြစ်လဲခဏလေးနဲ့အဲ့ပစံပုံသွားပျောက်သွားတယ်အာဟိုလုံးဝမမြဲဘူးပေါ့အဲ့ခါကျတော့သူများတွေကပြောတယ်ဘေးလူတွေကပြောတွေ့လားကြည့်ပါလားအဲ့ဒါပြောခရူးကောင်းစားတမွန်းတယ်ဆိုတာဒါမျိုးကိုပြောတာပေါ့အဲ something like that ပြောစရာဖြစ်လာတာပေါ့နော်ပြောလို့ရတဲ့ point တစ်ခုဖြစ်လာတယ်ဘာဖြစ်လို့လဲ0 point ပျောက်သွားလို့နောက်တစ်ခုက down တယ်အောက်ကိုဆင်းသွားတယ် minus down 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 ကျသွားလူတယောက်ကအာဆုပ်ပြတ်တက်ကောင်းမောင်လေးကညင်းလိုက်တာဆိုတော့အိမ်တော်ကွဲသွားတော့လောကောင် something like that ပေါ့နော်တစ်ခုခုကြောင်ဆိုပြီးတော့အကြောင်းပြချက်တွေနဲ့ရက်တွေကတောက်ဆက်ကြီးပဲကြီးဖြစ်လုံးဝဘဝ down သွားတယ်စီးပွားတွေကပြက်ကုန်ပေါ့နော်ဒေါင်းသွားတယ် minus ရောက်သွားတယ်အဲ့ဒါရောဘာဖြစ်လို့လဲဆိုတော့ 0 point ကျောက်သွားလို့ကျမတို့ရဲ့ beginning အကုန်လုံးဒီ 0 point ကစတာသူများကိုအကြောင်းမပို့နဲ့ကိုယ့်ကိုယ်ပဲပြန်ကြည့်ဆိုတာအဲ့ဒါရောပြောတာအဲထီပေါက်တဲ့အကြောင်းအရာဒီကောင်းတယ်ဒါပေမဲ့အဲ့ဒီထီပေါက်ပြီးတော့မှအဲ့ဒီကုန်သွားတဲ့ပတ်စံဘာကြောင့်ကုန်သွားတာလဲကိုဖြုံးလို့ကုန်သွားတာလीမလိုအပ်တဲ့အလှူတွေလုပ်တယ်ထီပေါက်ရဲ့အလှူလုပ်ရမယ်ဟုတ်တယ်ဗမာစကားအရာပါလဲပေးရမကုန်ထူးရမခံဇောတိကတင်ငန်းဟုတ်လားအဲ့လိုချောင်ညာဝင်လိုက်အောင်ဟိုအဘောတော့ဟိုအလှလို့တာမကောင်းလို့မပြောဘူးကောင်းတယ်အလှလို့လို့ရတယ်ဒါပေမဲ့အလှလို့တယ်ဆိုရဲဟာမလားအတိုင်းတာတစ်ခုရှိရမယ်လीအငါသိန်းတစ်သောင်းဝဲစုပေါက်လို့ထီသိန်းတစ်သောင်းဝဲစုပေါက်လို့သိန်းတစ်သောင်းလှူပလိုက်တယ်ရတယ် that's your choice ပဲလीနောက်ထပ်ကြံတဲ့သိန်း5000နဲ့ဘယ်လိုရင်းနှီးညှို့နှံစားတော့မလဲဘယ်လိုသွားမလဲဆိုတာကံတရားကိုအလှည့်ပေးပြီးသွားပြီဒီကန်တရားအလှည့်ပေးပြီးတဲ့အခါမှာအတ္တပရညီညီညံ့ညံ့နဲ့ဘဝတစ်ခုဘယ်လိုသွားမလဲဆိုတာကို decision ချအောင်ကိုနဲ့ပဲဆိုင်တော့တာဟုတ်တယ်နော်အဲ့တော့အဲ့ဒီ0 point နေပျက်ပျောက်သွားလို့လူတွေက up ဖြစ်သွားတယ် down ပြန်ရောက်သွားတယ်ဆိုကြတော့ down ပြီးပြန်တက်မလာတော့ဘူးဆိုတာဖြစ်တယ်ဆိုတာအဲ့ဒီ0 point ပျောက်သွားတာနော်ရှေ့ကိုတိတ်ရောက်ပြီးွားလို့ရှင်လည်းပဲ innovation တွေလုပ်အရန်ကြီးလုပ်ငန်းရကောင်းမွန်နေပြီးတော့ရှေ့ကိုရန်ရောက်သွားပြီးလို့ရှင်လည်းပဲတနေရာမှာတန့်သွားရုံနဲ့လိတ်လိုမျိုးပေါ့တနေရာမှာတန့်သွားနောက်လူကကြောတက်သွားတယ်ကိုကရှေ့ပြန်ရောက်မလာနိုင်တော့ဘူးဘာကြောင့်လဲ0 point ပျောက်သွားတယ်အများန်း0 point ရနေပြီးတော့ပြန်ပြီးစဉ်းစားဖို့လိုတယ်အများန်းအဟိုပါပေါ့နော်တိတိကျကျပြောရမယ်ဆိုရင်တော့0 point ဒီ always ရှိနေတဲ့ point တစ်ခုကျမတို့ရဲ့စိတ်ထဲမှာကျမတို့ရဲ့ခေါင်းထဲမှာအများန်းရှိနေရမယ့် point တစ်ခုက0 point အများန်းနားလည်နေရမယ်ဩငါဘာကြောင့်လူပြန်ဖြစ်လာတာလဲဆိုတဲ့အကြောင်းအရာမျိုးပေါ့ဆိုတော့ 0 point ကိုပြန်သိဖို့အတွက်ခဏခဏလူတွေက emotion တွေတက်ပြီးတော့ပျော်ပါးနှောင်လိုက်သွားတယ်တခါလေကျတော့ကိုယ့်ရဲ့စိတ်ပြေရာဘီယာဆိုင်ထိုင်တာဖြစ်နေတဲ့အကြောင်းကိုခဏတစ်ဖြုတ်ဘီယာဆိုင်ထိုင်တာကောင်းတယ်နေစာတူကနေ့တိုင်းဘီယာဆိုင်ထိုင်လာပြီဆိုရင်じゃအကျင့်တစ်ခုဖြစ်သွားတာအကျင့်တစ်ခုဖြစ်သွားရင် character ဖြစ်လာလိမ့်မယ် character ဖြစ်ပြီး personality ကအဲ့ဒီသွားလိမ့်မယ်နော်အဲ့ဒီသဘောပဲဆိုတော့ 0 point ကိုပြန်သွားပြီးတော့ကိုယ့်ကိုယ်ကိုပြန်ပြီး settle ချဖို့လိုတယ်အမြဲတမ်းအဲ့တော့အဲ့လို settle ချဖို့အတွက်ဆိုရင်ညာသွားဖြင့်ဘာလုပ်ရလဲဆိုတော့meditation လို့တော့၎င်း
ကိုရဲ့ဘယ်လိုပြောရမလဲအာပေါ့ sorry meditation တော့လည်းကောင်းကိုရဲ့ personality ကိုမြင့်တင်တဲ့ practice တခုခုတော့လည်းကောင်းကိုရာလုပ်ကိုလုပ်ပြရမယ်ပေါ့နော်ဆိုတော့ဘယ်နေရာကိုပဲရောက်ရောက်ဘယ်ဟိုပဲသွားကိုဒီ zero point ကိုပြန်လာဖို့လိုတယ်ပြောစင်တာကအရင်ချင်းချမ်းသာတဲ့တထည်ကြီးပဲဖြစ်နေပါလိမ့်စေမိသားစုနဲ့ပြန်တွေ့တဲ့အချိန်မှာကိုဒီ zero point ပဲအလုပ်ထဲမှာတော့ညနာကြီးကမာထားတာတွေတည်ထားတာတွေရှိရင်ရှိမယ်ဒါလည်းအောက်ကဝင်တန်းနေကိုယ်ကိုမလေးစားမှဆိုလို့ဆိုရဲစိတ်ဟုတ်ခုနဲ့ဒါပေမဲ့အဲ့ ego ကြီးအမြဲတမ်းကတ်နေလို့မရဘူး zero point ကိုပြန်လာဖို့လိုတယ်နောက်ပြီးတော့ကိုယ့်ရဲ့မွေးဖွားရာနေရာကိုမမေ့နဲ့ဆိုတာဘာကိုပြောချင်လဲဆိုတော့ကျမတို့ရဲ့မြေကြီးကိုပြောချင်တာပါမြေကြီးကိုပြောချင်တာကျမတို့ဘယ်အမှန်မသိတဲ့အတက်တက်ကလေးကခန္ဓာကိုယ်ရဲ့ကိုရောက်လာတယ်ပြီးလို့ရှိရင်ကျမတို့ပြန်သေသွားရင်လည်းပဲအဲ့ခန္ဓာကိုယ်ကြီးရဲ့ကမြေကြီးရဲ့ကိုပြန်ရောက်သွားတာကဘာကြီးတဲ့ကိုပဲပြန်ရောက်သွားတာအဲ့တော့သဘာဝတရားကြီးကအရန်ထူးဆန်းတယ်မာသနီချာနေပြီးထားတယ်ငါတို့ကြီးရောက်လာတယ်လူဖြစ်လာတယ်ပြီးရင်ငါတို့ပြန်ပြီးတော့စွန့်ခွာသွားတဲ့အခါမှာမမြင်ရတဲ့အတက်တက်ကလေးအရန်ပေါ်ပါပြီးအရန်လိုက်ဖြစ်တဲ့အတက်တက်ကလေးကဖုတ်ဆိုပြီးတော့ထွက်သွားပြီးနောက်တနေရာမှာသွားပြီးတော့တက်ရှိတစ်ခုခုတော့လည်းကောင်းခရက်ကမှုတစ်ခုခုဖြစ်မှာဒီခန္ဓာကိုယ်ကြီးနဲ့ဒီခန္ဓာကိုယ်ကြီးနဲ့မှာပတ်သက်ပြီးရလာတဲ့ပိုင်ဆိုင်မှုတွေကိုဆွဲလန်းနေဖို့မဟုတ်ဘူးပေါ့နော်ဒါကြောင့်မလို့know your own but own but place ကိုသိဖို့လိုတယ်ဘာကြောင့်မလို့မွေးဖွားလာတာလဲဆိုတာကိုသိဖို့လိုတယ်နောက်တစ်ခုကတော့ know your why that you come to be ကျမတို့ဗမာဗုဒ္ဓဘာသာတော်တော်များများဆိုလို့ရှင်တော့ဒါကိုအမြဲတမ်းတွေးကြရပါတော့ဒီမှာတော့ဗုဒ္ဓဘာသာမဟုတ်တဲ့ဘာသာကြားကြီးလည်းပါရင်ပါနိုင်တယ်ဆိုတော့အဓိကတွေးရမှာတော့ဘာကိုပြောချင်တာလဲဆိုတော့ know your why ကိုကဘာကြောင့်မလို့ဒီနေရာကိုရောက်လာတာလဲကျမတော့အရန်ကိုဒသနဆန်နဲ့တွေးတွေကိုတွေးမိလို့လားတော့မသိဘူးကျမတို့ကျမအရန်အမြဲတမ်းမိတယ်ငါပဲနေရာလာတာလဲငါအရင်ဘာတွေဖြစ်ခဲ့ရလဲငါဒီညမှာဒီချိန်မှာဒီကာလမှာဘာကြောင့်ငါလူလာဖြစ်တာလဲ objective တစ်ခုခုတော့ရှိရမယ်အလကားတတ်တတ်တော့စကားရလဲမနေအလကားတတ်တတ်လူလာမဖြစ်ဘူးအဲ့တော့ကိုဘာကြောင့်မလို့ why တစ်ခုကိုသိဖို့လိုတယ်အဲ့တော့ပုံမြင်လေးတစ်ခုလို့ပေါ့နော်အရင်တော့ကကျွန်မကြားဘူးတဲ့ပုံမြင်လေးတစ်ခုလို့ပေါ့အာဘုရားသခင်ကပြောတယ်တဲ့နင်းတောင်းဆိုတဲ့အတိုင်းငါနင်းကိုလွှတ်ပေးလိုက်တယ်ညီငါ့ကိုပြောတာကတော့နင်းလူပြည်မှာမှရနိုင်မဲ့အေဂျင့်မှုဆိုတာကိုနင်သိချင်တယ်။ဒါကြောင့်မလို့နင်လူပြည်ကိုသွားချင်တယ်ဆိုလို့ငါနင်ကိုလူပြည်ကိုလွှတ်ပေးလိုက်ပြီပါပြီ။အခုနင်အသက်ဘလောက်ကိုရောက်နေပြီ။အဲ့နင်ရှာမယ်ဆိုရဲအေဂျင့်မှုနင်တွေ့ပြီလား။ No မတွေ့ဘူး။ Objective တောင်ပြေးသွား။ရောက်ခဲ့ရပျော်ထား။လူပြည်ရောက်ခဲ့ရပျော်ထား။မလင်း3လင်း5နှစ်မူချိုတက်ပျော်ထား။ကျောင်းတက်ပျော်ထား။16 5 16နှစ်ထဲရည်စားရထားပျော်ထား။ဒီရလေးတော့ပျော်ထား။မလင်းအိုလဲပတ်နေရပေါ့နော်ဆိုကိုလာခဲ့တဲ့ objective ကိုတော့ကိုမမှတ်မိတော့တယ်လူတွေလည်းအများကြီးရှိနိုင်တယ်ဒါကပုံမြင်လေးပါကျွန်မပြောပြတာပုံမြင်လေးကိုရီရဲ့ယုံကြည်မှုရဲ့ကိုယ့်ရဲ့ perception ကို concept ပေါ်မူတည်ပြီးတော့အများကြီးတွေးလို့ရတယ်ပေါ့နော်ဆိုတော့လူပြည်ကိုလာတာဘာကြောင့်လာတာလဲဆိုတဲ့အကြောင်းအရာတစ်ခုပေါ့လူပြည်ဆိုတာယုံကြည်ရယ်ဆိုရင်ပေါ့နောက်တစ်ခုကတော့ know who you are and why you are hereအခုချိန်မှာငါပါလဲဆိုတော့ကိုတီးဖို့လိုတယ်အဲ့ဒါကျတော့ငါဟာ CEO ပါတော့ငါဟာ director ပါတော့ငါကဘာမန်နေဂျာကြီးပါတော့အဲ့ဒါတွေကိုတွေးခိုင်းတာမဟုတ်ဘူးเนาะ know who you are ဆိုတာအာကို who you are ဆိုတာသိအောင်တော့လဲအရင်ဦးဆုံးပြန်လုပ်ဖို့တော့လိုတယ်နောက်ပြီး why you are here ဘာကြောင့်မလို့ဒီနေရာကိုရောက်နေရလဲဆိုတော့ objective တွေကိုတီးဖို့လိုတယ်အဲ့ဒါပို့တီးလို့ရှိရင် beginning point ကိုတွားတာပို့လွယ်မဟုတ်လို့ရှိရင်ဒီအာ ego တွေဘေးပတ်ဝန်းကျင်မှာရှိနေတဲ့အောင်မြင်မှုတွေသူများ Ferrari စီးရင် Ferrari စီးကျင်တာ iPhone ကိုင်ရင် iPhone ကိုင်ကျင်တာဆိုရက်စိတ်တွေကအုပ်သွားလိမ့်မယ်အဲ့ဒါတွေကအုပ်သွားလိမ့်မယ်ကျွန်တော်နေတဲ့ကဘာကြီးထဲမှာနေတဲ့အချိန်မှာကဘာကြီးမှာတော့ electromagnetic wave တွေကအုပ်နေတာကျွန်တော်ခန္ဓာကိုယ်မှာလည်းပဲအဲ့ဒီ wave တွေရှိတယ်အဲ့တော့မမြင်ရတဲ့ wave တွေကအကောင်းနေအုပ်လာတာအများကြီးတော့လူကကောင်းတဲ့ energy ကိုထွက်လာလိမ့်မယ်အဆိုးတွေအုပ်လာအများကြီးဆိုးတဲ့ energy ကိုထွက်လာလိမ့်မယ်ဘာအဲ့ဒီသဘောပဲဆိုတော့ကိုလည်းပဲသိဖို့လိုတယ်ကိုကဘလို energy ကိုဆွဲခေါ်ပြီးတော့ကိုဘဝတွေကိုဘာတွေကိုဆွဲသွင်းနေရလဲကိုဘာတွေလုပ်နေရလဲဆိုတာသိဖို့လိုတယ်နော်ဒါကြောင့်မလို့ know the beginning point ဆိုတာလေးကိုပြောထားတာပါဆိုတော့ know the beginning point ပြီးသွားရင် know yourself know your own world ကိုရဲ့ကဘာကိုတိဖို့လိုတယ်လူတယောက်ကသူများအကြောင်းကိုတိဖို့အတွက်လိုက်စုံစမ်းနေတာသူများအကြောင်းကိုတိဖို့အတွက်အဲလိုက်ပြီးတော့လူတွေကိုအကဲခတ်ပြီးပေါင်းသင်းနေတာအဲအရန်ကိုခက်ခဲတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဟာငါလူတွေအကြောင်းသိမသိဘူးလူတွေအကြောင်းကခက်ခဲဖို့အရန်ခက်ခဲရပါလူတွေကအလိမ်ကြီးများလူတွေအကြောင်းသိမသိဘူးလူတွေအကြောင်းသိဖို့မစဉ်းစားပါနဲ့ကိုအကြောင်းကိုတိဖို့ပဲအရင်လောက်လိုက်ပါအောင်
ကိုเจ้าကိုအရင်သိပါအောင်ကိုရဲ့စိတ်ကတနေ့တနေ့ဘယ်လောက်ပြောင်းလဲနေရလဲတနားရီတွင်းမှာဘယ်နှကြိမ်ကြီးပြောင်းလဲသွားတာလဲမြင်အောင်ပဲလိုက်ပြီးတော့ကိုရဲ့စိတ်ကိုပဲကိုမြင်အောင်ပဲလိုက်ပြီးတော့ကြည့်ပါအောင် control လုပ်ခိုင်းတာမဟုတ်ဘူးเนาะကြည့်ခိုင်းတာမြင်ခိုင်းတာ check see don't need to control အဲ့ဒါမိသားစုမှာလည်းအတူတူပဲသားသမီးမှာလည်းအတူတူပဲ check see don't need to control သူ့ကို control လုပ်ဖို့မဟုတ်ဘူးနောက်တစ်ခုကကြတော့study yourself ကိုကိုကို study ပြန်လုပ်ကမှာ the deeper you go the clearer you see ကိုကိုကိုသိသွားပြီဆိုလို့ရှိရင်လေအရန် clear ဖြစ်တယ်ဟဲငါတနေ့တနေ့ဘာကြီးလုံးနေလဲမသိဘူးဆိုတာမျိုးမဖြစ်တော့ဘူးဟဲငါတနေ့တနေ့ဘာကြီးဖြစ်နေရလဲဆိုတာမျိုးမဖြစ်တော့ဘူးကိုကိုကိုသိရလေအရန် clear ဖြစ်သွားပြီပေါ့နော်အပြင်းတယ်အိတ်တယ်အိတ်တယ်ဘာလို့အိတ်တာပြင်းလို့အိတ်တာဘာမှမဖြစ်ဘူးပြင်းလို့အိတ်တာဟဲငါအိတ်နေပြန်ပြီလောက်စရာတွေကအများကြီးစာတွေကမပြီးသေးဘူး assignment တွေကလည်းအများကြီးပဲမဖြစ်ဘူးဟုတ်လို့အဲ့ချင်လို့အဲ့ဒါလေ clear ပဲပြန်ချစ်ချင်တာဖြစ်နောင်ပါလားနောင်ပါရှင်းမယ်ဟုတ်လားเนาะ exam မှာပြောပြတာပါနမူနာအဲ့တော့ clear ကိုကိုကို clear မြင်လာလေလေကိုကိုကို study လုပ်တာသိလာလေလေ know yourself very well ဖြစ်လာလေလေဖြစ်လိမ့်မယ်တဲ့ကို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 သိမှသူများရဲ့အတွေးအခေါ်တွေနဲ့သူများရဲ့ perception တွေသူများရဲ့ opinion တွေနဲ့ကိုကိုကိုထောင်ချတဲ့နေရာနေလွတ်မှာဘာလို့ဒါကိုပြောစင်တာလဲဆိုတော့ပထမ day 1မှာကျွန်မပြောခဲ့သလိုပဲနေကအင်ဂျီအဖြူနဲ့မလိုက်ဘူးအင်ဂျီဖြူမဝစ်နဲ့အင်ဂျီဖြူဝင်ဝရဲလို့မြားကပြောလိုက်တာနဲ့ကိုကအရန်ကြိုက်တဲ့အင်ဂျီဖြူကိုမဝစ်တော့ဖြူရောင်ဝင်ဝလို့ကြီးလို့မဝစ်ချင်တော့ဘူးဆိုတော့မဝစ်တော့ဆိုတော့အဲ့ဒါပြီးတော့သူ့ရဲ့အတွင်းစိတ်ကကြပါဖြစ်နေလဲအရန်ဝစ်ချင်တယ်ဝစ်ချင်တယ်ဝစ်ချင်တယ်ဆိုတာကြီးကဖြစ်နေအဲ့ဒါဘာနဲ့တူတူပဲလဲသူများရဲ့ opinion နဲ့ကိုထောင်ချလိုက်တာနဲ့တူတူပဲဒီပုံလေးကအရန်တည်တာတယ်ထည့်ထားတဲ့ပုံလေးကအရန်မြင်တာတယ်သူပြောမနေဘူးเนาะဒါပေမဲ့ပဝင်းကြီးကလူတွေဘေးကလူတွေရဲ့ opinion နေအမြင်နေသုံးသက်ချက်တွေကန့်သက်ချက်တွေနဲ့ကိုကိုကိုထောင်ပြန်ချနေတာလူကျင်ဝင်လူပေါင်းလူအတိုင်းဝိုင်းလူစည်းကမ်းဆိုတာရှိရမယ်ဒါပေမဲ့မစီမဆိုင်တဲ့ကိစ္စတွေနဲ့ထောင်မချနိုင်ကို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 စိတ်ကိုကိုထောင်မချနိုင်အခုခင်မာကလေကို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 စိတ်ကိုကိုထောင်ချတာအရန်ပေါ်လာတယ်အရန်များလာတယ်ဘေးကလူကတခုခုပြောလိုက်လို့ရှိရင်အဲ့ဘေးကလူပြောတဲ့ဟာနောက်ကိုပါသွားတာလိုက်သွားတာစိတ်ကအဲ့နောက်ကိုပါသွားပြီးလိုက်သွားပြီးတော့ကိုယ့်ရဲ့အတွေးကိုပိုင် esteem လို့ခေါ်တာပေါ့နော် self esteem နေနောက်ကိုယ်ဆိုးကဖြစ်ချင်တဲ့အရာတွေ everything တွေကိုကိုကဘောင်ကန့်ချပလိုက်တာထောင်ချပလိုက်တာ fix off fix လုပ်လိုက်တာ box tail ကိုသွင်းပြီးပြစ်ထည့်လိုက်တာအဲ့ကိုကိုကိုထောင်ချလိုက်တယ်ပြီးတော့မှငါအတူတက်မှုမရှိဘူးလို့ငါမသိနိုင်ဘူးငါမမြင်နိုင်ဘူးလို့ဆိုတာကြီးဖြစ်လာတာအဲ့ဒါပဲအဓိကကိုပဲထောင်ချတာကိုစိတ်ကိုကိုထောင်ချတာကိုပဲသူများရဲ့ opinion တွေယူပြီးထောင်ချတာဒီပုံလေးကတော့တော်တော်လေးရှင်းတယ်သိကြမယ်လို့ထင်တယ်ပေါ့နော် Okay နောက်တစ်ခုကကြတော့ know yourself know your own ဘောမှာကျမတို့နှမျိုးရှိရပေါ့နော်ကိုကိုကိုသိအောင်ပြန်ပြီးတော့ကြည့်တဲ့နေရာမှာကျမတို့ conscious mind နဲ့ unconscious mind နဲ့နှမျိုးရှိရဆိုတော့ကိုရဲ့ conscious mind နဲ့ unconscious mind ကဘာနဲ့တူတယ်လဲဆိုတော့လေကိုနေကကျမပြသွားတယ်ဥပမာပြသွားတယ်ဟိုဟာကြီးမှတ်မိလား iceberg ကြီးရောမှတ်မိမယ်လို့ထင်တယ်တွေးလိုက်ကြလားတော့မသိဘူး iceberg ပုံကြီးပြသွားတယ်ရေခဲတုံးကြီးလေပင်လယ်ထဲမှာမျောနေရေခဲတုံးပုံကြီးပြသွားတာလေအာတွေးလိုက်မှတ်မိလိုက်လားတော့မသိဘူးနော်ပထမနေ့ day 1တက်တဲ့လူတွေဆိုတော့သိမယ်အဲ့ဒီသဘောပဲအပေါ်မှာပေါ်နေတာကတီတီလေးပဲပေါ်နေတာအောက်မှာကျတော့အကြီးပဲမြုပ်နေတဲ့အပိုင်းကအကြီးပဲဆိုတော့ဘာကိုပြောချင်တာလဲဆိုတော့ကိုယ့်ရဲ့ conscious mind ကလည်းပဲအပေါ်မှာပေါ်နေတဲ့အပိုင်းလေးတစ်ပိုင်းလောက်ပဲရှိရယ် unconscious mind ကအောက်မှာမြုပ်နေတဲ့အပိုင်းအကြီးလောက်ကိုရှိရယ်ကျွန်တော်တို့ရဲ့ conscious mind ကျွန်တော်တို့ရဲ့သိစိတ်ပြီး30ရာခိုင်နှုန်းပဲရှိရယ် unconscious mind က80ရာခိုင်နှုန်းလောက်ရှိရယ်အရန်များတယ် unconscious mind နဲ့ကျွန်တော်ရဲ့ belief တွေကျွန်တော်ရဲ့ယုံကြည်ရယ်ဆိုရက်အယူအဆတွေကျွန်တော်တို့သတ်မှတ်ထားတဲ့လူပေါင်းအတွင်းမှာသတ်မှတ်ထားတဲ့ကိစ္စရက်တွေတော်တော်များများဒီ unconscious mind ကနေပြီးတော့ဖြစ်လာတာတွေများတယ်။ဥပမာအဖြစ်ပေါ့နော်။အနီရောင်နဲ့ပတ်သက်လို့ပြောမယ်ပေါ့။မြင်တာအောင်ပြောပြမယ်။အနီရောင်ဆိုရင်ဘာလို့သတ်မှတ်လိုက်လဲ။မြန်မာနိုင်ငံအလံငငယ်တော့အတင်ရကျွန်တော်တို့ဒီခေတ်ကတော့အကုန်လုံး30ကျော်လေးများမယ် group ထဲမှာပေါ့နော်။အဲ့တော့မြန်မာနိုင်ငံအလံအရင်အလံအဟောင်းကြီးကိုမှတ်မိလိမ့်မယ်ထင်တယ်။အနီနဲ့အပြာနဲ့စက်သွားနဲ့စပန်းနံနဲ့အနီယောဘာလို့တင်လဲစရဲနှစ်တန်းသုံးတန်းနဲ့ရဲရင်ချင်းဆိုတော့ရဲရင်ချင်းအော်အနီယောင်ဒီရဲရင်ချင်းအာအနီမြင်ရဲရင်နဲ့ဟေးအော်ဘာလို့တာလဲအဲ့ဒါကြီး unconscious mind နဲ့ကိုရိုက်သွင်းလိုက်တာ unconscious mind နဲ့မှာသွားဝင်သွားတာဆိုတော့အဲ့ဒါတွေအကုန်လုံးဒီ conscious mind ကနေပြီးတော့ train လိုက်ပြီး unconscious mind နဲ့ကိုရောက်သွားတာတကယ်တမ်းကျတော့
အသွေးရရဲတယ်သွေးရရဲတယ်နှီးရတက်တိရှိရမယ်ဘာသူပြောလဲသွေးရရဲတက်တိရှိရမယ်လို့အကုန်လုံးတက်ရှိတိုင်းမြန်မာဒီကဘာပေါ်မှာအောက်ဆီဂျင်ကိုရှူနေတဲ့တက်ရှိတိုင်းရသွေးရရဲတယ်လေများသောအားဖြင့်သွေးလွေးတဲ့ဘဝတွေမှာသွေးရှိရအိမ်မြောင်တွေတော့မပါဘူးပေါ့နော်ကိုဟတ်တွေအိမ်မြောင်တွေကလွယ်ရင်ပေါ့အနီရောင်လေအနီရောင်သွေးရှိရတက်တိရှိရမှာလားဘာမှလည်းမဆိုင်ဘူးပြောလိုက်တာအနီရောင်တဲရင်နဲ့တက်တိရှိရဆိုရင်ဒီလီယာတက်တိရှိရမယ်ရဲရင်ရမယ်ဖြစ်သွားရောလေအဲ့တော့ concept ထဲမှာက conscious mind နဲ့ unconscious mind ကို twin ချလိုက်တာမျိုးအမှားအဖြစ်ဆိုရင်နောက်တစ်ခုကဘယ်လိုမျိုးလဲဆိုတော့ယောက်ျားလေးဆိုလို့ရှိရင် main key ထဲတက်တိရှိရမယ်။ယောက်ျားလေးက main key ထဲတက်တိရှိရမယ်ဆိုလို့ conscious mind ကနေ twin ပေးလိုက်တယ်။အဲ့တော့ unconscious mind နဲ့မှာဘာသွားဝင်လဲဆိုတော့ main key ဆိုများနင်း lead လောက်ကမယ်။နင်းရှာကြွေးရမယ်။မိမစိတ်ကောင်းနေနင်းချော့ရမယ်။အကုန်လုံးကသိရမလား။စံနေရအရင်များသွားတယ်။ put plug in လောက်လိုက်တယ်အရင်များသွားတယ်ပေါ့နော်။အဲ့ဒါ unconscious mind ကနေဝင်သွားတာ။ဘယ်ကနေလာလိုက်လို့လဲ conscious mind ကနေလာလိုက်လို့ပြောတော့ discrimination မကြိုက်ဘူးတဲ့အဲ့ဒါလည်း discrimination တစ်မျိုးပဲနောက်တစ်ခုမြန်မာနိုင်ငံမှာရှိရနောက်တစ်ခုရှိတဲ့ယောက်ျားလေးတွေအိမ်လုံးလုံးဆရာမလို့ဆိုရက် concept ပေါ့အဲ့တော့အဲ့ဟာကို conscious mind ကို twin ပေးလိုက်တယ်ဆက်စချင်းကတော့ချစ်တာမအေးရက်ချစ်တာตาလေးကျွန်မလည်းตาလေးမွေးထားတာเนาะကျွန်မตาလေး6နှစ်လောက်ရှိပါပြီအဲ့တော့ conscious mind နဲ့မှာ twin ပေးလိုက်တာအိုးအိုးအိုး Nova 7 Huawei Nova 7 Sacrim ကိုချစ်နေရရှင့်ဘောဇွိုင်းတွေ့တယ်ဟုတ်အဲ့တော့ပြောစင်တဲ့သဘောပါเนาะအဲ့တော့ conscious mind ကနေပြီးတော့ twin ပေးလိုက်တာပါလေသားလေးကိုချစ်တယ်သားလေးကအိမ်လုံးမလုပ်ရဘူးတသားထမင်းရင်ချက်တဲ့နေရာမလာနဲ့အဓိကတော့အပူလောင်ပါဆိုတာရှာနောက်ပြီးလို့ရှိရင်တသားတန်ရှင်းမလုပ်နဲ့ညင်ညက်ပတ်တွေမကင်နဲ့ဘာဖြစ်လို့လဲကလေးဆိုယောဂဖြစ်မှာဆိုလို့ညက်ပတ်မှာဆိုဒါပေမဲ့အဲ့ concept ကြီးကဘာလို့သွားဝင်သွားလဲယောက်ျားလေးတွေအိမ်လုံးလုပ်ချင်မလို့ဆို concept ကိုဝင်သွားစေရပေါ့နော်အဲ့ဒါ unconscious mind မှာသွားဆွဲရတာအဲ့လိုမျိုးပေါ့ဒါနမူနာလေးနဲ့ပြောပြ conscious mind မှာတည်ထားတဲ့အရာဒီ unconscious mind ကိုတော်တော်များများရောက်သွားတယ်ဥပမာအဖြစ်နောက်တစ်ခုပြောပြမယ်ပေါ့နော်တိရစ္ဆာန်လေးတွေကိုချစ်တတ်တာနဲ့မချစ်တတ်တာနှလုံးသားပါလာတာချစ်တတ်တယ်လို့ပါလာရင်ပါလာလိမ့်မယ်ကလေးတိုင်းကမွေးရပါမှာဘာမှမသိဘူးဒါပေမဲ့ unconscious mind အရာကသူကဘာရှိမယ်ဆိုတော့ယောဂကူးမယ်ကြိုက်မယ်အစားရှိသည့်ဖြင့်ညစ်ပတ်တယ်အစားရှိသည့်ဖြင့်ကြောင်းရလေးတွေကသူ conscious mind ဝင်သွားတဲ့ခါမှာ unconscious mind နဲ့မှအလိုလိုမချစ်တတ်တော့တာဖြစ်သွားတာပေါ့သိလားအဲ့ဒါလူတယောက်ရဲ့ type personality သူ့ရဲ့ character သူ့ရဲ့ behavior ကိုများသောအားဖြင့် leak လုပ်သွားတာ unconscious mind က leak လုပ်သွားတာ conscious mind က leak လုပ်တာမဟုတ်ဘူးလူတွေရှိမှဟန်လုပ်ပြီးတော့သဘောကောင်းပြနေတာမျက်နှာချိုပြနေတာပြုံးပြနေတာအဲ့ဒါ conscious mind ဒါပေမဲ့အဘေးကလူတွေကသိတယ်အဲ့ဒီကောင်ကဘာဆိုတာသူဘလောက်ပဲဟန်လုပ်ပြီးပြုံးပြီးတော့ပဲလူတွေကိုဆက်ဆံပြီးတော့ပဲဟန်လုပ်နေပြီစီသူ့ရဲ့ type ကဘာဆိုတော့ဘေးကလူတွေကသိရဘာဖြစ်လို့လဲ unconscious mind က lead လုပ်နေအဲ့ဒါကိုယ့်ကိုမသိဘူးငါလူရှိမှဟန်လုပ်ပြလိုက်မယ်ပြုံးပြလိုက်မယ်မျက်နှာချိုပြလိုက်မယ်ဆိုရင်ငါသဘောကောင်းတဲ့ယုတ်ကြီးထွက်သွားပြီလို့ကိုယ့်ကိုထင်တာအဲ့ဒါ conscious mind ဒါပေမဲ့ဘေးကလူတွေကကြည်ရတယ်သိရ unconscious mind က control လုပ်တာ unconscious mind ကပဲလူတစ်ယောက်ကို personality တစ်ခုကို character တစ်ခုကိုတိဆောက်ပေးလိုက်တာဒါကြောင့်မလို့ကိုယ့်ရဲ့ unconscious mind ကိုမှကို carve မလုပ်နိုင်ရင်မ twin ထုနိုင်ရင်မပြောင်းလဲနိုင်ရင် personality ပြောင်းလဲဖို့မလွယ်ဘူးခဏလေးပဲအပေါ်ရန်လေးပဲရမယ်အပေါ်ကခါလေး30ရာခိုင်နှုန်းပဲပြောင်းသွားမယ်အောက်က80ရာခိုင်နှုန်းကမပြောင်းဘဲနဲ့မရအောင်ကြောက်တုံးတုံးတစ်တုံးတုံးကိုကျမတို့အယုတ်ဘူးယုတ်တစ်ခုထုတယ်ခါတော့ပဲထုတယ်လို့ဖြစ်နေမှာအောက်ပိုင်းကတစ်တုံးကြီးကတစ်တုံးကြီးပဲကျန်နေမှာအပေါ်မှာမျက်နှာလေးပဲလှပြီးတော့ဟိုဟာဒီဟို main ကလေးယုတ်ကလေးပေါ့နော်ရမင်းယုတ်ကလေးဖြစ်အောင်ထုထားအောက်ကကြောက်တုံးကြီးပဲတစ်တုံးကြီးပဲဖြစ်နေမှာအဲ့ဒီသဘောမျိုးပဲသူကကိုယ့်ရဲ့ personality တစ်ခုလုံးကိုပြောင်းနေတယ်ဆို unconscious mind နဲ့မှာပါဝင်ပြီးတော့ပြောင်းရမှာကိုယ့်ကိုယ်ကိုသိရမယ်ငါဘာတွေကအားနည်းနေရလဲငါဘာတွေကဖြစ်နေရလဲငါရဲ့ belief တွေငါရဲ့ system တွေငါရဲ့ pattern တွေပေါ့နော်ဥပမာအဖြစ်ပေါ့ဒီသူ့ကိုတော့သွားမလုပ်နဲ့ तू ကသဘောကောင်းနေဆိုပေမဲ့သူ့ကိုတော့သွားမလုပ်နဲ့ तू ကပတ်စံနဲ့ပတ်သက်လို့ရှိရင်မရဘူးငွေကြေးနဲ့ပတ်သက်ရင် तू အရန်တိကြတယ်ငွေကြေးနဲ့ပတ်သက်ရင် तू ကအချွတ်ချော်မှောင်ရမခံဘူး that is good ကောင်းတယ်ဒါပေမဲ့ငွေကြေးနဲ့ပတ်သက်လို့တိကြတယ်အချွတ်ချော်မှောင်ရမခံဘူးဆိုလို့အဲ့ဒီသူများကပြောလို့အဲ့ဂုံတိတ်ခါကြီးအဲ့ဂုံပုတ်ကြီးအဲ့နာမည်ကြီးကိုထမ်းထားခြင်းလို့ထိန်းထားခြင်းလို့ကိုယ့်ရဲ့မျက်နှာနောက်မှာတွဲပြီးတော့ပါနေခြင်းလို့ဟင်ဟာဟင်အဲ့အဲ့လိုပုံစံကြီးလုပ်နေကြတော့ကောis it correct or not အားကြတော့ကိုကသူများပေးတဲ့နာမည်ကိုထမ်းထားတာဖြစ်သွားပြီကိုရဲ့ personality မှာဝင်ပြောင်းနေတာမဟုတ်ဟန်လုတ်ပြီးတော့လူရှိမှဂုံပုတ်တစ်ခုရအောင်လို့ရက်တည်တဲ့ပုံစံမျိုးဖြစ်သွားပြီဆိုတော့အဲ့လိုမျိုးတချို့တွေရှိရလွဲနေတာပေါ့လုံးဝ personality မှာကြိုက်မနေပါနဲ့လွဲနေရရအများကြီးပဲเนาะအဲ့တော့
ကိုဘာတွေနေ့တိုင်းလုပ်နေတယ်လဲဆိုတာကိုကိုယ့်ရဲ့ conscious mind ကနေပြီးတော့သတိထားပြီးလိုက်ကြည့်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ unconscious mind ကိုသိလာလိမ့်မယ်။တနေ့တနေ့ငါဘာတွေလုပ်တာများတယ်လဲ။တနေ့တနေ့ငါဘလို့အစားအစာတွေစားတာများလဲ။စီကြော်တွေစားတယ်။အဲကျဲမကြီးနဲ့မညီညွတ်ဘူးမစားဘူးပါဇက်ကပြောတာ။အဲဆယ်ပုံမှာ9ပုံကအဲ့ဒါတွေစားတယ်။တပုံလောက်ပဲဆယ်ပုံတပုံလောက်ပဲရှော့လိုက်ပြီးတော့မလင်ငါကျဲမကြီးနဲ့ညီညွတ်တာတွေစားနေပြီ။ဘလိုမျိုးစားလဲအမလားဘလက်ကောင်းလဲအငပိရေနဲ့အသီးရွက်များများနဲ့စားရဲပေါ့နော်တို့စီကလက်လက်ဆက်ဆက်အသီးရွက်များများနဲ့စားရဲအမလေးငါကျမ်းမာရေးတွေကောင်းသွားပြီဘေးမှာစားထားတာငပိရေကအငံတွေကတအားများသွေးတွေကတိုးလို့ဟင်းကစီပြန်ရင်ကြက်သားတွေကအစီပလုံစီနေအောင်ချက်ထားတာတော့သိရမလား something like that ပေါ့နော်အဲ့လိုမျိုးဘေးရဟာတွေကိုကြာမမြင်ဘူးလူစရာလေကို concept ဒီ conscious လုပ်ပြီးတော့တိတိလေးအယုံဆိုင်လိုက်တဲ့ဟာကိုပဲအကြီးလို့ထင်နေကြကြာဒီဘက်ဘေးကကျန်တဲ့ဟာကြာမမြင်တတ်ကြတာဘူးလူတပါဘွာဆိုတော့အားလုံးကိုခြုံပြီးတော့ကိုယ့်ရဲ့ conscious mind ကနေသိအောင်လို့ပြန်လိုက်ကြည့်ခိုင်းတာတနေ့တနေ့ငါဘာတွေလုပ်တယ်လဲငါဘာတွေစားလဲငါတနေ့တနေ့ဘာတွေတွေးတာအောင်များတယ်လဲ negativity တွေကိုတွေးတာများလား positivity တွေတွေးတာများသလား positivity တွေးရဆိုလို့ရှိသမျှတွေးသမျှလူအကုန်လုံးကိုကျမပါစေချမ်းသာပါစေထိုင်ပြီးတော့မြစ်တာပို့ခိုင်းနေရတော့မဟုတ်ဘူးဟလားမိအေးပမာများသက်တော်ဟာချမ်းသာကိုယ်စိတ်မြဲပါစေအဲ့လိုထိုင်ပြောခိုင်းနေရမဟုတ်ဘူးပေါ့နော်ဒါဘာတွေတွေးတာများတယ်လဲအာတယောက်တည်းရောဘာတွေပြောနေတယ်လဲနောက်ဘသူမှမရှိတဲ့အချိန်မှာကိုဘာလုပ်လို့ရှိတယ်လဲဘသူမှမလုပ်လို့မရှိတဲ့အချိန်မှာဘာလုပ်လို့ရှိတယ်လဲဆိုတော့အဲဘယ်လိုပြောရမလဲမြေတိုင်းကြီးတရားထိုင်ရမယ်ဘုရားကြီးရှိခိုးနေရမယ်ဟာလားဘသူမှမရှိတဲ့အချိန်မှာအဲ့လိုမျိုးမဟုတ်ဘူးเนาะအဲ့ဒါလည်းပဲဘယ်လိုပြောရမလဲလှုပ်ချင်လို့လှုပ်နေတာမဟုတ်ဘဲနဲ့အတခုခုကိုမျော်ကိုးပြီးလှုပ်နေရလားဒါမှမဟုတ်လို့ရှိရင်တရားရောက်ကနာမည်ပေးတာကိုခံကျင်လို့ဘုရားတရားအရန်လှုပ်တာပဲဆိုရယ်နာမည်ကိုခံကျင်လို့လှုပ်နေရလားအဲ့ဒါလည်းရှိသေးတယ်เนาะကိုယ့်ရဲ့ insight deep down deep insight ကပါလာအောင်လုပ်ဖို့လိုတာကိုယ့်ရဲ့ deep insight ကိုစွဲတင်ရမှာဖျားတရားလောက်တာကောင်းတယ်ဘာသာရေးလောက်တာကောင်းတယ်တရားထိုင်တာကောင်းတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ deep insight ကပါလာမှာမပါလာလို့ရှိရင်ဘာဖြစ်လဲဆိုတော့ဗုဒ္ဓောဗုဒ္ဓောဗုဒ္ဓောဟိုနေ့ကဟိုကဘာဖြစ်သွားပြန်ပြီဒီနေ့ကဒီဟာဘာဖြစ်ဗုဒ္ဓောဗုဒ္ဓောဗုဒ္ဓောဟိုအရေးကမလို့ရသေးဘူးအနောက်ကဟင်းကိုကြက်ပြီလားမသိဘူးဗုဒ္ဓောဗုဒ္ဓောဗုဒ္ဓောဖြစ်နေလိမ့်မယ်ကြောက်ပြတော့ဘောက်လားမသိဘူးအိမ်တော်တယ်မှာပြီးဆိုးတယ် main clear ရဲ့စိတ်ကအရန်ယောက်ျားလေးထက်အများကြီးတွေးနိုင်တယ်အဲ့တော့အဲ့လိုမျိုးဖြစ်နေလို့ရှင်အလကားပဲကိုယ့်ရဲ့စိတ်ကိုအရင်ကိုငြိမ်အောင်ထိန်းအဒိဋ္ဌာန်နေဝင်နေဆိုတာကောင်းတယ်ဒါပေမဲ့ကျွန်တော်တို့ခုနကပြောသလိုမျိုးပေါ့နော်ထေရဝါဒစစ်စစ်ကိုဟုတ်ရလားပေါ့နော်အဲကိုကထေရဝါဒကိုသွားဆင်တယ်ဆိုထေရဝါဒစစ်စစ်ကိုဟုတ်ရလားပေါ့နော်အဲနောက် meditation ထိုင်နေဆိုတဲ့အခါမှာလည်းဟိုတရားထုတရားမြတ်ကြီးကိုရပြီးတော့ဉာဏ်လင်းပေါက်ပြီးရောက်သွားအောင်ထိုင်ခိုင်းတာမဟုတ်ဘူးနော်စိတ်ကိုအရင်ငြိမ်အောင်လို့ကိုယ့် know yourself ဖြစ်အောင်ထိုင်ဖို့ကအရင်ကြီးတာအဲ့ဒါအရင်ကြီးတာမဟုတ်လို့ရှင်ပျောက်သွားလိမ့်မယ်အကြောင်းမလို့ be mindful of your thoughts ကိုယ့်ရဲ့အသွေးတွေကိုသိပါ they are creating your reality ကိုယ့်ရဲ့အမှန်တကယ်ဖြစ်နေတဲ့ဘဝကိုအဲ့အသွေးတွေကပဲဖန်တီးနေတာအဲ့အသွေးတွေကပဲပုံဖော်နေတာကိုကမသိလိုက်ဘူးကိုယ့်ရဲ့ unconscious mind ကတော်တော်ကြီးတွေးတဲ့အရာတွေကပဲကိုယ့်ဘဝကိုဖန်တီးသွားတာ30ရာခိုင်နှုန်းကဖန်တီးနေတာကို80ရာခိုင်နှုန်းကဖန်တီးနေတာကိုယ့်ကိုမသိတာ unconscious mind ညာနေဆွဆွဲပြီးတော့ခေါ်နေတာပါနော်အဲ့တော့ကိုယ့် conscious mind နဲ့မကပဲ unconscious mind နဲ့ဥပါဝင်ပြီးပြင်နိုင်မှာကိုယ့်ရဲ့ personality ပြောင်းမယ်ကိုယ့်ရဲ့ life ကလည်းပြောင်းသွားလိမ့်မယ် okay so ဒီနေ့နောက်တစ်ခုပြောချင်တာကတော့ love အကြောင်းဒီအချစ်ရာကြီးပြောင်းအောင်လို့ stop share လုပ်ပြီးပြန် share လိုက်မှနဲ့တူပဲချက်ပေါ့စကကျွန်တော်ကအဲ့ဟာပိတ်လို့မရအောင်ဖြစ်နေသူ spin ဟုတ်လားဆိုဆိုလုပ်လိုက်တာဟုတ်စာမတွေ့ဘူးအော်ရတယ်ကျွန်မပြန် share လိုက်မယ်ပြန် share လိုက်ရင်တော့ပျောက်သွားမယ်လို့တော့ထင်တာပဲ think soဟုတ်မြင်ရလားရပြီစင်ပြီဟုတ်မြင်ရပြီနော် okay ဟွာလေးမသွားခင် personality မှာ love အကြောင်းလေးမသွားခင်ဘယ်နှယောက်ရှိလဲမသိဘူး19ယောက်ရှိတယ် okay ပထမနေ့တုန်းကတက်တဲ့လူတွေရောတချို့လူတွေရောတွေ့တယ် okay ဆက်သွားလိုက်မယ်နော် okay soLove အကြောင်းလေးကိုဒီနေ့ပြောမယ်ဆိုရဲအခါမှာ love ကကျွန်မတို့အရင်တုန်းကမြင်ထားတဲ့ love နဲ့အခုကျွန်မပြောမယ်အကြောင်းအရာတွေမှာပါတဲ့ love နဲ့နည်းနည်းလေး꿰လိုက်မယ်အော်ဒီထဲမှာလေနည်းနည်းဟာsession နဲ့19နှစ်ခလေးတွေပါလားအတမ်းထတော့ငါပါအောင်ရတူရအောင်ဆိုရင်နော် okay so လူကြီးတွေပဲဆိုလဲလူကြီးတွေအကြောင်းပြောတာကောင်းပါတယ်အဲ့တော့
learn about love ဆိုတဲ့နေရာမှာကျွန်မဗာပြောချင်လဲဆိုတော့ကဘာပေါ်မှာဒီလူရဲ့လူအတိုင်းဝိုင်းလူစီဝိုင်းလူသားတွေပေါ့နော်သတ်မှတ်ထားတဲ့နေရာမှာပြောမကောင်းတဲ့အရာနှစ်ခုရှိရဲ့အဲ့ဒါဗာလဲသိလားယင်ပြောပြလို့ရလားယင်လူကြားထဲမှာပြောလို့မကောင်းတဲ့အရာအဲ့ဒီအရာနှစ်ခုအကြောင်းပြောလိုက်လို့ရှိရင်လူတွေက negative မြင်ကြတယ်မကောင်းတာမြင်ကြတယ်ပြောရနေစဲတာဟမ်ဘာကြီးဘာကြီးအတင်းပြောရနေစဲရလို့ထင်နေတိရှင်ဟောအတင်းပြောရနေစဲတာโอเคโอเคโอเคဒါလည်းပါပါတယ်နင်ရနေစဲโอเคနောက်တစ်ယောက်တော့ပြောပါအောင်အလူသားထဲမှာအဲ့အကြောင်းအရာကိုပြောရင်မကြိုက်တာလीဆက်စ်လားဆက်စ်โอเคနောက်တစ်ခုอ่ะနောက်တစ်ခုอ่ะနောက်တစ်ခုမသိ YouTube โอเคအဓိကပေါ့เนาะဗုဒ္ဓဘာသာအယူအဆနဲ့တော့နည်းနည်းလေးလွဲနေလိမ့်မယ်ဗုဒ္ဓဘာသာအယူအဆနဲ့လွဲတာမဟုတ်ဘူးဗမာအယူအဆနဲ့လွဲတာလူရယ်လို့ဖြစ်လာရင်သွေးသားရှိရယ်တိရိစ္ဆာန်တိုင်းမှာသွေးသားရှိရယ်အဲ့တော့ sex ဆိုတာရှိရယ်အဲ့မဲ့အဲ့ဒီ sex အကြောင်းကိုပြောရင်ဂျွာပြင်ထုတ်ခံရမယ်။နောက်တစ်ခုက money ငွေအကြောင်းကိုပြောရင်ဂျွာပြင်ထုတ်ခံရမယ်။ငါငွေရမ်းမှတ်တယ်လူတိုင်းငွေမှတ်တယ်နော်ထုတ်ပြောစရာမလိုဘူးလူတိုင်းငွေလိုချင်လို့အလုပ်လုပ်နေကြတာ။အာပတ်စံမရှိဘူးဥမာထားပါ for example ကျွန်မအမြဲတမ်းပြောတယ်ကျွန်မပေါင်ပေါက်ခါကြီးပါကျွန်မ PhD ဘယ်နှလုံးရထားတာပါဆိုပြီးရှင်ဟိုတယ်မှာသွားတဲ့ရှင်လကားပေးတယ်လားဥမာပေးတယ်ဟုတ်ရနော်အမလေးကျမဂုံနူးဆောင်လက်မှတ်ဘွဲရထားတယ်ဘာပါပါကြီးပါကျမကလေးနေမကောင်းလို့ရရလေးရှင်းထားပြီးမှပြင်ပတ်စံလာရှင်းလေအဲ့လိုမလားပတ်စံလာမရှင်းမနဲ့ရှင်းထားပြီးမလားမရဘူးအဲ့တော့လူဘောင်အတိုင်းဝိုင်းကြီးတွေကတတ်မှတ်လိုက်တယ်အရာရာအတိုင်းကိုတန်ဂျေးတစ်ခုတတ်မှတ်လိုက်တဲ့တော့ကြောင့်မလူတိုင်းဒီအဲ့ဒီတန်ဂျေးနဲ့ဂျေးဖြတ်တဲ့ငွေဂျေးကိုမှတ်တယ်ဒါပေမဲ့ကျမငွေမှတ်ပါတယ်ကျွန်တော်ငွေမှတ်ပါတယ်လို့ပြောရင်ဘယောက်သွားလဲရွာပြင်ရောက်သွားတယ်နော်အရင်မှန်လို့တဲ့ခါကျတော့တက်ကျူးတော့ဘလူးဖြစ်တာလားဘာဖြစ်တာဆုံးဖြစ်တာလားရွာပြင်ရောက်သွားအပြောခံရအောင်အဲ့လိုမျိုးပဲ sex နဲ့ပတ်သက်လို့ရှိရင်လည်းပဲအလွန်အကျူးပြောရင်ရွာပြင်ရောက်သွားလိမ့်မယ်ဒါပေမဲ့လူတိုင်းကပြောလိုက်ကြတာခေါင်းစဉ်ကြတယ်နော်ချစ်ခံနေတာဟာချစ်တာချစ်ခံနေတာဆိုတော့ကျွန်မလည်းအရင်အများပြောရပါတော့နော်ဟိုယောက်ျားလေးဒီနေ့မှယောက်ျားလေးကကိုဆွဲတယောက်ပဲရှိနေတယ်ပြောလိုက်အောင်မယောက်ျားလေးကမင်းလေးတယောက်ကိုပြောတယ်တဲ့ဗာလဲငါနေကိုချစ်တယ်ရာစာဝိဇ္ဇာရေးထားတဲ့စာအုပ်ထဲမှာလည်းပါလေငါနေကိုချစ်တယ်ဆိုတော့ယောက်ျားလေးချစ်တာနဲ့မိန်းကလေးချစ်တာနဲ့မတူဘူးတဲ့ယောက်ျားလေးချစ်တယ်ဆိုတာဘာလို့ချစ်တာလဲဘာကိုမျောကိုပြီးချစ်တာလဲဆိုတာရှိတယ်ပေါ့နော်ဆိုတော့မိန်းကလေးတွေမှလည်းရှိပါတယ်မိန်းကလေးတွေတိုင်းမှလည်းရှိတယ်ဒါ adult တွေပဲဆိုတော့ပြောလို့ကောင်းတယ်ဆိုတော့အဓိကကတော့ love လို့ပြောလိုက်လို့ရှိရင်တော်တော်များများကမြန်မာနိုင်ငံမှာ love ကိုသုံးတာအချစ်လို့သုံးတယ်အဲ့တော့အချစ်ဆိုတာကြီးကိုပဲကြည့်ပြီးတော့ love ဆိုရင်အချစ်ဆိုတာပဲမြင်တယ်ချစ်ချင်းမြတ်တာဆိုရယ် loving kindness ကိုမမြင်တော့ဘူး loving kindness ကြီးကပျောက်နေမြန်မာနိုင်ငံမှာတော့နှစ်ခုခွဲထားတယ်928နဲ့1500ဆိုခွဲထားတယ်ဒါပေမဲ့အများသောအားဖြင့် love လို့ပြောလိုက်ရင်ကျတော့အဲ1500ချစ်ချင်းမြတ်တာနောက်ကိုပဲမြင်ကြတာများတယ်နော်တကယ်တမ်းကကျတော့အေးမတွေ့တော့ပြန်အမျိုးမျိုးတွေမလုပ်နဲ့လीစခရင်ကလည်းဘလို့ဖြစ်သွားရလဲတင်းမလို့ဘာမမြင်ရပါလဲဟုတ်လားမြင်ရသေးလားယင်ဟုတ်ပါလေစခရင်မြင်ရသေးရလားအခုတော့မမြင်ရတော့ဘူးနာမြင်ရဟုတ်စခရင်ကနည်းနည်းလေးကတ်သွားလို့โอเคပြန်ပြီးတော့ share လိုက်ပါမယ်So loving kindness အကြောင်းနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှင် love နဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှင်လူတော်များများတော့ဘယ်နေရာကနေထွက်လာလို့ပြောလဲဆိုတော့အချစ်ဆိုတာနှလုံးသားကနေလာလို့ပြောကြတယ်နော်အဲနှလုံးသားကနေလာလို့အချစ်ဆိုတာကြီးကိုအသေးပုံနေနေတော့မှဖန်တီးကြတယ်ဆိုတော့အချစ်ဆိုတာကြီးကချစ်ချင်းမြတ်တာ loving kindness ပါအပါ928ပေါ့1500ရောချစ်ချင်းမြတ်တာကြီးအကုန်လုံးကနှလုံးသားလားချင်းသေးလားသိကြလားAre you sure? ကိုဇွဲရတော့ကောင်းပါစဉ်းစားရလဲပါမောဘယ်ဟာပါမကိုဇွဲဦးနှောက်ကစဉ်းစားရတာလဲပါမောဦးနှောက်ကလည်းပါမ
good ဆစင်းမြတ်တာဆိုရင်ဘယ်နေရာလာလဲလို့ပဲအများသောဖြင့်သတ်မှတ်ကြလိမ့်ရင်နှလုံးသားလာလဲလို့ပဲသတ်မှတ်ကြနှလုံးသားဘုံနောက်ထဲကလားမျက်လုံးထဲကလားခန္ဓာကိုယ်ဟာဆိုတော့ဟုတ်တယ်နော်ဆစင်းမြတ်တာဆိုလို့ရှိရင်နှလုံးသားနေလာလဲလို့ပဲသတ်မှတ်ကြတကယ်တမ်းဆိုတော့ကျွန်တော်နှလုံးသားလေအဲ့ဒီဒီနှလုံး heart h e a r t heart ကလေအသံနှစ်သံပဲထုတ်တယ်ပုတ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 ်နှလုံးပုံလာတာနှစ်သံပဲထွက်တယ်ဟုတ်လားဟုတ်တယ်နော် तू ကလေချစ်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 မုံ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 လို့ပြောလို့လားလက်ခံလားလက်မခံလားတော့မသိဘူးဒီဆိုလက်ခံလားထောက်ခံလားနော်ကျွန်တော်နှလုံးသားအသံနှစ်သံပဲလောက်တာနှလုံးခုံတဲ့အသံအပေါ်အကန့်နေညှစ်ချလိုက်တယ်အောက်အကန့်နေပြန်ပြီးညှစ်တယ်နဲပုတ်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 အဲ့နှစ်တန်ပဲလောက်တာဒါပေမဲ့လူတွေကနှလုံးသားစကားပြောတယ်နှလုံးသားနေပြီးတော့ချစ်တယ်လို့ပါတော့သွားကြတယ်နော်โอเคစက်ကြည့်အောင်တင်စားပေါ်ဒီချေရယ်တင်စားတာပေါ့တင်စားတာပေါ့အဲ့ဒါနေပတ်သက်ပြီးလေနှလုံးသားစကားတွေအများကြီးပြောတယ်ဆိုတော့ပေါ့ဟုတ်ကျွန်တော်ဟိုနားထောင်ပြီးပါမခကြည့်စရာတော့ဟိုတရားလေးမှာတော့ပါတယ်ဒီလူရဲ့စိတ်ဖြစ်စဉ်ရဲ့ဟောတိနီယာပေါ့နော်တိနီယာကတချို့ဟာကြီးကြရင်အဲ့နှလုံးရဲ့ကျွန်တော်လူကြီးစင်းတော့အဓိကမမှတ်မိဘူးနော်အဲ့ရင်ဘက်နှလုံးသားမှာရှိရဲ့ဟောဘယ်သွေးရည်ကြီးဆိုတာပါဆိုတော့အဲ့လိုနေရာမှာပေါ့နော်ဟာရေဟာရေဟာဟာအဲ့တော့ဟိုစိတ်နဲ့ပတ်သက်တဲ့တချို့ခံစားတဲ့နေရာရင်ထဲမှာသွားဒီနေဖြစ်သွားတယ်ပေါ့နော်then ကျွန်တော်အုံနောက်နဲ့ process လုပ်ရတဲ့ကိစ္စတွေပေါ့အာ maybe တင်ချတွေ့တာရောအာကျွန်တော်တို့ပတ်သက်ပြီးစဉ်းစားရဆိုရင်တော့အုံနောက်ကိုသုံးနေပေါ့နော်အဲ့ဒီအချိန်ကြီးဆိုရင်တော့လူကြီးခေါင်းကိုကင်ပြီးစဉ်းစားကြရပေါ့နော်အဲ့တော့ဟို maybe နှလုံးထဲမှာတော့ရှိတာတော့ဟုတ်ချင်မှာဟုတ်ပဲပေါ့နော် physical လीတော့အဲ့လိုမျိုးတော့ကြားဘူးလိုက်ဟုတ်တယ်ခုနကကိုယ်စဲပြောသွားတဲ့စကားထဲမှာလည်းပါတယ်စိတ်စိတ်ပဲအဓိကစကားပြောနေတာခုနပြောတဲ့အတိုင်းပဲခုနကချစ်ခိုင်းနေဆိုတဲ့ကိစ္စတွေအကုန်လုံးကစိတ်ကလာနှလုံးသားစကားပြောတာမဟုတ်စိတ်ကနေဖြစ်နေတာပေါ့နော်စိတ်ကလာတာဆိုတော့အဲ့တော့ကျမကပြောရသလိုပဲ love ကဘယ်နှမျိုးရှိမလဲ loving kindness ရှိမယ် love ရှိမယ်928နဲ့1500မြန်မာနိုင်ငံမှာကြတော့928ကိုပြောရင်ကောင်းတယ်1500ကိုပြောရင်မကောင်းဘူးအဲအဲ့လိုမျိုးတွေပေါ့နော်အများကြီးရှိလာတယ်ဆိုတော့ okay ဆိုတော့အဓိကအဖြစ်တော့ပြောချင်တာဒီမှာ love နဲ့ပတ်သက်လို့ပြောချင်တာဘာလဲဆိုတော့လူတစ်ယောက်ကကိုယ့်ရဲ့ body needs အရာတော့၎င်းပေါ့နော်လူတစ်ယောက်ကိုချစ်လိုက်တာမျိုးမဖြစ်စေနဲ့ဘာကိုပြောချင်တာလဲဆိုတော့ तू ကphysically ခန္ဓာကိုယ်ရဲ့လိုအပ်ချက်အရာလူတစ်ယောက်ကိုချစ်တာ emotionally attached ဖြစ်သွားတာတွေ့ကပ်ပြီးတော့ attached ဖြစ်တာဒီလူမှမရှိရင်မနေတတ်ဘူးဆိုတဲ့ပုံစံမျိုးနဲ့ emotional နဲ့ချစ်တာနောက်တစ်ချို့ကကြတော့ social အရာငါ lonely ဖြစ်လို့ဒီလူရှိရင်ငါ lonely မဖြစ်ဘူးဆိုရက် social ကိုခံစားရတဲ့စိတ်နဲ့ချစ်တာနောက်တစ်ခုကကြဒီလူကငါ့ကိုငွေကြေးအပြင်ထောက်ပံ့နိုင်တယ်ငါဘဝရည်ရွယ်ကိုငါအသက်ရှင်တန်ဖို့အတွက်ချစ်တာဆိုတော့တကယ်တမ်းလူတစ်ယောက်ကိုခုနကကျွန်မပြောသလိုပဲအဲနှလုံးသားတွေကကိုယ်စွဲပြောတယ်နှလုံးသားတွေကဆိုရဟာဒီ soul ကိုပြောချင်တာပေါ့နော်အဲ့ soul တွေကနေချစ်တာပဲဖြစ်ပါလိမ့်စီကျန်တဲ့အပိုင်းတစ်ခုခုကြောင့်မလို့ချစ်တာမျိုးတွေဆိုလို့ရှိရင်မချစ်တင်ပါဘူးတဲ့လူတွေကိုမချစ်တင်ပါဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဒါက relationship နဲ့ပတ်သက်တဲ့ topic လေးပေါ့နော် there is no superman in the world ကမ္ဘာပေါ်မှာ superman မရှိဘူးလူတယောက်ကိုချစ်လိုက်တာနဲ့အဲ့ဒီလူကငါလိုချင်တာအကုန်လုံးဖြည့်ဆည်းပေးရမယ်လို့သတ်မှတ်ထားလို့မရဘူးငွေကြေးလည်းထောက်ပံ့နိုင်ရမယ်ရုပ်ကလည်းချောရအောင်မယ်အပတ်တိုင်းလည်းပဲမာလာရှန်ကောကလိုက်ကျွေးနိုင်ရအောင်မယ်မဖရာရီကားကြီးလည်းစီးနိုင်ရအောင်မယ်ဗလန်တိုင်းထိကြရင်စိန်လက်ဆိုကြီးနဲ့ဟိုတယ်ကြီးမှလည်း surprise တိုက်နိုင်ရအောင်မယ်ဟာအလုပ်ငန်းခွင်တွေအလုပ်တရားလည်းပဲစီးပွားရေးကလုပ်ညာလည်းအများနဲ့ achievement မလိုချင်တဲ့ fail တွေမလိုချင်ဘူးအော်အများကြီးပဲအဲ့လို superman ကတော့ကမ္ဘာပေါ်မှာမရှိဘူးเนาะအဲ့တော့ကိုက superman နေသိလို့ချင်းပြီးတော့ superman ဖြစ်တဲ့လူတွေကိုပဲလိုက်ရှာမယ်ဆိုတော့မဖြစ်ဘူးတဲ့အဲ့တော့နောက်ပြီးတော့နောက်တစ်ခုကပါလဲဆိုတော့ you make by yourself for your well being to fill up your needs ကိုလိုချင်တဲ့ well beings ကိုကိုယ့်ဟာကိုဖြည့်ဖို့ပဲစဉ်းစားတခြားလူကိုဖြည့်ခိုင်းတာမျိုးမဟုတ်ဘဲနဲ့ချစ်တဲ့အချစ်တစ်ခုကို pure အချစ်တစ်ခုရှာတတ်ဖို့လိုတယ်လို့ပြောချင်တာဒါမှမဟုတ်လို့ရှိရင် you are the one who you want to be ဖြစ်အောင်လို့လုပ်ရမယ်ဖြစ်နေပြီလားတဲ့ကိုကသူများကိုလိုအပ်ချက်တစ်ခုကြောင့်မလို့ချစ်နေတာဆိုလို့ရှိရင်အဲ့ဒီလူကအဲ့ဒီလိုအပ်ချက်ကိုမထောက်ပံ့ပေးနိုင်တဲ့အခါမှာမလုပ်ကြပါနဲ့။မ
box နေပလေးမှာလာပေါ့နော်အဲအဲ့တဘောမျိုးပြောတာပေါ့နောက်ပြီးခုနကပြောသွားတဲ့အကြောင်းအရာကိုယ်ဆွဲပြောတဲ့အကြောင်းအရာပေါ့ who is speaking in your body ဆိုတဲ့အကြောင်းအရာခုနကတော့မပြောသေးတယ်ဗါလဲနှလုံးသားစကားပြောတာမဟုတ်ဘူးတဲ့စိတ်ကစကားပြောတာတဲ့ဆိုတော့ညာသောအဖြစ်လေအဲ့စိတ်ဆိုတဲ့နေရာမှာပါလာတဲ့အတွေးတွေအကုန်လုံးညအုံနောက်ကလာတာ brain ကနေလာတာခုနကလည်းကျွန်မပြောပါတယ်ခန္ဓာကိုယ်ထဲမှာစကားပြောနေတာကဘာလို့လဲဆိုတာညာသောအဖြစ်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာစကားပြောတာအုံနောက်ကစကားပြောတာများတယ်နော်အုံနောက်ကနေပဲလာလာပြီးစကားပြောနေတာများတယ်ကျွန်မတို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အုံနောက်က sales လေးတွေကတစ်ခုနဲ့တစ်ခုနဲ့ချိတ်ဆက်ပြီးတော့ connection တွေပေးပြီးတော့အလုပ်လုပ်ပြီးတော့အဲသူကချက်ဆိုငွက်ကမိတောက်တယ်လို့မျိုးပဲ तू က connection လေးနဲ့ပေးပြီး तू က thinking နေလောက်လိုက်တယ်ပြီးရဲ့အခါမှာ तू ကနေပြီးတော့မှကိုယ့်ရဲ့အတွင်းစိတ်ကပြောတဲ့စကားလိုမျိုးအယောင်ဆောင်ပြီးအုံနောက်ကနေပြီးတော့စကားလာပြောလိုက်တာ sorry အဲ့လိုပြောလိုက်တဲ့အခါမှာဘာတွေပေါ်လာလဲဆိုတော့ thoughts တွေရဲ့ emotions တွေရဲ့ဆိုပြီးတော့ထွက်လာတယ်ဆိုတော့လူတိုင်းကကိုယ့်စိတ်ထဲမှာပေါ်လာတဲ့thoughts တွေ emotions တွေကိုမခွဲတတ်လို့ရှိရင်မသိရင်စိတ်ကစကားပြောနေတယ်လို့နှလုံးသားကစကားပြောနေတယ်လို့မျိုးထင်ကြတယ်တကယ်တမ်းကလာနေတာကအုံနောက်ကလာတာအုံနောက်ကနေပဲတွေးပြီးတော့လှုပ်လိုက်တာအဲအုံနောက်ကလှုပ်လိုက်တဲ့အတွေးကိုအုံနောက်ကလာတာပါလားဆိုတာကိုသိဖို့လိုတယ်နောက်တစ်ခု the way you think is the way you emote ကိုတွေးလိုက်တဲ့အရာကကိုယ့်ရဲ့စိတ်ခံစားချက်ပဲဘာလို့ပြောချင်တာလဲဆိုတော့ဥပမာအဖြစ်ပေါ့နော် तू ကကဘာပေါ်မှာအချောဆုံးပဲလို့ကိုယ့်စိတ်ကတွေးလိုက်တယ်လို့တွေးလိုက်ပြီဆိုလို့ရှိရင်ကိုဘာခံစားရလဲချောလိုက်တာသူ့ကိုကြည့်နေရတာစိတ်ချမ်းသာကိုရီးယားမင်းသားဟာလာဟောပါလဲဟိုဟိုကားရဲရပါလဲဘိုးကြီးဘိုးကြီးအဲအဲ့လိုမျိုးပေါ့နော်ချောလိုက်တာအဲစိတ်ထဲကနေပဲကြည်နူးနေတာနောက်အခုဆယ်ကျော်သက်ကောင်မလေးငငယ်လေးတွေမှာကြိုက်နေကြတာကိုဆိုးမနိုင်ချောလိုက်တာသူတို့ပြောရကိုဆိုးမနိုင်အရန်ချောရဆိုကျွန်မကြည့်ကျွန်မတော်တာမချောဘူးကျွန်မချောရလို့မထင်ဘူးဘသူ့ရဲ့ perception သူ့ရဲ့ concept အရာသူကကဘာပေါ်မှာအချောဆုံးလို့တွေးလိုက်တဲ့အတွက်ကြောင့်မို့ sweet emotions တွေ sweet feeling တွေကဖြစ်လာတာ။အော်ဒါမှမဟုတ်လို့ရှိရင် तू ကစိတ်ပျက်စရာအကောင်းဆုံး very horrible hostile creature ကဘာပေါ်မှာလို့တွေးကြည့်လိုက်အမြင်ကိုကတ်နေရောပဲအဲ့အကောင်ဟာလာစီးထားတဲ့ဖဏနဲ့ဘာရွာပဲပျက်ရိုက်ချင်းတွေပဲပေါက်လာလိမ့်မယ်။ဘာကြောင့်လဲစိတ်ကပဲတွေးလိုက်တဲ့အတွေ့ကိုယ့်ရဲ့အုံနောက်ထဲကနေပြီးတော့မတိမတာပြောလိုက်တဲ့စကားတစ်ခုကနေပဲ emotions ကိုဖန်တီးလိုက်တာ။ဒါကြောင့်မလို့ပြောရမယ်ဆိုလို့ရှင်အတွေးခေါ်တွေကခုနပြောရတဲ့အတွေးခေါ်တွေ thoughts နဲ့ emotion နှစ်ခုမှရှိတဲ့အတွေးတွေ thoughts တွေအကုန်လုံးဒီမြန်လဲမြန်တယ်ကျန်းတယ်အဲ့ကောင်တွေကကျန်းတယ်မြန်တယ်ရိုင်းတယ် direction ချိန်ရတာလဲလွယ်တယ်ဥပမာအဖြစ်သူ့ကိုချစ်နေတဲ့အချိန်မှာသူ့ကိုတွေးလိုက်တယ်ကဘာမှအချောဆုံးလို့တွေးလိုက်ပြီးတော့ချက်ချင်းမင်း तू ကကိုမကြိုက်တဲ့အရာတစ်ခုကိုမကောင်းလို့ထင်တဲ့အရာတစ်ခုကိုလှုပ်လိုက်တာနဲ့ဟင်ငါစိတ်လက်စွတ်လေးလိုချင်တယ်လို့ပြောတာဘလုံးဘဝမှာလည်းစိတ်လန်းစို့လက်ကားနေလက်ဖွဲ့ဝဲနေမဆက်နေရကုန်နေစီးပွားရေးတွေကမကောင်းဘာညာပြောလိုက်တာနဲ့ဘတ်ဆိုပြီးတော့မကောင်းတော့မချောတော့စိတ်ထဲမှာမချောတော့အုံနောက်ကဘတ်ဆိုပြီးတွေးလိုက်လို့ရတယ် change လုပ်ကြတာ thoughts တွေကအရင်မြန်တယ်ဒါပေမဲ့ emotion တွေကကြတော့နှုံနှတယ်နှေးတယ်တန်းလုပ်ဖို့အတွက်ခက်တယ်ဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ကောင်လေးကဆေးဆွဲနေတယ်ကောင်လေးကအခုပေါ်မကောင်းဘူးမူရတောက်စားပြီးရင်ရိုက်တယ်နှက်တယ်ဒါပေမဲ့အဲ့ကောင်လေးကိုရည်စားပေါ်ပါမှာမဖြတ်နိုင်ဘူး thoughts ကပြောနေတယ်နင့်ကောင်နင့်မကောင်းတော့နင့်ကောင်နဲ့နင့်ဆက်သွားရင်တော့နင့်ဒုက္ခရောက်လိမ့်မယ်အဲ့ကောင်နင့်ဖြတ်တင်တယ် thoughts ကပြောနေပြီ but emotions ကပြောင်းဖို့ခဲရင်တယ်ချက်ချင်းပြောင်းဖို့ခဲရင်တယ်နောက်ဆုံးဖို့ကြိုးစားရင်ရှေ့တိုးမှုဆိုတာဒါမျိုးတွေပေါ့ emotions ကturn around လုပ်ဖို့တော့ခဲရင်တယ်ဘာနဲ့သွားတူလဲဆိုတော့ thoughts ဒီလေရင်မြန်လို့ပဲ jack လေရင်လို့ပဲဘတ်ဆိုပြီးတော့လမ်းကြောင်းရွှေ့ရတာအရန်လွယ်ပြီးတော့ emotions ကကြတော့ train ရထားကြီးလိုပဲသူ့မှာပတ်ပြီး꿰ပြီးတော့ပြန်ပြီး turn လုပ်ဖို့အရန်ခင်းရင်တယ်ခင်းရင်တယ်အရန်ခင်းရင်တော့မဟုတ်ဘူးနှေးရပေါ့ကွာပြောရမယ်ဆိုတော့အဲ့တော့ကိုကဘယ်လိုဝေးပါမလဲဆိုတော့အဲ့တော့ dimension တစ်ခုကို balance ဖြစ်အောင်လို့ thoughts နဲ့ emotions နဲ့ကြားထဲမှာ balancing ချနိုင်လို့ရှိရင်အဲ့လူကသူ့ခန္ဓာကိုယ်ထဲမှာစကားပြောနေတဲ့အရာတွေကိုသိလာလိမ့်မယ် thoughts ကပြောနေတာemotions ကတနေရခုနပြောရင်နှလုံးသားခံစားတာတနေရအဲ့ဒီ thoughts နဲ့ emotion နဲ့နှစ်ခုကြားထဲမှာ balance ပြန်ချရတာလွယ်လာလိမ့်မယ်တချို့တွေရှိရ thoughts ကတွေးလိုက်တယ်အလုပ်ထဲမှာဒီလူကတော့မကောင်းဘူးချုပ်တင်နေပြီဒါမှ emotions ကပြန်ပြောတယ်ဟဲ့အဲ့ကလေးလေးကအရန်တိတက်တာအရန်လဲလိမ်ပါတယ်ဒါမှသူ့မိသားစုမှာလည်းစင်မပြေဘူးအမေနဲ့အဖေနဲ့ကလည်းအဲအိမ်တော်ကြီးကအစဉ်ပြေရမဟုတ်ဘူးဒီကလေးလေးငါအလုပ်ထုတ်လိုက်ရင်တော့တခုခုဖြစ်သွားနိုင်တယ်ပေါ့ဟုတ်ပြီ thoughts ကတော့ဒီအလုပ်မှာဒီလူကမတင့်တော်တော့ဘူးအရေးချင်းလည်းမရှိနေတော့ဘူး productivity မရှိနေတော့ဘူးအဲ့မှာ emotions အရာသူ့ကိုက attach ဖြစ်နေတယ်တနာရယ်
ညတာတယ်အဲ့လိုမျိုးဆိုကိုက balance ပြန်လုပ်ဖို့လိုတယ်လीကိုရဲ့အလုပ်က family business မဟုတ်တော့တော့ကိုဖေလုံးမဟုတ်တော့တဲ့ကြောင့်မလို့သူ့ကိုဖြုတ်တင်တော့ဖြုတ်ရမယ်ဒါပေမဲ့သူ့ဘဝကောင်းမှုတော့သူပါသူ့အတွက်ကိုပါ opportunities တခုကိုကိုရအောင်ပြန်ဖန်တီးပေးမလဲသူ့ဘဝကိုဘယ်လိုကောင်းအောင်ပြန်ပြီးတော့လုပ်ပေးမလဲဆိုတာမျိုးကိုပြန်တွေးဖို့လိုတာပေါ့အဲဒါမျိုးပြောနေတာပေါ့နော် something like that အဲ့တော့လူတယောက်နဲ့ relationship တခုကိုတိဆောက်တော့မယ်ဆိုတဲ့နေရာမှာလည်းပဲအခု personality အဖြစ်ကိုလည်းကောင်းဒီမြစ်မြစ်တာအဖြစ်မှာအဲဘာလို့ relationship မျိုးပဲတိဆောက်တိဆောက်ငယ်ချင်းပဲဖြစ်ဖြစ်အိမ်တော်ရေးပဲဖြစ်ဖြစ်နောက်25နှစ်နေရင်ဘာဖြစ်လာမှာလဲနောက်250မှာဘာဖြစ်လာမှာလဲဆိုတဲ့ပုံစံမျိုးတွေကိုကကြိုတွေးပြီးတော့မှလက်ခံနိုင်ဖို့လိုတယ်နောက်ပြီးတော့ what will I do if I feel shame ဒီလူနဲ့ပတ်သက်လို့ငါ shame ရစရာတွေအနာဂတ်မှာဖြစ်လာရင်ပေါ့ငါဘယ်လို overcome လုပ်မလဲငါ accept လုပ်မှာလားအဲ့ခါကျမှငါထကြွပေါက်ပွဲမှာလားဆိုတာမျိုးတွေကကြိုတွေးထားဖို့လိုတယ်နော်ဒါမှသာလျှင် balancing ဖြစ်မယ် thoughts နဲ့ emotions နဲ့ကြားရမှာလို့ပြောချင်တာပေါ့နော်အဲ့တော့ main tips အားဖြင့်ပြောမယ်ဆိုလို့ရှိရင် are you just trying to make a living ကျမတို့ဘဝမှာနေနေတာလားပေါ့ဒီနေ့ရဲ့ main tips ကကျမပေးချင်တာကျမတို့ကဘဝမှာအသက်ရှင်နေထိုင်မှုလုပ်နေရလားဒါမှမဟုတ်လို့ရှိရင် are you the trying to make a life out of this ဘဝကိုအသက်ရှင်နေဆိုတဲ့နေထိုင်မှုတစ်ခုရဲ့အပြင်ဘဝကိုဘလို့ရှင်သန်နေထိုင်နေရလဲဥပမာအဖြစ်ပေါ့ဗမာစကားလွယ်လွယ်ကူကူရှင်းရှင်းလေးနဲ့ပြောရရင်ထမင်းစားဖို့အသက်ရှင်နေရလားအသက်ရှင်ဖို့ထမင်းစားနေရလားအဲ့ဒီသဘောပါပဲကျမတို့ living လုပ်နေရဆိုတဲ့နေရာမှာတိရစ္ဆာန်တွေအကုန်လုံးလည်း living လုပ်နေကြတာပဲအဲ့တော့လူဆိုလို့ရှိရင် living အသက်ရှင်မှုအတွက်ကျမတို့ငွေရှာရမယ်အစားအစာရှာရမယ်အသက်ရှင်အောင်လို့ကိုယ့်ရဲ့အသက်ကိုမွေးမြူဖို့အတွက်ဒါတွေလိုအပ်တယ်အဲ့တော့တိရစ္ဆာန်လေးတွေဆိုလို့ရှိရင်လည်းပဲသူတို့အသက်ရှင်မှုအတွက်အစာရှာပြီးတော့ရှင်သန်ကြတယ် living out of the life ကကြတော့ဘယ်လိုမျိုးသွားတာလဲဆိုတော့ living လုပ်နေတဲ့အခါမှာငွေရှာနေတဲ့လမ်းကြောင်းမှာအဲဒီကိုစီးပွားရှာနေတဲ့လမ်းကြောင်းမှာကိုဘဝတစ်ခုမှာ PSD ရဲ့ pressure တွေရှိရဥမာအဖြစ်ပြောရမယ်ဆိုလို့ရှိရင်အပေါင်းအသင်းချင်းချင်းကိုရာထူးတူချင်းချင်းအသက်တူတူချင်းချင်းကိုအပြန်အဆိုင်ပေါ့နော်ဟဲ့ तू ကတော့ဒီ level ရောက်သွားပြီ तू အသက်မှာ तू ရဲ့ပိုင်ဆိုင်မှုကဒီလောက်ဖြစ်သွားပြီ तू ကတော့ဒီ level မှာရှိနေတယ်ငါကတော့ဒါပဲရှိနေသေးတယ်ဆိုတော့ဟာရီနောက်တစ်ခု pressure တွေပတ်ဝန်းကျင်ကနေပေးလာတယ်မိဘကနေသားသမီးကိုပေးရလဲရှိရဲ့ဟဲ့နင်ကအကြီးဖြစ်ပြီးတော့နင်ကတလောက်3သိန်းမှရှာနိုင်တယ်ဟဲ့ဟိုအငယ်ကောင်တလောက်8သိန်းရှာနိုင်တယ်မိဘကနေပေးရ pressure တွေဒါကဘဝမှာအများကြီးပဲမိဘကလည်းသားသမီးကိုအဲ့လို pressure မျိုးမပေးမိစေဘူးလို့ရယ်ပေါ့နော်အကြီးအကြီးတောင်ဝင်ယူရမယ်အငယ်တောင်လုံးနိုင်တယ်အကြီးမလုံးနိုင်ဘူးလားဆိုတော့ like that ဒီအများကြီးပဲဆိုတော့အဲ့ဒါတွေအကုန်လုံးကို pressed overcome လုပ်ဖို့အတွက်ကအဲ့ဒါတွေအကုန်လုံးဖယ်ပြီးအသက်ရှင်နေဆိုရင်တော့ living out of the life ဖြစ်သွားမယ်နောက်တစ်ခု what you really want to do ကိုတကယ်လုပ်ချင်နေတာတစ်ခုကိုကိုတကယ်လုပ်နေရတာလားဒါဒီလည်းပဲ living out of this life နဲ့ဆိုင်နေNot under of the people. What does this life want to be? So, ဘာကိုပြောစင်တာလဲဆိုတော့ခုနကကျွန်မပြောခဲ့သလိုပဲသူများရဲ့အတွေးတွေသူများရဲ့ concept တွေသူများရဲ့ perception တွေနဲ့ကိုယ့်ကိုယ်ကိုအတွေးထောင်ချထားတာလားဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ခံယူချက်ကိုယ့် perception တစ်ခုတည်းနဲ့ပဲကိုကရက်တည်ပြီးလုပ်နေရလားအဲအဲ့လိုမျိုးနေနိုင်ပြီဆိုလို့ရှိရင်တော့ဒါဒီဘဝကိုကိုယ့်ရဲ့ pure life တစ်ခုကိုကိုယ့်ကိုယ်ကိုဖန်တီးပြီးနေနေတာမဟုတ်ရင်ကျမတို့ကဘာနဲ့တူတူပဲလဲတိရစ္ဆာန်နေလို့ပဲအစာရှာစားရည်ကြည်ရမျက်နှာရပြောင်းရွှေ့ပြီးတော့စားတောက်ရှာဖွေပြီးကိုယ့်ကိုယ်ကိုအသက်ရှင်အောင်နေနေတာနဲ့တူတူပဲဒါမှမဟုတ်ဖဲနဲ့တကယ်ဘဝကိုဘဝတစ်ခုအနေနဲ့ရက်တည်ပြီးနေနေဆိုလို့ရှိရင် pressure တွေရှင်းရမယ်ကိုကလည်းသူများကို pressure ပေးရလို့မဖြစ်စေနဲ့ pressure ဆိုတာအလုံးနဲ့ပတ်သက်တဲ့ pressure ပြောတာမဟုတ်ဘူးမဆိုင်နဲ့ peer pressure တွေမပေးမိစေဖို့ပုံစံမျိုးနဲ့ရက်တည်နိုင်တယ်ရလာရင်ကိုဘလို့ overcome လုပ်မလဲကိုခန္ဓာကိုယ်ရဲ့ဝင်လာတဲ့ negativity တွေကိုကိုဘလို့လွာလိုက်အလွာလိုက်ခွာချပြီးတော့အแทးထိမသွင်းနဲ့ဘလို့ခွာချလိုက်မြဲဘယ်နေရာမှာရက်ချလိုက်မြဲဆိုတာကိုသိဖို့လိုတယ်ဒါမှသာလျှင် living out of the life ဖြစ်မယ်နော် okay လက်ပြပုံလေးကတော့မြင်တာအောင်လို့ပြောပြထားတာပါကိုယ့်အကိုတယောက်တည်းရက်တည်ပြီးတော့ရှာစားနေတဲ့အချိန်နဲ့လွတ်လပ်စွာပြန်တန်းပြီးတော့အဲ့ဒါပော့ပါစွာရှာစားနေတဲ့အချိန်လက်ပြလေးနှစ်ကောင်လှတာချင်းတူပေမဲ့မတူအဓိပ္ပာယ်ရအများကြီးအလေးနဲ့ကွာရပေါ့နော်ဆိုတော့ဒီအဲ့တော့ဘာလို့ပြောချင်တာလဲဆိုတော့ကိုကဘဝတစ်ခုမှာ out of the box မနေဘူးဆိုလို့ရှင်ဒီ caterpillar လေးလို့ပဲလူတွေက ဒီ caterpillar ဘဝမှာဆိုရင်တော့ pressure တွေပေးမှာပဲအဘောက်ဖက်ကြတော့ဘောက်ဖက်မလို့ဆိုရင်မုန်းကြတယ်ဒီဘောက်ဖက်ကအပင်တွေကိုလဲစားလို့အာပြီးတော့တွန့်လင်နဲ့သွားလို့ရုပ်ကလဲဆိုးလိုက်တာဟလာအဘောက်ဖက်မြင်လို့ရှင်ကွာနဲ့ညက်
ဒါမှမဟုတ်စားနဲ့ပတ်မီးပုံနဲ့ထက်ချောင်းနဲ့တက်နေအဘလာဘလာဘလာမီးမျိုးစုံနဲ့အပင်ချစ်တဲ့လူတွေဆိုလို့ရှိရင်ဖြည့်ရှင်းကြတယ်လက်ပြလေးမြင်တဲ့အခါကျခဲလာလိုက်တာလက်ပြလေးအမီလက်ကလေးပေါ်လာနားပါအောင်မလီလက်ကလေးပေါ်လက်ပြလာနားရင်ကန်ကောင်းလို့ဩလက်ပြကြတော့ချစ်တယ်အဲ့လက်ပြဖြစ်ဖို့အတွက်ကာတာပီလာလေးကိုကြတော့မြစ်တာမထားပေးနိုင်ကြအောင်အဲ့တော့ကိုဒီလည်းပဲအဲ့ဒီလိုလူမျိုးမဖြစ်စင်နဲ့အောင်မြင်သွားတော့မှကြည့်ပွားသွားတော့မှလူတယောက်အပေါ်ကိုရောက်လာတော့မှဟဲဆိုပြီးတော့ဖြစ်နေမှာလားဒီလူတယောက်ဘဝတစ်လျှောက်လုံးမှာသူဖြတ်တန်းလာတဲ့အစိတ်ပိုင်းအစိတ်ပိုင်းအစိတ်ပိုင်းတိုင်းကိုကိုကနားလည်ပေးနိုင်တဲ့မြင်အောင်ကြည့်တတ်တယ်လို့ဖြစ်အောင်လုပ်မလားကိုကိုယ်တိုင်ကရောကက်တာပီလာဘဝရောက်နေတဲ့အချိန်မှာသူများနင်းချေပြီးသူများလှုပ်ပြတာကိုခံမလားလိပ်ပြာဖြစ်အောင် butterfly ဖြစ်အောင်အကောက်ပေါအောင်လုပ်မလား that's it နော်ဒါကတော့ကျွန်မပြောချင်လို့ထည့်ပေးထားတာပါokay so da now song part ya twa bi paw no di parts 4 ka ni bi lo ho wa ko set twa ma now part jain di 3 parts of the body jaw set twa me now part ma so khana ko ma nga body ga 3 ku shi ya so a ra ga ba ri le so lo body ye mind ye spirit ye kuna jama pyo wa da lo ba khana ko yi ma du the yi kai lo ya ni de ha yi o body lo kho de now de khu wa lo mind paw no kuna ko zwe pyo twa de sait phala sait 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 so ra ha yi ai sait ga mind ga nya twa phin ong nok ga ni la da ba mind ni nalon da ni la da ma hpa au ong nok ga ni la da nya ba de thoughts de ba emotions de u phan ni be ba de naw de khu ga raw spirits ba no spirit ga ja raw di jama ngun na pyo de soul ba yin kaung ne ma shi ni de a pai de khu ba mwe ya ba pa la da so di body thong khu balancing nya ni ma body mind spirit thong khu balancing nya ni ma bwa ma ကိုရဲ့ personality ကိုတိဆောက်ချင်တာတော့လကောင်းရှေ့ကိုရောက်အောင်လုပ်ချင်တာတော့လကောင်းမှာ balance ညပါလိမ့်မယ်spirit လို့ခေါ်ရဲ soul ကိုနားမလည်လို့ရှိရင်လည်းပဲ तू ကပြောတဲ့စကားကိုကိုကမကြားရင်လည်းပဲအုံနောက်နဲ့ဆုံးဖြတ်တာများရင်လည်းပဲရောက်တဲ့လမ်းတစ်ခုကနှေးလိမ့်မယ်ဥပမာအဖြစ်ပေါ့နော်ဒီကနေဒီကိုသွားလို့ရှိရင်တင့်နေတဲ့နယ်ပေါင်းရင်နှစ်ဖြစ်ပြီးတော့ဒီကနေဒီကို39စီးရင်သွားရင်ရောက်တယ်ဆိုတာက39စီးနေနှေးအောင်မယ်အဲ့ဒါက mind logical နဲ့သွားတာthese emo the soul လို့ခေါ်တဲ့ဒီဒီ spirit ကနေပြီးတော့သွားတဲ့ချိန်မှာဆိုရင်ပုံမြန်တယ်ချက်ချင်းပတ်ခနဲ့ကြက်လျင်စီးရောက်သွားတယ်လို့မျိုးကျွန်မပြောခဲ့တဲ့ emotions တွေ sorry ကျွန်မပြောခဲ့တဲ့ innovations တွေတီထွင်မှုတွေအကုန်လုံးဒီစိတ်ကနေပြီးတော့ဥဆောင်ပြီးတော့သွားခဲ့တာများတယ်ပေါ့နော်ဆိုတော့ဒီ body mind spirit နဲ့ပတ်သက်လို့အကျယ်ကိုတော့နောက်ပတ်မှာဆက်ပြီးတော့ပြောပြပေးမယ်ဒီအပတ်နဲ့ပတ်သက်လို့ဆိုလို့ရှိရင် body အကြောင်းကိုပြောမယ်ဆိုရင်healthy body တခုရဖို့အတွက်ဆိုလို့ရှိရင်ကျမတို့ကနှစ်မျိုးရှိတယ် medication နဲ့ meditation နဲ့ medication ဆိုတာစိတ်ကူတာ meditation ကကြတော့စိတ်ကူကူတာအဲ့တော့ medication က cure လုပ်တာနဲ့သွားဆိုင်ပြီးတော့ meditation ကကြတော့ prevention လုပ်တာနဲ့သွားတူတယ်ဆိုတော့ medication ဒီစိတ်ကူတာဒီယောဂဖြစ်မှကူတာယောဂဖြစ်လာတော့မှဥပမာအဖြစ်ပေါ့နော်ကိုဗစ်ဖြစ်တော့မှဟိုဆေးရတော့ဒီဆေးရတော့ပြီးတော့ကုလာမျိုးနဲ့ကိုဗစ်မဖြစ်ခင်တည်းကလက်ဆေးမယ်မတ်စ်တက်မယ်ကိုခံအားကောင်းတဲ့စားအစာတွေစားမယ်ကိုခံအားကောင်းစေတဲ့အားစေးတောက်ထားမယ်ဒီလို prevention လုပ်တာနဲ့ဖြစ်လာတော့မှကုလာနဲ့မတူဘူးအဲ့တော့ medication ကုလာကဖြစ်လာတော့မှကုတော့အခုဒီပုံထဲမှာဆိုရင်မြင်တာရယ်ပေါ့နော်အောက်ကလူမြောက်ကတန်ရှင်းရေးလုံနေရယ်ဖြစ်လာတဲ့နောက်က result consequences ကိုပဲသူတို့ကရှင်းနေတယ် root cause ကအပေါ်မှာရေပိုက်ခေါင်းကပြက်ပြီးတော့ရေရှင်ကြနေအဲ့ဒါကိုကြာသူတို့မပြင်ဘဲနဲ့အောက်ကဟာကိုပဲသူတို့ cure လုပ်နေတာအဲ့ဒါက medication နဲ့ဆိုင်တယ်အဲ့တော့ကိုယ့်ရဲ့ဘဝမှာရောကိုယ့်ရဲ့ခန္ဓာကိုယ်ကျန်းမာရေးအတွက်ကိုကျမတို့ကဒီလိုပဲဖြစ်လာတော့မှစေတောက်ဖြစ်လာတော့မှ cure လုပ်ပြီးတော့သွားမှာလားဒါမှမဟုတ်ရင်prevention ဖြစ်အောင်လို့ balancing ဖြစ်ဖြစ်နဲ့နေမှာလားပေါ့เนาะဆိုတော့ကျမကခန္ဓာကိုယ်ကစကားပြောတယ်ကျမတို့လေစေပညာသဘောတရားရဥမာအဖြစ်ကြည့်မယ်ဆိုလို့ရှိရင်ဗာလဲကလေးမေဆိုသိရယ်ဗာလဲကလေးလေးနှစ်ဖူးဆန်းတယ်တသားမျက်လုံးလေးပူလာပြီလားနှာခေါင်းလေးကလေလေးထွက်တာပူလာလားပါးစပ်ထဲကလေလေးမှုတ်ကြည့်ပါအောင်ပူလာအဲနည်းနည်းလေးနွေးလာပြီဆိုရင်ဖျားတော့မယ်မဖျားသေးဘူး temperature ကိုတိုင်းစရာမလိုနောက်ကလေးမွေးဟာတက်တန်းရင်သွားရင်တည်ရနှစ်ဖူးပေါ်လက်တင်လိုက်တာနဲ့ဟိုကြတာတိုင်းထက်တော့မှန်သေးတယ်69တရားမအေးဖြစ်တော့တည်သွားပြီလေအဲအဲ့လိုမျိုးပေါ့နော်ဆိုတော့အဲ့ဒါတွေအကုန်လုံးဓာတ်တွေအကုန်လုံးဒီလိုမျိုးတွေလက္ခဏာလေးတွေပြတယ်တခုခုဖြစ်လာပြီဆိုလို့ရှင်တော့မှာလက္ခဏာလေးတွေပြတယ်အဲ့တော့လူတယောက်ကနေမကောင်း
ဖြစ်တာယူမသိလိုက်ဘူးအကြီးကျယ်ကြီးဖြစ်တော့မှအဲနေမကောင်းဘူးလို့ပြောတယ်ဆိုတာတကယ်တမ်းတော့ကိုယ့်ရဲ့ခန္ဓာကိုယ်ကို know yourself ဖြစ်အောင်လို့မကြည့်လို့မသိလားခန္ဓာကိုယ်ကအများနဲ့ sign ပြရယ် symptoms ပြရယ်ကိုယ့်ခန္ဓာကိုယ်က body language ဆိုတာဒီလို gesture တွေကိုပြောတာမဟုတ်ဘူးเนาะကိုယ့်ခန္ဓာကိုယ်ကနေကိုယ့်ကိုလာပြောတဲ့ language ကိုကိုယ့်ရဲ့ soul ကိုယ့်ကိုယ်ကနေကိုယ်ကသိအောင်လို့မဖတ်လို့မသိလားယောဂကြီးကြီးမားမားတစ်ခုခုမဖြစ်ခင်တိုင်းခန္ဓာကိုယ်က sign ပြရယ်ခန္ဓာကိုယ်ကကျွန်တော်တို့ဒီမှာခုနကပြောတဲ့ three parts of the body ရှိရကြအောင် body mind spirit သုံးခုရှိရကြအောင်လို့ခန္ဓာကိုယ်ကနေအချက်ပြအစစ်ကနေပြတယ်။အုံနောက်ကလည်းမသိကြအောင်ဆောင်တယ်။အဲ့ထိုင်အချိန်ကျရင်အမြဲတမ်း mind ဒီဘယ်တော့မှမသိဘူး။ तू ကပါ logical ပဲသွားတဲ့ကောင်မလို့ဘယ်တော့မှသိအောင်မလုပ်ဘူး။အဲ့တော့ခန္ဓာကိုယ်က sign ပြတာကိုသိအောင် read out လို့ရတာ spirit လို့ခေါ်ရဲ soul အဲ့ဒီစိတ်ဝိညာဉ်တစ်ခုကပဲသိအောင်လုပ်လို့ read out လို့ရတယ်။အဲ့တော့ဥပမာအားဖြင့်ပြောရမယ်ဆိုလို့ရှိရင်ကျမရင်းနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုတမှုနာပြပြမယ်ပေါ့နော်အဲ့ဒါကပါလဲဆိုတော့ကျမဆိုလို့ရှိရင်ပေါ့နော်ကျမကိုကျမအမြဲတမ်းကျမကြိုတည်ရယ်ကြိုတည်ဆိုတာအများကြီးကြိုတည်တာမဟုတ်ဘူးနော်တရက်နှစ်ရက်လောက်ပဲကြိုတည်တာအရင်ကြီးကြိုတည်ရယ်ဆိုတော့ကျမထွက်ရောက်ပေါက်ပုတ်ကိုကြီးလည်းဖြစ်သွားအောင်အဲ့လိုကြီးလည်းတွေးလိုက်ကြအောင်အဲ့တော့နည်းနည်းလေးလေ့ကျင့်ယူရတာပေါ့နော်ကို read out တက်ဖို့အတွက်ပေါ့နည်းနည်းလေးလေ့ကျင့်ယူရတယ်ကျမတစ်ခုခု symptoms တစ်ခုခုခံစားရတော့မယ်ဆိုလို့ရှိရင်ကျမရဲ့ soul ကနေကျမကိုလာပြောတယ်ဥပမာအဖြစ်ပေါ့နော်ဘယ်လိုမျိုးပြောရမလဲဆိုတော့ကျမsorry เนาะဥပမာနည်းနည်းလေးတော့ဟိုပါဖြစ်သွားလိမ့်မယ်ကျမရင်းနဲ့ပတ်သက်တဲ့ရှုထောင့်အရင်ကြည့်ပေးကြပါကျမကိုဗစ်ဖြစ်တယ်ကိုဗစ်ဖြစ်တဲ့အခါကျတော့ကျမပိုးသက်ဆေးတွေအများကြီးတောက်ရတယ်ပိုးသက်ဆေးတွေ on ငါရယ်ပေါ့နော်ပိုးသက်ဆေးတွေ on တော့ခန္ဓာကိုယ်မှာရှိသမျှအကျိုးပြုပိုးတွေရောအကျိုးမပြုတဲ့ပိုးတွေရောခန္ဓာကိုယ်ကပိုးသက်ဆေးကတတ်ပလိုက်တာအဲ့ဒီအထိကိုကျမ pH balance ပြတ်သွားပြီဆိုတော့ကျမကိုကျမမသိသေးဘူးဒါပေမဲ့ကျမရဲ့ mind ကနေပြီးတော့ကျမကိုလာပြီးတတိပေးတယ်ကျမကိုလာပြောတယ်เน่ตะคุกคุဖြစ်တော့မယ်အဲမျိုးသမီးနဲ့ပတ်သက်တဲ့ယောဂတခုခုဖြစ်တော့မယ် sign မပြသေးဘူးငါဘာမှလည်းမဖြစ်သေးတဲ့အချိန်မှာလာပြောတယ်အဲ့ဒီလာခန္ဓာကိုယ်ကနေတိလိုက်တဲ့အချိန်မှာကျမကိုကျမသတိထားမိလိုက်တဲ့အချိန်မှာကျမtake care လုပ်ပြီးကိုယ့်ကိုယ်ကိုတရားကြည့်ရဲအဲ့တော့ pH balance ဖြစ်မဲ့အစားစားရဲကျမစားတယ်အဲ့တော့နောက်နှစ်ရက်နေတဲ့အခါမှာထင်းတဲ့အတိုင်းစိတ်ကတိရတဲ့အတိုင်းပဲ sign စပြရတယ်အဲ့အဲ့လိုမျိုးကြိုပြီးတော့တိတာပေါ့covid နဲ့ပတ်သက်လို့လည်းအဲ့လိုပဲကျွန်မဒီ third wave မှာကျွန်မ covid ဖြစ်တယ် covid မဖြစ်ခင်2ရက်3ရက်လောက်အလိုတွေကကျွန်မစိတ်ထဲမှာသိတယ်အဲ့ဒီလူနဲ့စကားမပြောနဲ့အဲ့ဒီလူနဲ့သွားမတွေ့နဲ့အဲ့ဒီလူနဲ့ contact မရှိဖို့အတွက်ကျွန်မအတွင်းထဲကနေကျွန်မကိုတစ်ခုခုကပြောနေတယ်လို့ကျွန်မခံစားရတယ်ဒါပေမဲ့ကျွန်မအလုပ်ကိစ္စနဲ့ပတ်သက်တဲ့ကြောင့်ကျွန်မပြောကိုပြောရမယ်တွေ့ကိုတွေ့ရမယ်ဆိုတော့အဲ့ဒီလူနဲ့တွေ့ပြီးရတဲ့ကျွန်မစိတ်ထဲကထင်တဲ့အတိုင်းအိမ်ပြန်ရောက်တဲ့အချိန်ကျွန်မ isolate တန်းလောက်တာအဲ့ဒီအချိန်မှာကျွန်မဘာ signs တွေဘာ symptoms တွေမှလည်းမပြသေးဘူးအဲ့ဒီလူလည်းပဲ covid ဖြစ်တဲ့လက္ခဏာမပြသေးဘူးကျွန်မ isolate ဆားလုပ်ပြီးနောက်နေမှာပဲ तू ကကျွန်မဒီဖုန်းဆက်လာဟင်ငါဆဖျားပြီဆိုတာအဲ့ဒီအချိန်မှာကျွန်မ isolate လုပ်ပြီးကျွန်မခံနေမှာကျွန်မအဲ့လိုမျိုးပေါ့နော်ဒါကနမူနာအနေနဲ့ပြောပြတာနော်နမူနာအနေနဲ့ပြောပြတာအဲ့လိုစိတ်ကနေပြီးတော့ပြောလာတဲ့စကားကို read လုပ်တက်လို့ရှိရင်နည်းနည်းလေးဘဝမှာ precaution လောက်ရတာလေးတွေ prevention လောက်ရတာလေးတွေကမြန်လာလိမ့်မယ်ပေါ့နော်အဲ့တော့အမြဲတမ်းကြီးအမားတွေဖြစ်နေတာအမားတွေဖြစ်နေတာတော့ရှိတာပေါ့အမြဲတမ်းကြီးကာကွယ်နိုင်နေတာမျိုးတော့မဟုတ်ဘူးစိတ်ကို read လုပ်ပြီးတော့စိတ်ကိုခဏဖွင့်ပေးလို့ရတဲ့အချိန်လေးတွေများများပေးလာနိုင်လို့ရှိရင်အဓိကတော့တရားထိုင်တဲ့ပုံစံမျိုးပေါ့ဝင်လေထွက်လေရှိတဲ့ပုံစံမျိုးများများလှုပ်ပေးနာလိုက်လို့ရှိရင်သူ့ကိုများများဖတ်နိုင်လို့ရှိရင်အဲ့ဒီအပိုင်းလေးညားလာလိမ့်မယ်အဲ့ဒီအပိုင်းလေးညားလာရင် protect လုပ်ကြတာကာကွယ်ရတာရှောင်လွှဲရတာသူများတဲ့စာပြီးနည်းနည်းလေးပို့ပြီးတက်လာလိမ့်မယ်ပြီးတော့မှသူများငါ့ကိုစော်သွားတယ်ဟဲ့လို့ပြောလို့ဆိုရင်ဟုတ်ပြီသူများငါ့ကိုစော်သွားတာရှိရဲ့ရှေ့ကကျွန်မဒီဝမ်းမှာပြောခဲ့တယ်လို့ပဲသူများငါ့ကိုစော်သွားတယ်ဆိုတော့ဟာယူဆွဲပြီးတော့ကို victim နေရအမြဲတမ်းပို့နေမှာလားငါ့ကိုလှုပ်သွားတယ်ငါတော့ခံလိုက်ရပြန်ပြီအမ်ငါတော့ခံလိုက်ရတယ်သူတို့ခံရပါစေသူတို့ဘယ်တော့ခံရမှာနောက်ပြီးဓမ္မမဟုတ်ဘဲနဲ့အတွင်းထဲကနေကြိတ်ပြီးတော့ညီတို့ငါပြန်လှုပ်မယ်ပေါ့နော်ညီတို့တွေ့ကြသေးတာပေါ့နော်ဆိုအဲ့ဒါကြောင့်ပါပဲ particular စိတ်ဖြစ်သွားပြန်အဲ့တော့ခုန drama triangle ပေါ့ကျွန်မပထမပြောခဲ့တဲ့ဒီဝမ်းနေရလို့ drama triangle မှာကိုကအရင်ကြီးနဲ့မလဲနေနေအရင်ကြီး drama trying ကအရင်လဲနေနေကခုန intuition ကိုဖတ်လို့ရတဲ့စိတ်ပျောက်သွားလိမ့်မယ်အမြန်တမ်း victim စိတ်ဝင်နေရတဲ့ rescuer စိတ်ဝင်နေရတဲ့ particular စိတ်ဝင်နေရတဲ့အမြန်တမ်းလဲကုန်လိမ့်မယ်ပေါ့နော် okay ဆိုတော့ဒါက meditation လုပ်တဲ့အတွက်ကြောင့် meditation လုပ်မယ်ဆိုလို့ရှိရင်ကောင်းတဲ့အချက်လေးတစ်ခုကိုရှင်းပြတာပါဆိုတော့ sorry assignment လေးပေးမယ် assignment ကလေကိုကိုကို read ပြန်လို့ကိုနောက်ပတ်ကျရင်ကျမတို့အဲ့အကြောင်းအရာလေးတွေဆွေးနွေးချင်လို့ပေါ့နော်ဒီမှာ chat box ကပါပို့ထားရလဲ yes assignment လေးကိုလေ screenshot ဖမ်းပြီးတော့လေ group မှာပို့ပေးပါမယ်เนาะဟုတ်ကဲ့ပါ
ကျေးဇူးအများကြီးတင်ပါတယ်မသက်နာဟုတ်ကဲ့ပါရှင်။ဟိုလေအခုဟိုစပေါ့နော်အဆိုင်မင့်လေးပေးပြီးလို့ဆွေးနွေးကြတဲ့အခါကျရင်ကင်မရာလေးအွန်ပြီးရောလေအချင်းချင်းတယောက်ကိုတယောက်ရင်းနှီးနှီးဆွေးနွေးကြရအောင်နော်။ဟုတ်ကဲ့ဟုတ်။အဆိုင်မင့်လေးကတော့လေရှင်းရှင်းလေးပဲပထမဦးဆုံး main tips ကကျမတို့ဘယ်ဘာသာမဆိုမှ breathing exercise တွေလုပ်လို့ရပါတယ်။ဗုဒ္ဓဘာသာမှမဟုတ်ပါဘူး။ဒါကိုကျမတရားထိုင်တယ်လို့မခေါ်ပါဘူး။ကျမတို့ဒါကို breathing exercise လို့ပဲခေါ်တယ်အဲ့တော့အသက်ရှူလေ့ကျင့်ခန်းလေးလုပ်ပြီးတော့ breathing exercise လေးလုပ်ပြီး5မိနစ်လောက်ပေါ့နော်ထိုင်ပြီးကိုယ့်ရဲ့စိတ်ကိုကိုညင်အောင်ချမယ်ကြောင်းနေကြောင်းနေဒေးသမားနိုင်သမားမတူဘူးစမ်းသမားမွန်းသမားမတူဘူးကိုကဘယ်အချိန်မှာ meditate လုပ်တာအငြိမ်ဆုံးလဲအကောင်းဆုံးလဲဆိုတာကိုယ့်ကိုယ်ကိုလေ့လာဖို့လိုတယ်တချို့ကမနက်စောစောတရားထိုင်တာကောင်းတယ်တချို့ကကြတော့ညပိုင်းမှာထိုင်တာကောင်းတယ်ပေါ့နော်ကျမကိုကျမဆိုရင်ကျမအမြဲတမ်းငငယ်တော့ကျမကိုကျမ manipulate လုပ်နေတာကျမကိုကျမမသိဘူးကျမစမ်းကိုကြိုက်တယ်ပေါ့နော်ဘာလို့ဆိုစမ်းကလင်းတယ်လေနေရောလင်းတယ်ဘုတ်ပါလေတိတ်ပံကတင်ရတယ်ဟုတ်တယ်မလားနေကသူ့မှာကိုပိုင်လင်းအောင်ရှိရလာကိုပိုင်လင်းအောင်မရှိဘူးသူများလင်းအောင်နဲ့ reflection ပြန်တယ်ဆိုတော့ဟိုကနေနဲ့လာဘယ်ကောင်းပူကောင်းလဲနေကပူကောင်းတယ်လာမကောင်းဘူးဖြစ်မသွားဘူးလားအဲ့ဒါ concept ကရိုက်ထည့်လိုက်တာ conscious mind နဲ့ရိုက်ထည့်တော့ unconscious mind ကဘာလို့မှမသိတော့ဖြစ်သွားတာတကယ်တမ်းကျတော့အဲ့တော့ကျမဘာလို့ဖြစ်လဲဆိုတော့အဲ့တော့ကျမဆန်းကိုရမ်းသဘောကျတယ်ပေါ့ဆိုတော့ကျမကကိုဆန်းကိုသဘောကျအောင်ကိုနေနဲ့ပတ်သက်တဲ့ဟာတွေကိုကျမသွားတယ်ပေါ့ဒါပေမဲ့ကျမမွန်ဆိုင်ကျမဒီညာဘိုင်းမှာ meditate လုပ်ရင်ကျမတို့အရင်ကောင်းတယ်ညာဘိုင်းစာလုပ်ရင်ကျမတို့အရင်ကောင်းတယ်မနက်စောကြီးထားပြီးဘာမှမလုပ်ခိုင်းနဲ့ကျမမနက်စောကြီးထားပြီးဘာမှလုပ်လို့မရညာတညာလုံးပေါက်လုပ်ဆိုရင်ရောက်လို့ရတယ်ကျမဒီမွန်ဆိုင်မှာသွားတယ်ဆိုတော့ကိုတိကိုကဘယ်အချိန်မှာအဆင်ပြေမလဲပေါ့နော်အဲအဲ့လိုအဆင်ပြေတဲ့အချိန်လေးတစ်ခုကိုရွေးပြီးတော့ဝင်လေထွက်လေမှတ်မယ်ပေါ့နော်ဝင်လေထွက်လေမှတ်တာကိုကျွန်မအခုပြောပြမယ်လွယ်လွယ်လေးပါမမှတ်တတ်တဲ့လူတွေအတွက်နော်ဟိုဟာဖတ်တတ်ပြီးသားလူတွေအတွက်ကိုတော့ကျွန်မဆရာကြီးလောက်တာမဟုတ်ပါဘူးလုံးဝ basic နည်းနဲ့ပဲကျွန်မအခုပြောမယ်လူတိုင်းလောက်လို့ရဖို့အတွက်ကိုပြောတာပါအမသိသေးတဲ့လူတွေလိုက်နားထောင်လို့ရအောင်လို့ပေါ့နော်အဲ့တော့ကျွန်မတို့အရင်ဦးဆုံးအသက်ကိုဝါနေအောင်ရှူသွင်းလိုက်မယ်ชูดวนไล่ได้คําว่าชูดวนไล่ได้เลยดิยินกางอ่ะนี่ภิ่ว1ไบท์ที่ย่างออกชูดวนมา1ไบท์นี้ตะคู่ลงปิ๊บพองตัวได้อะทีเลโอชูดวนไล่มาชูดวนไล่ได้เฉิงดิ1 2 3 4 4สักกันป่ะเนาะก้าวลงได้เฉิงมา4สักกันจนมา1ไบท์นี้ตะคู่ลงปิ๊บตัวออกชูดวนไล่มาပြန်ပြန်ရှူထုတ်တဲ့ခါမှာလဲ1 2 3 4 4စက္ကန့်အတွင်းမှာအကုန်ပြန်ရှူထုတ်မယ်ရှူထုတ်လိုက်တဲ့အချိန်မှာ1 byte ကစက်သားတွေအကုန်လုံးဒီညစ်ပြီးတော့ဒီချက်ပြီးတော့အကုန်လုံးရှိသမျှလေးတွေအကုန်လုံးရှူထုတ်ပလိုက်မယ်အဲ့ဒီရှူထုတ်တဲ့အချိန်မှာနှာခေါင်းကနေမဟုတ်ပဲဗစက်ကနေပြီးရှူထုတ်မယ်သက်ပြင်းချတယ်လို့အတန်တကူပါခြင်းပါပလိစီဘမာတွေလွဲနေတဲ့အရာအဲ့တခုရှိရငပြင်းနေမှာတပြင်းချရတပြင်းချရင်အသက်တူတယ်ဘာညာတာလား no not at all မဟုတ်ပါဘူးဒီစိတ်တွေ stress တွေဖိထားတဲ့အရာတွေဟန်လောက်ထားတဲ့အရာတွေဟန်ဆောင်ထားတဲ့အရာတွေအကုန်လုံးဒီအဲ့ဒီအချိန်မှာ release လုပ်ရမှာတနေ့ကုန်တင်းထားတယ်ဟန်လောက်ထားတယ်ဟန်ဆောင်ထားတယ်တနေ့ကုန်ကို fix ဖြစ်နေအောင်လို့ရုပ်တစ်ခုထဲမှာထည့်ပြီးတော့ဟလာလုံးဝစမတ်ဖြစ်နေတဲ့ပုံစံတစ်ခုထဲကိုထည့်ထားတယ်တကယ်တော့လူကဘလက်ပိုင်လိုက်နော်အဲ့လိုပုံစံမျိုးနေနဲ့ release လုပ်ပြီးတော့ကို print ချလိုက်မယ်ကို soul ကိုဆွဲထုတ်လိုက်မယ်ဆိုတဲ့အခါမျိုးတွေဖြစ်ချင်နေဆိုရင်ခုနလိုအထဲဟာအကုန်လုံးဆွဲထုတ်မှရမှာကျွန်မနမူနာပြပြပြပေးမယ်နော်ရှုသွင်းမယ်ရှုထုတ်မယ်ကြမနော်အဲ့လိုပုံစံလေးနဲ့5မိနစ်လောက်ရှုသွင်းလိုက်မယ်အပြည့်ပြီးရင်ရှုထုတ်တဲ့အခါမှာကုန်ထွက်သွားအောင်ရှူထုတ်လိုက်မယ်။အရန်ရှူထုတ်ကတော့ stress များလာတဲ့အခါမှာဟာအတန်ထွက်လို့ရတယ်။အတန်ထွက်ဖို့မရှက်ပါနဲ့။ဗမာရီဗုဒ္ဓဘာသာရေး sorry ဗုဒ္ဓဘာသာမဟုတ်ကျွန်မအရန်အမှားမှားပြီးပြောမိရယ်။ဗမာရီရဲ့ culture အနည်းလမ်းအရအတန်ထွက်ကတော့အရန် shy ဖြစ်ကြတယ်။အရန် reluctant ဖြစ်ကြတယ်ပေါ့နော်။အဲ့တော့အတန်ထွက်ပြီးရှူထုတ်လိုက်ပါ release ဖြစ်သွားလိမ့်မယ်မယုံရင်ဒီနေ့လုပ်ကြည့်ဒီနေ့ညသမားတွေဒီနေ့လုပ်ချင်ဆိုညသမားတွေဒီနေ့လုပ်ကြည့်လုပ်ပြီးွားရင်လေအရန်ပေါ်သွားလိမ့်မယ်
9 minutes ပဲလို့အများကြီးမလုပ်နဲ့9 minutes ကိုတိတိကျကျ timer ပေးပြီးတော့တော့မှလုပ်ကြည့်လိုက်လူကအရန်ကို stress တွေပြီးပြီးတော့အရန်လေးနေတဲ့အရာတွေကပေါ်သွားလိမ့်မယ်တမ်းမာရေးရှူတောင်းရကြည့်မယ်ဆိုရင်လည်းပဲအားလုံးရဲ့ခန္ဓာကိုယ်ထဲမှာရှိနေတဲ့အညစ်အကြေးတွေ oxygen အဟောင်းတွေကကျမတို့တာမန်လေးရှူထုတ်ယုံနဲ့အကုန်ထွက်မသွားဘူးရှူသွေးပြီးတော့အားရပါရ release ရှိသမျှဒီ bike က abdominal မှာရှိသမျှ muscle တွေကနေညှစ်ပြီးတော့ထုတ်လိုက်မှฟูสอบิเลอะฮาวนี่กုံถั่วตัวมาไอ้เเม่มาคาร์บอนไดออกไซด์นี่กုံถั่วตัวมาไอ้รอมมาเปลี่ยนชูไล่แต่เลอะติดแท้มาปาละแต่ออกซิเจนก็ขนาดกูอ่นั่นกูยောက်มั้ยอุ้งน่องกูกางๆยောက်มั้ยอุ้งน่องกูกางๆออกซิเจนลงดอยောက်แต่อาคาจารอมมาด่าลิยเจมารุเยอะชิเบรนอนาเบรนนี่ชื่ออะกုံลงกูออกซิเจนกางๆยောက်มั้ยอะรามาดีฮิโปแคมปัสอะชิอุ้งน่องกางๆอุ้งลงลงดอมาคุณน่ะเสร็จบีเมดิเทคลงพอด้วยนอกอสินนี่มาตัวกางๆอุ้งลงไหนมาအဲ့ဒီ hippocampus ကအရင်အရေးကြီးတယ်။ဒီအရှိအုံနောက်ကလူတွေမှာပဲအကြီးပါတာ။လူတွေနဲ့ 98.7% တူပါတယ်ဆိုတော့ chimpanzee တွေမှာတော့အရှိအုံနောက်တိတိလေးပဲပါတယ်။ဒီအရှိအုံနောက်ကအသိပညာနဲ့အရင်ဆိုင်တာ hippocampus ကြီးကဒါလူမှာပဲပါတယ်အစိတ်ပိုင်း။အဲ့ဒီ hippocampus ပွင့်သွားဖို့အတွက်လေအောက်ဆီဂျင်များများခန္ဓာကိုယ်ထဲကိုလို့တွန်းထည့်ဖို့လိုတယ်။ hippocampus ကနေပြီးတော့မှဒီတရားထိုင်တဲ့ခါကျမှဒီကနေညံအလင်းပွင့်နေဆိုတော့အဆင့်အဲ့ဒီကနေအလင်းပွင့်ပြီးတော့စကြဝဠာနဲ့ချိတ်ဆက်လို့ရတယ်ဆိုရဲအဆင့်နေမြင်ကျင်တာမြင်ရတယ်ဆိုရဲအဆင့်နေ third eyes တွေကအဲ့ရနေလာတာအဲ့တော့ဒီ hippocampus ကြီးပွင့်ဖို့အတွက် oxygen များများထည့်ဖို့လိုတယ်အဲ့တော့ကျမက basically oxygen ထည့်တဲ့နည်းကိုပဲအရင်ဆုံးပြောပြထားတာအဲ့တော့အဲ့ဒီ9 minutes လောက်လုပ်ကြည့်ဖို့လိုတယ်ပြီးလို့ရှိရင် step 2အနေနဲ့ give yourself permission not to be lying မလိမ်နဲ့အဲ့ဒါကဘာကိုပြောချင်တာလဲဆိုတော့အဲ့ဒီအချိန်မှာရှူထုတ်လိုက်တဲ့အချိန်မှာထွက်လာတဲ့ stress တွေထွက်လာတဲ့ခံစားချက်တွေထွက်လာတဲ့ negativity တွေ release လုပ်ချလိုက်ဖွင့်ချလိုက်ဖြော့ချလိုက်ကိုယ်ခန္ဓာကိုယ်ကထိုင်နေရင်နဲ့ထွက်လာလိမ့်မယ်အမျိုးမျိုးထွက်လာလိမ့်မယ်အထက်ထဲကနေ feelings တွေအမျိုးမျိုးထွက်လာလိမ့်မယ် pop up တွေဖြစ်လာလိမ့်မယ်အဲ့ဒီအချိန်မှာမလိမ်ဖို့လိုတယ်လိမ်ပြီးတော့လုံနေမယ်ဆိုအတရားထိုင်ပြီးတော့ဒီ meditate လုပ်ပြီးတော့ဒီတရားအသက်ရှူနေရတဲ့လက်ကားပဲနောက်တစ်ခုကအဲ့လိုတရားထိုင်တဲ့အချိန်တရားထိုင်ပြီးတော့9မိနစ်လောက်အသက်ရှူပြီးသွားတဲ့အခါမှာစိတ်ကငြိမ်ကျသွားလိမ့်မယ် conscious mind ကြီးလုံးဝငြိမ်ကျသွားလိမ့်မယ်ခုနကကျွန်မပြောတဲ့အပေါ်မှာရှိနေတဲ့30%ခန့်လုံးကြီးကငြိမ်ကျပြီအောက်က unconscious mind 80%ခန့်လုံးပဲကျန်နေတယ်အဲ့ဒီအချိန်မှာဘာလုပ်ကြမလဲ write down about yourself ကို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 အကြောင်းကိုချရေးမယ်ဘာတွေချရေးမှာလဲဘဝမှာဘယ်အရာတွေကစိတ်ညစ်ဖို့အကောင်းဆုံးစိတ်ညစ်စရာအကောင်းဆုံးခန္ဓာချက်တွေဟာ ugly san နဲ့ yucky ဖြစ်တဲ့ feelings တွေကိုပေးခဲ့တာလဲအဲ့ဒါတွေဒီလွန်ခဲ့တဲ့10နှစ်ကအကြောင်းအရာတစ်ခုလည်းဖြစ်လာနိုင်တယ်ခုနကထိုင်လိုက်တဲ့အချိန်မှာငြိမ်သွားတဲ့အချိန်မှာအုံနောက်ကိုလုံးဝအလုံးမလုပ်ခဲနဲ့အုံနောက်ကိုငြိမ်ထားပြီးဒီ intuition souls ကနေထွက်လာတဲ့အရာတစ်ခုရေးခိုင်းတာအုံနောက်ကနေပြီးတော့ပြန်စဉ်းစားလွန်ခဲ့တဲ့10နှစ်ကငါဘယ်သူနဲ့ထွားဖြစ်ခဲ့ရလဲ no အဲ့လိုမဟုတ်ဘူးเนาะစိတ်ထဲကနေထွက်လာတဲ့အရာတစ်ခုကို write down ရေးချမယ်ဒါမှမဟုတ်ရေးရတာပြင်းတယ်ဆိုရယ်လူတယောက်ဒီအဲ့အကြောင်းအရာတစ်ခုပြန်တွေးလိုက်မယ်။ဒါမှမဟုတ် recording တွေတွင်းပြီးတော့အစက်ကနေပြောလို့ရတယ် release လုပ်ဖို့အတွက်ပဲ။နော်ဒါတွေ online release လုပ်မှာ။နောက်ပြီးရင် what your hate time of the situation ကိုကအရန်ကိုအမုန်းဆုံးဖြစ်ခဲ့တဲ့အနာကြီးအခါသီးဆုံးဖြစ်ခဲ့တဲ့အကြောင်းအရာတွေပါလေ။ဆုံးရှုံးခဲ့ရတယ် give up ဖြစ်ခဲ့ရတယ်။ဒါမှမဟုတ်နာကျင်ခဲ့ရတယ်ဒေါသထွက်ခဲ့ရတယ်။အဲ့အကြောင်းအရာတွေတစ်ခုကိုအုံနောက်ကနေမထွက်လာနဲ့။အုံနောက်ကိုအလုံးလုံးဝပေးမလုံးနဲ့ conscious mind ကိုလုံးဝခုနကအသက်ရှူချိန်နဲ့ချိန်ခိုင်းထားတဲ့အတိုင်းငြိမ်ချခိုင်းတာပြီး unconscious ကနေလည်းထွက်လာတဲ့အရာတွေပဲဆွဲထုတ်မယ်။နောက်ပြီးရင် how did you respond at the time အဲ့တော့ငါဘလို့တုံ့ပြန်မိခဲ့တယ်လဲဆိုတာကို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 ယ့်ရဲ့အတွင်းစိတ်ကိုပြန်မေးမယ်။တခါတလေမှကိုကအတ္တမာန ego တစ်ခုကြောင့်လူတစ်ယောက်ကိုအဲ့ဒီအချိန်မှာအဲ့လိုဒေါသထွက်လို့အဲ့လိုပြုမှုခဲ့ပြီးမဲ့အဲ့ဒါမှားတယ်ဆိုတာကိုကိုယ့်ရဲ့ unconscious mind ကသိတယ်။ဒါပေမဲ့ conscious mind ကလက်မခံငါမမှောင်ငါပထမမမှောင်ငါအမြင်မှန်တယ်။အဲ့ဒါ conscious တွေ။အဲ့ unconscious ကသိတယ်နော်။အဲ့တော့ unconscious ကိုမေးမှာNow being do you think your perceptions are right ကိုကအဲ့ဒီကိုတွေးခေါ်လိုက်တဲ့အရာတခုကမှန်တယ်လို့ကိုထင်သလား or ဒါမှမဟုတ်လို့ရှင် what were your perceptions that you think are true ဘယ်ဟာတွေကမှအမှန်တကယ်လဲဆိုတာကိုပြန်ပြီးတွေးမယ်ကိုမှန်တယ်လို့ထင်တာနဲ့အမှန်တကယ်ဖြစ်ရမယ်ဟာလည်းမတူဘူးเนาะနောက်တစ်ခုက if you consider that your perceptions are wrong ကိုကမှားနေရလို့ထင်လို့ရှင်ရင် how would you respond အဲ့ဒီအချိန်မှာငါဘယ်လိုတုံ့ပြန်ခဲ့တင်တာသောသားရွှတ်ပြီးရံပြန်လုံးမဲ့ဆိုအဲ့ဒီတော့ငါတောင်းပန်လိုက်တင်တာလားအဲ့ဒီတော့ငါငိုချလိုက်တင်တာလားတချို့ကမန်နီပြူလေးလုပ်ပြီးငိုတာရှိရနော်လူရှိသူရှိမှမတနာတနာအောင်လို့မန်နီပြူလေးကမပါဘူးနော်ဒီချိန်မှာလုံးဝကိုကိုကို live မလုပ်ဘဲနဲ့ clear view ပဲဆက်ဆက်မလို့ရယ်
Now ပြီးတော့ which role do you play more in the drama triangle? ငါဟာတနေ့ drama triangle ထဲမှာဘယ် role အများဆုံး play နေရလဲ။ဥပမာအဖြစ်ပေါ့နော်။ကျွန်မပြောတယ် prosecutor role ကို play တာလား။အဲ victim role ကို play တာလား။ rescuer role ကို play တာလား။ဘယ် role ငါအများဆုံး play နေရလဲ။ဆိုကိုကိုကိုပြန်ပြီးတော့အမှန်တိုင်းကြည့်နော်။ငါ prosecutor ဖြစ်ဖို့တင့်လို့No nga vidam lu daga yon ni ya nei set ni ya nga jama daria kan su ra la phit ni ya no no a lu ong naw ji ya nei pyo yu cha la de a twei de mho phe ne unconscious mind ni ya ha de lo swa twei khai na no naw de khu how did you co-creating the problems or create the problems in your life ko wa o ai pyat na de lo ko create lou khe da le a ra ba o de a ri a chei ma da ko a lu ma tong pyan ai pyat na phit ma la အဲ့ကိုကဘလို့ပေါင်းပြီးတော့အဲ့ပြဿနာကြီးကြီးထွက်လာအောင်ဖြစ်လာအောင်အဲ့လိုစိတ်ညစ်စရာကြီးဖြစ်လာအောင်ကိုကဘလို့ကို create လုပ်လိုက်တာလဲပေါ့နော်အဲ့ဒါကိုပြောချင်တာနောက်ပြီး what are the facts that's holding you self back ကိုကိုကိုနောက်ပြန်ရအောင်စွဲနေတာတွေကဘာတွေရှိလဲဥပမာအဖြစ်ပေါ့နော်လူကြောက်ကိုတောင်းပန်လိုက်ဖို့တင့်တော်တယ်ဒါပေမဲ့ကိုကမတောင်းပန်ချင်ဘူးအဲ့တော့အဲ့ဒီနေ့မှာအဲ့ပြဿနာဖြစ်ပြီးနောက်နေ့မှာသာကိုကသွားတောင်းပန်လိုက်အဲ့ပြဿနာ problem က solving ဖြစ်သွားပြီဒါပေမဲ့မတောင်းပန်တဲ့အကြောင်း problem ကြီးကကြီးထွားလာတယ်လာနဲ့ခြိလာတယ်နှစ်နဲ့ခြိလာတယ် something like that အဲ့ဒါတွေရှိတယ်အဲ့တော့ဘယ်လိုအကြောင်းအရာတွေကကို backlog ပြန်ဆွဲနေရလဲဆိုတာကိုသိဖို့လိုတယ်အဲ့ pattern ကရုံထွက်ဖို့ခက်တယ်လူတွေကလေအဲ့လို pattern အကျင့်တစ်ခုရှင်အဲ့အကျင့်ကအမြဲတမ်းလဲနေတာအမြဲတမ်းအဲ့အကျင့်ပဲလုံနေတာကျွန်တော် circus တွေလိုပဲဒီထဲမှာပဲလဲပြီးတော့ဒီထဲကိုပဲသွားသွားပြီးလုံနေတတ်ကြတယ်ပေါ့နော်နောက်တစ်ခုက if you are the magician နင်းသား magician တယောက်ဆိုလို့ရှိရင် what kind of person you want to be in your future life လောလောလေးပဲဒီမိကွန်းရဲ့အထိပ္ပယ်ကအကယ်လို့ငါသာဖတ်ခနဲ့ကိုကိုကိုပြောင်းလဲပြစ်လို့ရမယ်ဆိုရင်ငါဘယ်လိုလူမျိုးဖြစ်ချင်တာလဲဘယ်လိုပုံစံမျိုးနဲ့ပြောင်းလဲချင်တာလဲသဘောထားကောင်းတယ်ဒီငယ်ကြီးချင်တယ်ကျွန်မကိုကျွန်မနဲ့ပြောမယ်နော်ကျွန်မက hot type fire sign အပူ type အဲ့တော့ကျွန်မကိုကြည့်လိုက်အမြဲတမ်းတွတ်တယ် hot ဖြစ်တယ်အများအားလှုပ်နေတယ်။နောက်ကျမ extrovert လည်းဖြစ်တယ်ပေါ့နော်။ဒါသူ့ရဲ့ personality ကသူ့ဟာသူပါလာတာလေ။ဒီလားကျမလှုပ်ယူလို့မရအောင်။ဒါမှကျမကဘယ်လိုမျိုးကိုကြိုက်လဲဆိုတော့ကျမအေးပြီးတော့အဲ့လိုမျိုးပေါ့နော်။စကားပြောရင်လည်းအေးအေးလေးနဲ့ချိုချိုလေးနဲ့ကျမလိုမျိုးအတန်းပူလောင်ပြီးဆက်ဆလူးခါနေအတန်းမျိုးမဟုတ်ဘဲနဲ့အေးအေးလေးချိုချိုလေးနဲ့အဲ့လို thinking ကိုလည်းအေးအေးစစ်စစ်နဲ့ step by step တွေးနိုင်ပြီးတော့အရန်စိတ်အေးတဲ့လူမျိုးကိုကျမအရန်ကြိုက်တယ်။ကျမအရန်သဘောကျတယ်။အဲ့ personality type ကိုကျမအရန်သဘောကျတယ်။ဒါပေမဲ့ I cannot be ကျမလောက်ယူလို့မရအောင်အဲ့တော့ကိုသား magician ဆိုရင်ကျမဘယ်လိုမျိုးပုံစံပြောင်းချင်လဲကျမကိုကျမအဲ့တော့ကျမအေးအေးစစ်စစ်နဲ့ decision ချနိုင်တဲ့စိတ်မျိုးရှိအောင်လုပ်ချင်တယ်ကျမရဲ့ fire sign မပြောင်းရင်တော့မှကျမ decision ကိုဖြည်းဖြည်းမှန်မှန်သုံးသပ်ချက်မှန်မှန်နဲ့ဘုံတိုင်းဆိုပြီး decision ချရမျိုးမဟုတ်ဘဲနဲ့ပုံမှန်ပုံစံမျိုးကိစ္စရတွေ့လာတဲ့အခါမှာ nervous မဖြစ်ဘဲနဲ့အေးအေးစစ်စစ် soft လုပ်နိုင်တဲ့လူမျိုးများသောအားဖြင့် problems တွေအကုန်လုံးကို on top of everything holistic view ကနေပြီးတော့ကြည့်မြင်တတ်တဲ့လူမျိုးအဲ့လိုလူမျိုးကျွန်မဖြစ်ချင်တယ်ပေါ့ကျွန်မရဲ့ future life မှာဟုတ်ပြီအဲ့လိုမျိုးမိခိုင်းအဲ့လိုမျိုးပြောခိုင်းတာကိုယ့်ရဲ့စိတ်ထဲကနေတကယ်ဖြစ်ချင်လာတဲ့ဟာကိုပြောတာအုံနောက်ကနေပြီးတော့အယံချမ်းသာခြင်းလို့အဲနောက်ပြီးလို့ရှင် Angelina Jolie လိုမျိုးအဲလှခြင်းလို့ Jennifer Lopez လိုကျွန်မရဲ့ကောင်းကိုခန္ဓာကလှခြင်းလို့ဒီအုံနောက်ထဲကနေလာတဲ့ဟာတွေကိုတွေးခိုင်းတာမဟုတ်ဘူးနော်အတွင်းကနေပြီးတော့စိတ်ထဲကနေပြီးတကယ်ဖြစ်ချင်တာမျိုးမေးခိုင်းတာဒါမှမဟုတ်ဂျေလိုနဲ့တူတာမျိုးလည်းတကယ်ဖြစ်ချင်လည်းဖြစ်နိုင်တာပေါ့ကိုကတကယ်ကျမရေကောင်းပြီးတော့အဲ့လိုမျိုးတန်ပါတဲ့ strong ဖြစ်တဲ့ physical တခုလည်းကိုရထားချင်တယ်ဆိုတာဒီ soul ကနေပြောလာတာလည်းဖြစ်နိုင်တယ်เนาะအဲ့တော့ဒီ soul ကနေပြီးတော့ပြောလာတဲ့စကားတွေကိုနားထောင်ဖို့နောက်ဆုံးတစ်ခုကကြတော့ what stop you who stop you or what stop youအဲ့လိုမျိုးဖြစ်ချင်တဲ့ပုံစံ future version အဲ့လိုဖြစ်ချင်တဲ့ version တစ်ခုဖြစ်ဖို့အတွက်ကိုကိုယ်ဘာတွေကတားနေရလဲ for example let's say ကျမအခုပေါင်150ရှိရပဲထားပါတော့ကျမဖြစ်ချင်တာက jello လိုမျိုး fit ဖြစ်တဲ့ smart ကြတဲ့ body နဲ့ strong ဖြစ်တဲ့ healthy ဖြစ်တဲ့ဇန်မာရေးနဲ့အဲ့လိုပုံစံမျိုးကိုကျမလိုချင်တယ်ဒါပေမဲ့ကျမအခုပေါင်150ရှိရဘာကျမကို stop လုပ်နေရလဲကျမကိုကျမချစ်ပြီးစားနေတယ်တလားတလားတိတ်တိတ်စားနေတယ်အစားတော့ပြီးလေးချိန်ခန့်လုံမယ်ဆိုပြီးရက်ရွှေသွားတော့ဝတ်တို့ဤမာယာများဒါတွေကကျမကို stop လုပ်နေတာအဲ့ဒါတွေကဘယ်ရလာတာလဲအဲ့ဒါတွေကပြင်းတဲ့စိတ်ဆိုတာကအပေါ်ယံစိတ်ကနေလာတယ်အဲ့တော့အောက်ကအတွင်းစိတ်ကသာအရန်ဖြစ်ချင်တဲ့စိတ်ထက်တန်လာရင်ကျမတို့အချိန်တစ်ခုဖဲ့ထုတ်ပြီးတော့ကိုယ့်ရဲ့တကယ်ဖြစ်ချင်တဲ့ version ရအောင်လို့ဖန်တီးနိုင်တယ်အဲ့တော့ so ဒါကြောင့်မလို့ဒီ exercise လေးကိုအချိန်ယူပြီးတော့လုပ်စေချင်တယ် exercise လေးအချိန်ယူလုပ်ပြီးွားရင်ကျမတို့နောက်အပတ်မှာဒီအားလေးကိုလုပ်ထားပြီးနောက်ပတ်မှာ
ပြန်ဆွေးနွေးမယ်အဲ့ဒီတော့ကျွန်မအချိန်တစ်ခုဖယ်ထားမယ် lecture ပေးတဲ့အချိန်ထဲမှာဒီလိုဒါလေးဆွေးနွေးဖို့အချိန်တစ်ခုဖယ်ထားမယ်ဒီဟာကိုတကယ်လုံနိုင်ပြီဆိုလို့ရှင်ရင်ကိုကိုကိုတော်တော်ကြီးကိုသိမြင်လာလိမ့်မယ်တော်တော်ကြီးကိုသိလာလိမ့်မယ်အခုလက်ရှိမှာဘာတွေကြောင့်လို့ငါရက်နေရလဲဘာတွေကြောင့်ငါ stand ဖြစ်နေရလဲဘာတွေကငါ့ကို stop လုပ်ထားတာလဲဆိုတာလေးပါသိလာလိမ့်မယ်ငါကဘာဖြစ်ချင်နေရလဲဆိုတာကိုလည်းသိလာလိမ့်မယ်ငါကဘယ် rhythm role တွေဘယ် role တွေကိုငါအရင်နေ play နေရလဲဆိုတာကိုကိုသိလာလိမ့်မယ်အဲ့ရနေငါဘယ်လို overcome လုပ်ရမလဲဆိုတာလည်းသိလာလိမ့်မယ်ငါဘလို release ပြန်လောက်ရမယ်ငါ release လောက်ရမယ်အကြောင်းအရာတွေကဘာတွေလဲဆိုတာလည်းသိလာလိမ့်မယ် release လုပ်တဲ့နည်းတော့ကျွန်မဒီမှာမပြောရသေးဘူးเนาะအဲ့တော့ငါဘာတွေ release လောက်ရမယ်ဆိုတာကိုလည်းသိလာလိမ့်မယ် so ဒီတော့အာဒီ exercise တွေအကုန်လုံးကိုတနေ့တည်းပြီးအောင်လောက်ရမယ်လို့မဟုတ်ဘူးနေ့တိုင်းနေ့တိုင်းအဲ့လိုကိုစိတ်ကလေးကိုညင်အောင်လုပ်ပြီးခါမှာတနေ့ကိုမင်းငွန်းတစ်ခုတစ်ခုတစ်ခုနဲ့ဖြည့်မိသွားလို့ရှင်အောင်ကအဆင်ပြေတယ်တခါရင်းနဲ့တထိုင်နဲ့လောက်ရမယ်လို့မပြောဘူး။ဒါပေမဲ့ဇန်ဝင်သွားပြီ၊ mood ဝင်သွားပြီ၊ကိုယ့်ရဲ့ unconscious mind နဲ့ကိုယ့်ရဲ့ soul နဲ့ connect ရသွားပြီဆိုရင်ဒီအဖြေတွေပပပပပဆိုချက်ချင်းခဏလေးတော့မှထွက်လာလိမ့်မယ်။အရန်ကိုသင်လုံနေရပြီ၊အရန်ကိုတွေးနေရပြီဆိုတော့ယူဒီ conscious mind နဲ့မှာပဲရှိနေသေးတယ်။ unconscious mind နဲ့ကိုမရောက်သေးလို့ပါ။အဲ့တော့ exercise လေးလုပ်ထားပြီးတော့ပြန်တွေးကြမယ်နော်။ကျေးဇူးတင်ပါတယ်။ Okay, thank you very much. ကျေးဇူးပါရှင်။နေလို့ရပါတယ်။ဟုတ်ပြီ။ဟုတ်တယ်ဟုတ်တယ်။ခုနကတော့ဟွာလေးဗာလဲအာဆီယမပြောလိုက်တဲ့ဟွာလေးပေါ့နော်။ဆိုးနဲ့ပတ်သက်တဲ့အခါကြလေဆိုးလက်ခံတဲ့လူရှိရယ်လက်ခံတဲ့လူရှိရယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်မလို့အဲ့လိုမျိုးလေးဆွေးနွေးခြင်းနဲ့ဆိုလဲဟိုဆက်ပြီးဆွေးနွေးလို့ရပါတယ်။အခုကဒီ group ထဲမှာဒီစာတင်တာကတော့ဒီလောက်ပဲဆိုပေမဲ့လေဩတခြားကိစ္စတွေရှိတယ်ဆိုလဲထွက်လို့ရတယ်ဒါပေမဲ့ဆွေးနွေးမယ်ဆိုလဲဆွေးနွေးလို့ရတယ်လို့အဲ့ဒါလေးပြောချင်တာပါအာဟိုပါဘော video လေး on ပြီးတော့ဆွေးနွေးရင်တော့တယောက်မျက်နှာတယောက်ကြည့်ပြီးတော့ရင်းနှီးနှီးရှိတာပေါ့နော်ဟုတ်ဟုတ်ခုနကတော့ဆရာမဟိုမတ်တဲပြီးပြောလိုက်တဲ့အထဲမှာဘာလေးဟိုဖြစ်လဲဆိုတော့လေဘာသာရေးကြီးဖြစ်မှာဆိုလို့လေဘာသာရေးမဟုတ်ဘူးပြဿနာနည်းနည်းလေးဟို share ချင်တာလေးရှိပါတယ်အဲ့ဒါကတော့တခြားမဟုတ် covid third wave မှာမိသားစုလိုက်ခံစားရတဲ့ခါမှာ oxygen ရဲ့တန်ဖိုးကိုလည်းသိရတယ်တနေ့တနေ့မှာ oxygen ကဒီလောက်အရေးကြီးပါလားဆိုတော့အရေးကြီးတဲ့ role ကလည်းရလာတယ်ပေါ့နော်သိလာတယ်နားလည်လာအဲ့ခါမှာဟိုပါပေါ့မတနာတို့မိသားစုတစ်လလောက်ရှိပါပြီမနက်ဖက်ကြိုင်စောစောလေးထပြီးတော့လမ်းလျှောက်ရင်းနဲ့အသက်ရှူတာလေအင်အားကံမှာပဲဖြစ်ဖြစ်ပေါ့အဓိကကတော့လေဟိုဒီလိုထိုင်နေမှမဟုတ်ဘူးလမ်းလျှောက်နေတာပဲဖြစ်ဖြစ်သွားနေတာပဲဖြစ်ဖြစ်အသက်ချူတဲ့ဟာလေးကိုလေခုနကဆရာမပြောသွားသလိုပေါ့နော်အောက်ဆီဂျင်များများဆိုရင်တကယ်ခန္ဓာကိုယ်မှာအောက်ဆီဂျင်အများကြီးလိုတာကိုတွေ့ရတယ်အဲ့လိုမျိုးအသက်ပုံမှန်လေးရှူဖို့ပေါ့နော်တရားထိုင်တာလိုမျိုးတသက်ကြီးဘုရားရှင်ရှေ့မှာထိုင်ရမယ်လို့ဆိုလိုတာမဟုတ်ပေါ့နော်ဟိုအဲ့ဒါလေးကိုစိတ်ထဲဟိုဖြစ်တဲ့ဟာလေးကို share လုပ်တာပါနောက်တစ်ခုအဲ့အသက်ရှူတဲ့ဟာလေးရယ်နော်အနံ့မရဘူးဖြစ်ပါတယ်အဲ့တုန်းကလေအနံ့တပတ်ကြောကြောဆယ်ရက်လောက်ပျောက်သွားတဲ့ခါမှာအနံ့ပြန်ရတဲ့ခါမှာလည်း fancy နံ့နေရတယ်ပေါ့နော်ဟိုတကယ်အစ်စ်မှန်အနံ့မဟုတ်ပဲနဲ့အဲ့ခါမှာအခုလို့ပြန်ကောင်းလာတဲ့အချိန်မှာဒီအနံ့လေးတွေကတိတ်တမိုးရှိပါလားဆိုတော့ကျေးဇူးတင်မိတယ်ပေါ့နော်အဓိကကော်ဖီနံ့လေးအဲ့လိုရလာတဲ့ရနံ့လေးတွေပေါ့နော်ဟိုဟောပေါ့အဲ့ဒါလေးတွေကဆိုအရန်တမိုးရှိတာကိုဟိုတတိထားမိရယ်နောက်တစ်ခုအရသာရှာလေအရသာမသိတော့အရသာမသိဘူးဆိုတာအချင်းကအငန်းမဲသိတယ်ဘာစားစားအငန်းမဲသိတယ်ဟိုတမယာရေတောက်တာလဲအငန်းရေပဲထွက်တယ်ပေါ့နော်ဆက်ခါမှာအခုအချိန်မှာအသိကံကောင်းပါတယ်ထောင်နိုင်တဲ့နားကြည့်ရမြင်နိုင်တဲ့မျက်စိရှိတယ်အခုလိုမျိုးပေါ့နော်ဟိုတင်ပေးမယ်ဆရာမ share ပေးမယ်ဆရာမတွေရှိရကိုသိတဲ့ဟာပေါ့ဆရာမဆိုတာတက်လေဟိုအဲ့လိုမျိုးတယောက်ကိုတယောက်လို့ကြီးမဟုတ်ပါဘူးလူတိုင်းကထူးထူးခြားခြားသိနေကြတာရှိပါတယ်အဲကိုစိတ်ကပြောတဲ့ဟာလေးပေါ့ခုနကဆရာမတဲပြီးပြောသလိုပေါ့ကိုစိတ်ကပြောတဲ့ဟာလေးသိစိတ်ဝင်စားဖို့ကောင်းတယ်ကျွန်မကလေးပွားတဲ့စိတ်ဝင်စားတယ်အဲ့ဒါလေးတွေကလေဒါကြောင့်မို့လို့စိတ်ဝင်စားကြရဲ့လားဟိုယုံကြည်လားလို့ပြောတာအဲ့ဒါကျမကငငယ်တော့ငငယ်တော့နဲ့က9တန်း6တန်းလောက်တည်းကမင်းသိက္ခာစာအုပ်တွေဖတ်ခဲ့တယ်အာ2တန်းရွယ်မှာစပြီးတော့တိုင်းစာအုပ်ကနေစပြီးစာအုပ်ဖတ်တာဆွဲခဲ့တာပေါ့နော်ဟိုစောင်းဆိုင်ရှိတာလည်းပါတယ်အမျိုးတွေထဲမှာစာဖတ်တဲ့အလေးချင်းအကိုတွေကစာအုပ်ဖတ်တဲ့အလေးချင်းလည်းရှိတာပေါ့နော်သူတို့ကထမင်းစားရင်တော့ breakfast စားရင်တော့စာအုပ်နဲ့ဝုဒုစာအုပ်ကြီးတွေဒီလောက်ကြီးကြီးမိုးကြော်သူတို့ဘာတို့ကလေအဲ့ကနေစဆွဲတာပေါ့နော်အဲစာအုပ်ကို2တန်းလောက်ကနေစပြီးတော့ဖတ်ဖြစ်တယ်အဲအဲ့ကနေမှတစ်ဆင့်ကိုဘာကြိုက်လဲ
ဆိုတာကိုကြားတဲ့စာဖတ်နာလာတဲ့အခါမှာငါဘာကြိုက်တာလဲဆိုတဲ့ဟာကိုယ့်ဘက်ကိုတိလာပါတယ်တိလာပြီးတော့အဲ့ဒီအရွယ်တဲကတော့မှနည်းနည်းလေးငါးတန်းခြောက်တန်းရောက်လာတဲ့အခါမှာမင်းသိခါကြိုက်တယ်ဆိုတာတိလာတယ်ဖတ်တယ်အဲ့ထဲကတယ်လီပသီနီးကိုအဲ့တုံးထဲကကျင့်ခဲ့ဘူးတယ်အဲကြိုက်လဲကြိုက်တယ်အဲလှုပ်လို့လဲရတယ်ပေါ့နော်ဟိုစိတ်ဝင်စားတယ်ဆိုလှုပ်ကြည့်ကြပါလို့အာတငယ်ချင်းတွေချစ်သူခင်သူတွေမိတ်ဆွေတွေပေါ့နော်အဲအဲ့ဒါမျိုးလေးတွေလည်းအားပေးပါတယ်လှုပ်ကြည့်ပါလို့စိတ်ရဲ့စွမ်းအားကကိုမတိတဲ့စိတ်ရဲ့စွမ်းအားအရန်ပါဝါကြီးတာကိုတွေ့ရပါတယ်ခန္ဓာကိုယ်ရဲ့အပြောင်းလဲခုနကလေဆရာမတဲပြောပြောတယ်ခန္ဓာကိုယ်ကပြောတယ်ဆိုတာတကယ်ဟုတ်တယ်အဲ့ခန္ဓာကိုယ်မှာတော်တော် changes ဖြစ်နေတာပုံမှန်တစ်လလုံးမှတော့မှကျမတို့ change နေတာရှိရဲ့เนาะအဲအဲ့ဒါလေးတွေကိုတော့လေ့လာကြည့်လို့ရတယ်အဲကျမဆိုသိသိတာအဲဒီရက်ကအဲငါဒီရက်ကပုံမှန်ကုကုကိုတိတာ哦ကိုကအလှကြိုက်တဲ့လူလားအလှမကြိုက်တဲ့လူလားအဲလှပြင်ပြီဆိုတော့ဩငါအဲပြောင်းနေပါပြီလားအဲတိပြီဒါဆိုဘာဖြစ်လို့လဲကိုကုတ်ကိုနားလဲတာပေါ့အဓိကလူတွေကတတိမထားလို့ဖြားရမယ်ဆိုလဲအာခုနပြောသလိုပဲတိကြတယ်အဲမျက်လုံးလေးတွေပူလာကိုဘာကိုတိတာပေါ့နော်ဒါဆိုရင်ဘာလုပ်အောင်လဲရေများများတော့ကျမရဲ့ဆေးကရေပဲအဲတက်တက်လုံးမှမဆေးတော့ဘူးလားဆိုလို့ဆယ်ရန်ရောက်တော့မှပါရာဆီတမောတောက်ပြီးတတိလေးပူတာပါရာဆီမောမတည့်ဘူးဆိုအဲ့တော့မှတိတာအဲကျမရဲ့ဘာမှမဖြစ်လေတိတ်ကျလေမရှိဘူးပေါ့နော်ရေတာများများတောက်လေးရှိရေပေါ့နော်ကျန်တဲ့သူတွေလည်း share ကြပါအောင်အတွေ့အကြုံလေးတွေစိတ်ဝင်စားစရာလေးတွေပြောကြပါအောင်နော်ခုနကကိုတီဟာဝိုင်းကူပေးတာလည်းကျေးဇူးတင်ပါတယ်ကိုဇွဲဟုတ်ကဲ့ပါကိုယ်ကကိုညီပေးလို့ဒီ recording နေလဲရတာပေါ့เนาะအခုနကကိုဇဲကတရားအကြောင်းပြောလိုက်တော့ကန်စိတ်ဥရဟာရနဲ့အဲစိတ်ဟာလာစိတ်စစ်တိတ်မှာစိတ်ဒီစစ်တိတ်ဒီချေလဲတဲ့ဟာတွေကတော့အများကြီးပေါ့เนาะဒါကလည်းဘာသာရေးပွဲမဟုတ်တဲ့အတွက်ကြောင့်ကျွန်မကလေအဲ့ဒါကြီးကိုတိတ်ပြီးတော့ဟိုမလုပ်ချင်ဘူးဥသာအများကြီးမပြောချင်ဘူးပေါ့เนาะဘာဖြစ်လို့လဲဆိုတော့လေ့လာကြတဲ့လူမှာဘာသာကြားရေးလဲပါနိုင်တယ်လေဟောဘာသာရေးလို့ပြောလိုက်တဲ့ခါကျဘာသာရေးတသက်ကြီးတစ်ခုဖြစ်သွားမှာဆိုလို့ပါတသက်အဲ့ဒီလူမျိုးစိတ်ဝင်စားရတယ်ဆိုလဲကျွန်မဟိုချိတ်ပြီးလို့ရတာရှိပါတယ်ဟိုကျွန်မလုတ်ပေးနေတဲ့ဟာတွေလည်းရှိရဲဆိုတော့လေကျန်တဲ့လူတွေလည်းဝင်ဆွေးနေကြပါဦးနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါတက်ကြတဲ့လူအားလုံးလည်းကျေးဇူးတင်ပါတယ်နော်ဟုတ်ဘာသာရေးနဲ့မဆိုင်ဘူးပေါ့နော်ဒီကိစ္စတွေကလေလုံးဝဘာသာရေးနဲ့မဆိုင်ဘူးကျွန်မတို့ဒူဘိုင်းမှာလေ meditation center တွေအများကြီးပဲအဓိကကသူတို့က mental healing လုပ်ဖို့ရယ်ဒီကျွန်မခုနကပြောသွားသလိုပဲ unconscious mind ကို read လုပ်ဖို့ရယ်နောက်လူတိုင်းရဲ့စိတ်ထဲမှာပါတဲ့ intuition ဆိုတဲ့ဟာပေါ့နော်သူတို့ကတော့ spirit to soul လို့ခေါ်တယ်အဲ့ဒီဟာတွေကိုသိလာဖို့အတွက်အဲ့ဒါတွေရဲ့ဟာအပေါ်ရောက်လာဖို့အတွက်ကို meditation လုပ်ကြတယ်ကဘာအရမ်းများအနောက်တိုင်းနိုင်ငံတွေမှာဆိုလို့ရှိရင်လက်ဆရာ Michael တို့ဆရာ Wa တို့အများကြီးပဲအများကြီးနာမည်ကြီးတွေအများကြီးရှိတယ်သူတို့ဆိုလဲ meditation ကိုအရန်အားပေးတယ်အဲ့တော့ meditation ကိုဗုဒ္ဓဘာသာနည်းရတရားထိုင်တယ်လို့ခေါ်လိုက်လို့ရှိရင်လူတွေအကုန်လုံးကဘလို့ပြေးမြင်တယ်လဲဆိုတော့ဖျားစင်ရှေ့ကြီးမှာဒီလိုကြီးပေါ့နော်အဲ့လိုကြီးသွားမြင်တယ်နောက်ဟိုတရားစခန်းဝင်တယ်လို့ပြောယူသွားမြင်တယ် no no not at all ပါမဟုတ်ပါဘူးအဲကျမအနေနဲ့ဆိုရင်တော့ clearance ပြောရမယ်ဆိုရင်ကျမဝရဏထွက်ပြီးထိုင်တယ်ဖျားစင်ရှေ့မှာကျမမထိုင်ဘူးကျမအဲ့လိုမျိုးပေါ့ဘာလို့ဝရဏထွက်ပြီးထိုင်လဲဆိုတော့ဝရဏမှာတိုက်တဲ့လေအေးလေးအဲ့ natural air ကိုကျွန်မကြိုက်တယ်။နောက်ကောင်းငင်ကိုမြင်နေရတာကျွန်မအတွက်အရန် relax ဖြစ်တယ်။အဲ့တော့ကျွန်မဝရဏထွက်ပြီးတော့နေတယ်။မိပြတ်ရင်ဘာလို့လဲဆိုတော့ဝရဏမှာဖြာခင်းပြီးအမိပြတ်တဲ့အချိန်တစ်ချိန်လုံးကျွန်မဝရဏထွက်နေရတာ။အဲ့လိုမျိုးပေါ့နော်။အဲ့တော့ဟိုဘယ်လိုပြောမလဲအစိုးရနဲ့အကောင်ကိုဖန်တီးလို့ရတယ်။မိပြတ်တဲ့ဟာဆိုပြီးစိတ်ညစ်နေမဲ့အစားအမိပြတ်တဲ့အချိန်မှာဘယ်လိုနည်းနဲ့ကိုကရအောင်ကောင်းကောင်းဖြစ်အောင်လုပ်မလဲပေါ့။ဒါဒီလည်းပဲကိုယ့်ရဲ့စိတ်ကိုကို develop ဖြစ်အောင်လုပ်တာ mindset ကိုပြောင်းလဲပြစ်တာ ਨੇ အတူတူပဲပေါ့နော်။ဆိုတော့အဲ့လိုမျိုးလေး sharing လုပ်ချင်တာပါ။ကျန်တဲ့လူတွေလည်းဟိုကိုယ့်ရဲ့ perception လေးတွေပေါ့နော်အတွေးအမြင်လေးတွေပြောလို့ရပါတယ်။ပြောချင်တယ်ဆိုရင်ပြောပြီးနော်ဟုတ်ကျွန်မနည်းနည်းဆွေးနွေးချင်ပါတယ်လို့အဲကျွန်မနာမည်ကတော့ဟိုလက်လက်ရင်ပါလို့အခုနကပြောသွားတဲ့အတိုင်းပဲပေါ့နော်ကျွန်မကတော့ဟိုခရီးရန်တယောက်ပါဒါပေမဲ့လည်းကျွန်မဟိုလွန်ခဲ့တဲ့3နှစ်လောက်ကတည်းကကျွန်မဒီယောဂကိုဆော့ရင်းနေပေါ့နော်ဒီ meditate လောက်တာကိုကျွန်မဟိုအသင်ကြားခဲ့ရတယ်ပေါ့လေသင်ကြားခဲ့ရတဲ့အခါကျတော့ကျွန်မအတွက်ဒီ3နှစ်လောက်ယောဂကိုဆော့ပြီးတဲ့အခါမှာဒီ covid ကာလဖြစ်တဲ့အချိန်မှာဒီယောဂကိုကျွန်မတို့ခဏရပ်နာပြီးတော့အိမ်မှာပဲကိုယ့်အကူဟိုလေ့ကျင့်ခန်းနေလုပ်တယ်ပေါ့နော်လေ့ကျင့်ခန်းလုပ်တဲ့ခါကျတော့ကျွန်မအတွက်တကယ်ပဲဒီယောဂကဟိုထိရောက်မှုရှိတာကိုတွေ့ရတယ်ပေါ့နော်ဒီယောဂမှာသင်ကြားပေးတဲ့ဒီ meditate လုပ်တဲ့ဟာကလေတကယ်ပဲ breathing breathe out ပေါ့နော်အသက်ရှူသွင်းတယ်ရှူထုတ်တယ်ဒီဟာတွေက covid ကာလမှာကျွန်မအတွက်အရင်ပဲထိရောက်တဲ့လေ့ကျင့်ခန်းတစ်ခုဖြစ်တာကိုကျွန်မတွေ့ခဲ့ရတယ်နောက်ဒီ meditate လုပ်တဲ့အခါမှာကျွန်မဘယ်ဟာကိုသင်ယူရတယ်လဲဆိုတော့ဒီစိတ်ထဲမှာရှိတဲ့မွန်းကျက်မှုတွေ
ဒီစိတ်ထဲမှာရှိတဲ့ဟိုကိုယ့်ရဲ့ဥစား stress ဒီအားလုံးကိုဒီ meditate လုပ်တဲ့အချိန်မှာအရန်ကိုပြေလျော့သွားတာကိုကျွန်မခံစားရတယ်။နောက်ပြီးတော့ဟို negative thinking တွေကလုံးဝဒီဘက်ကိုပျောက်သွားပြီးတော့အရာရာတိုင်းမှာကျွန်မတို့ positive တွေဟိုတွေးလာနိုင်တာကိုကျွန်မဟိုဦးစားပေးပြီးတော့ဟိုခံစားမိတယ်ပေါ့နော်။ဒါကြောင့်မလို့ဒီ meditate လုပ်တဲ့ဆိုတာကကိုယ့်ဘာသာရဲ့ create ရဲ့လို့ဒီလိုမျိုးထိုင်ပြီးတော့အရာရာကိုအကောင်းမြင်တဲ့စိတ်နဲ့နောက်ပြီးတော့အသက်ရှူသွင်းရှူထုတ်တာဒီလေ့ကျင့်ခန်းလေးကအရင်ပဲကောင်းမွန်တယ်ဆိုတော့ကျွန်မလည်းခံစားမိတဲ့အခါမှာအကျွန်မလည်းလူတိုင်းလုပ်တဲ့နဲ့လို့ထင်ပြီးတော့ကျွန်မဝင်ရောက်ဆွေးနွေးခြင်းဖြစ်ပါတယ်လို့အားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးပါအမပြပြပေးရကျေးဇူးအများကြီးတင်ပါတယ်ကိုဗစ်ကာလမှာဟုတ်ပါကျွန်မကိုဗစ်ဖြစ်တဲ့အချိန်မှာတော့လည်းကျွန်မလုံးဒီကအရင်ကြီးမများဘူးဆိုပေမဲ့ပေါ့နော်ကျွန်မဒီလည်းအသက်ငယ်သေးတဲ့အဲမှာပါတယ်ဆိုပေမဲ့ကျွန်မကြောအောင်တယ်အဲ့တော့ကြောအောင်တာကိုဆက်စားချင်းကြောအောင်မှမသိဘူးဘာဖြစ်လို့လဲဆိုတော့ကျွန်မ isolate လုပ်ပြီးခွဲနေတဲ့အခန်းထဲမှာကျွန်မဒီဟိုဟာဖော့မှုရပပလေးနဲ့ကျွန်မအိတ်တာ哦ကျွန်မအဲ့တော့အဲ့ဒီကျမ်းမြင်မှာအိတ်လို့ကျွန်မကြောတွေနာတယ်လို့ကျွန်မစထင်တာဆက်စားချင်းမှာအဲ့လိုထင်တာဆိုတော့ဒီဘက်ဆောင်းလည်းမရောက်ဒီဘက်ဆောင်းလည်းမရောက်ဟာပလက်လှန်ရင်လည်းအာအာအာပေါ့နော်ဘလို့အိတ်ရမလဲမသိဘူးဆိုတော့အဲ့ဒီအချိန်မှာကျွန်မဘာလုပ်လဲဆိုတော့ meditate ကိုတနေ့ကို3ခါအဲ့ isolate လုပ်နေတဲ့အခန်းထဲမှာမနက်တခါနေ့လယ်တခါညတခါ meditate လုပ်တယ်အဲ့တော့အဒီတတိထားမိလာတာအဲကြောအောင်တဲ့အချိန်မှာမဖြစ်လဲဆိုတော့ရှူသွင်းလိုက်တဲ့အချိန်တိုင်းအယမ်းနာတာအယမ်းနာတာဒီကြောဒီအလဲကောင်ဒီအများကြီးအယမ်းနာတာပြီးရှူထုတ်လိုက်တဲ့အချိန်မှာလေတခုခုကဒီဘတ်ခနဲဖြစ်သွားတယ်လို့မျိုးတအားခံရခတ်တာပဲအဲ့ဒီအချိန်မှာကျွန်မအဲ့ဟာကိုမှတ်ထားတယ်အငါနာတယ်ပေါ့နော်ဒါပေမဲ့ငါအဆုံးအထိဝင်အောင်ရှူသွင်းလိုက်မယ်ပြီးရင်ရှူထုတ်လိုက်မယ်ဆိုတော့နာယီဝက်လောက်အထိကျွန်မအဲ့ဒီဒဏ်ကိုခံရတယ်ဒါပေမဲ့နာယီဝက်ပြီးသွားတဲ့အချိန်မှာလုံးဝအဲ့ဒီနာနေတဲ့ခုနလူညက်ပြီးတော့နာနေတဲ့ဒဏ်ရာကြီးကဖောက်ဆိုပြောက်သွားတာဖောက်ဆိုပြောက်သွားတာပြီးနောက်နေ့ကနေစပြီးကျွန်မလုံးဝကြောမအောင်လေကြောနာတာလုံးဝမရှိတော့ဘူးအဲ့တော့ကျွန်မပြောချင်တာကလေစေပညာရှုထောင့်ရကြည့်မယ်ဆိုရင်လည်းအသက်ရှူလေးခြင်းကလောက်တာအစုတ်အတွက်အားကောင်းတယ်နံပါတ်1မှန်တယ် on the other hand မှာလည်းပဲကျွန်မတို့မမြင်ရတဲ့ခန္ဓာကိုယ်ရဲ့ wisdom နေခန္ဓာကိုယ်ရဲ့ intelligent နေခန္ဓာကိုယ်ရဲ့ဒီဘယ်လိုပြောရမလဲသူ့ဖာသူတဘာဝလျောက်ကုစားမှုတွေက meditate လုပ်တဲ့အခါမှာအစွမ်းပိုထက်လာတယ်အစွမ်းပိုကြီးလာတယ်အဲ့ဒီအချိန်မှာခန္ဓာကိုယ်ရဲ့ recovery rate တွေသူ့ဖာသူတက်လာတယ်ပေါ့နော်ဒါကြောင့်မလို့ meditation လုပ်ခြင်းအားဖြင့်အသက်ရှည်ရယ်ဆိုရဲဟာကို some people sayings နေနဲ့ပြောကြတာပါနော်ဘာဘာသာနဲ့မှမဆိုင်ပါဘူးဒါခန္ဓာကိုယ်ရဲ့တဘာဝတရားပါကျွန်တော်တို့ဒီလူတွေသက်ရှိတွေဒီကဘာပေါ်မှာအသက်ရှိလာဖြစ်တဲ့ oxygen ရှူကြတယ်ဒါကြောင့်မလို့ဒီအောက်ဆီဂျင်ကြီးကျွန်တော်ခန္ဓာကိုယ်ဒီခန္ဓာကိုယ်ကြီးအတွက်လိုအပ်တယ်ဒါကြောင့်မလို့ဒီခန္ဓာကိုယ်အတွက်လိုအပ်တဲ့အောက်ဆီဂျင်ကိုပြည့်ပြည့်ဝဝနီးလန်းမှန်မှန်နဲ့ပေးမယ်ဆိုရင်ခန္ဓာကိုယ်ကြီးကျန်းမာရေးကောင်းလာလိမ့်မယ်ပေါ့နော်ဒါကြောင့်မလို့အသက်ရှည်ကြရတယ်ပေါ့နော်အဲ့တော့အိမ်မှာ for example ထားပါတော့ကျွန်တော်တခြားနေဖွဲ့စည်းမှာရှိပြီကျွန်တော်တို့ကနိုက်ထရိုဂျင်ရှူတဲ့လူတွေဆိုလို့ရှိရင်နိုက်ထရိုဂျင်ရှူတဲ့သက်ရှိတွေဆိုရင်ကျွန်တော်တို့သွေးခန္ဓာကိုယ်ကမှစီးနေအစိမ့်အောင်ဖြစ်ဖြစ်မှာပေါ့အနီအောင်ဟုတ်ချင်မှာဟုတ်ပါလိဟုတ်တယ်ဟုတ်နော်တဘောပြောပြတာပါကျွန်တော်အဲ့ဒီတဘောပဲခန္ဓာကိုယ်အတွက်ကလိုအပ်နေတဲ့အတွက်ကြောင့်မလို့ဒီလှုပ်ဖို့လှုပ်တဲ့ exercise တခုပါပဲယောဂလှုပ်ရင်းနဲ့လည်းလှုပ်လို့ရတယ်လို့ယောဂကိုမလှုပ်နိုင်ဘူး stretch မလှုပ်နိုင်ဘူးဆိုတဲ့လူတွေလည်းပဲထိုင်ပြီးတော့လှုပ်လို့ရတယ်ပေါ့နော်အဲအဲ့ဒါလေးကတော့ sharing အနေနဲ့ပြောပြပေးတာပါမက်ဆီစီအများကြီးကျေးဇူးတင်ပါတယ်မှ sharing လုပ်ပေးခြင်းလှုပ်လို့ရပါတယ်နော်နောက်ထပ်ဘာလေးတခုလောက်ပြောချင်တော့ပါနီးစက်တဲ့နိုင်ငံမှာဆိုလေလီကွင်ယူဆိုလို့ရှိရင်လေသူက decision ချခံနည်းကိုတော့လေအဲအဲ့ဟိုအရင်ဆုံးအာဒီလိုမျိုးအသက်ရှူလေးခြင်းကပေါ့အာ meditation လုပ်ကြရတယ်ပြီးအခုဆိုတက္ကသိုလ်တွေထဲမှာလည်းထည့်လာကြရတယ်ပြီးကလေးတွေလေညံကောင်းဖို့အတွက်ကိုဝင်ကသူ့ရဲ့အဝါမှာဆိုလို့ရှိရင်လေတရားစကားမှာဆိုလေသူကညံရမ်းကောင်းဖို့ထက်သွားတာ哦အဲ့တော့ဟိုကလေးတွေကိုပါအဲ့ဒါလေးတွေ practice လုပ်ပေးကြရတယ်ပေါ့ငငယ်တဲ့ကအဲ့ဒါလေးကို practice လုပ်ထားရင်တသက်လုံးအတွက်ကောင်းသွားတာပေါ့နော်ဆိုတော့အဓိကကတော့အသက်ရှူလေးခြင်းကမှာပဲအဓိကအသက်ဝဝရှူဖို့တစ်ခါတရံမှာ migraine ဖြစ်တဲ့လူအများစုကိုအဲ့နီးပေးဖို့လုပ်တယ်သူကအသက်ရှူတာတက်ဝက်ပဲရှူကြလို့တက်ဝက်ပဲရှူအောက်ဆီဂျင်မဝရတဲ့ခါကျတော့ခေါင်းတစ်ချမ်းကိုက်တာလို့ပါဖြစ်တာပေါ့နော်တကယ်ကတော့ဆီချင်းအသေးသေးမရဘူး။ဩတခါတရံကြရင်လေကျွန်တော်တို့ဆိုအသက်ရှူတန်ပြင်းတယ်လို့ငငယ်တည်းကပြောကြတာပေါ့။အဲ့တော့နည်းနည်းလေးဟိုဟာဖြစ်တဲ့ခါကျရှက်တက်တာပေါ့နော်။ရှက်တက်တဲ့ခါကျအသက်မမီအသက်မထွက်အောင်ရှူရင်းရနည်းနည်းပဲရတယ်လို့ဖြစ်တာပေါ့နော်။တကယ်တမ်းကျတော့အသက်ဝဝရှူဖို့လို့အသက်ကိုဝဝရှူကျွန်တော်တို့တတိထားမိတဲ့အချိန်မှာအသက်ဝဝရှူမနေဘူးဆိုတဲ့ဟာရှိရပေါ့။သူကအော်တိုလုပ်နေတဲ့အလုပ်တွေဆိုတော့လေ။ဒါလေးကိုအသက်ဝဝရှူခြင်းဖြင့်
ကျမစွာနေထိုင်နိုင်တာပေါ့နော်ဟုတ်ကဲ့ပါအာဒါကတော့အသက်ရှင်ဖို့လိုရဲဆိုတာလေးကိုဟိုတတိထားပြီးအော်တိုရှင်နေတာကိုတတိထားလိုက်တယ်ဆိုရင်ဒါတတိဒီမူမိတာပေါ့နော်တတိမူကညူဝင်မြင်ဤတဲ့တတိမမူလို့ရှင်ဂူကြီးတောင်မှမမြင်ဘူးတဲ့ကျမတို့နေ့စဉ်ဖြတ်ကြတယ်မြင်မြန်ဆန်ဆန်ရှောက်သွားတယ်ဘာရှိလို့ရှိမှန်းတော့မသိဘူးဘေးပတ်ဝန်းကျင်ကို enjoy မလုပ်မိဘူးပေါ့နော်အရင်တော့ဆိုကျမကအာထမင်းဆိုင်လည်းမြင်မြန်ပဲအလန်းရှောက်ရင်လည်းမြင်မြန်ပဲအများအားမြင်မြန်လောနေပြန်စစ်စားငါဘာတွေလုံးနေစစောရောက်သွားတော့လေလူတွေကစစောမရောက်တဲ့ခါကျဟိုအချိန်မှန်မရောက်ဘူးဆိုစိတ်ဆိုးတယ်ဘာလဲဒါဘာလဲရောက်တော့လေဘာလဲပေါ့နော်ကိုယ့်ဘက်ကိုပြန်ကြည့်လိုက်တဲ့ခါကျအော်ငါကဘဝကြီးတစ်ခုလုံးကိုတိတိကျကျမကြည့်ပဲဖြစ်လာတာလားအသက်တွေတောင်ဒီလောက်ရောက်လာပြီအခုကျတော့လေလမ်းလျှောက်ရင်တိရွက်လေးတွေအစကြည့်ရဲအော်အရင်တိရွက်လေးတွေအစအယောင်လေးတွေအဖျားလေးတွေကหนีပြီးတော့စိတ်နေတာလေးကတိတ်လာတာပဲအခုတော့မှဘဝကို enjoy လုပ်ရတာပေါ့နော်တတိထားမိတဲ့အချိန်မှာပေါ့အဲ့တော့ကျမလိုပဲအရွယ်မလွန်မဲ့ငငယ်လေးတွေငငယ်လေးတွေကအဲ့လို enjoy လုပ်တတ်စေချင်တာပေါ့နော်တခါတရံကြရင်အဲ့လိုအော်ငါငါမိခဲ့တဲ့ဟာလေးငါကြော်လာတဲ့ဟာလေးတွေလူတိုင်းသိပါစေတော့အော်ငါမလုတ်ခဲ့မိဘူးဒါလေးတွေပေါ့နော်တခါတည်းကျရင်ဒီအလုပ်တွေလုပ်နေတာအသက်ရှင်လာတာဒီအလုပ်လုပ်ဖို့အတွက်လားအဲတခါလေးကျရင်လေမနက်မိုးလေးကနေမိုးချုပ်မနက်၄နာရီညတညလုံးမအိပ်လဲတခါတည်းကျရင်ဟို belief တွေကပြောတာပေါ့လေအဲတညလုံးမအိပ်ရောဒီအလုပ်ကပြီးမှလားအဲအဲ့လိုပြောကြတာပေါ့နော်အော်ဟုတ်တယ်ဟိုကျွန်မရွေးချယ်တဲ့အလုပ်က programming ကိုဆွဲလို့လိုမျိုးပေါ့အတူတူပေါ့နော်အော် system analyst ဆိုတဲ့နိုင်ငံခြားမှာလည်းဒါပဲ senior system analyst ဆိုလည်းဒါပဲ team lead technical lead ဆိုလည်းဒါပဲဟလာဟိုမှာ down me ဆိုလည်းညာဘက်ဟလာထပ်ပြေးရတာလည်းရှိရဲမအိပ်ရတာတွေလည်းရှိတယ်ပြီးရင် Singapore ရဲ့ဟိုဟိုသူတို့ဖွဲ့ထားတဲ့အဆောက်အုံထဲမှာလည်းတလားလောက်နေခဲ့ရတာလည်းရှိရဲပေါ့နော်ဒါတွေမပြီးဘူးဆိုရင်ဘာဖြစ်လို့လဲဆိုတော့အရင် stress ပြန်စဉ်းစားလိုက်တော့သူတို့ကတရက်နောက်ကျရင်ဒေါ်လာ1000ယောရတယ်လေအဲအဲ့ဒါမျိုးတွေရှိတာဟိုပြီးရင်ဒီမှာလည်းဟိုနီးပညာနဲ့တဲ့ဟာရီဆိုတော့ကျမလုပ်နေရဲ့အလုပ်ကငွေကြေးနဲ့ဆိုင်တဲ့အလုပ်ဆိုတော့တစ်ခုလေးမှားသွားပြီဆိုရင်ငွေကြေးဘယ်သူမှခွင့်မလုပ်ဘူးဘယ်သူမှခွင့်မလုပ်ဘူးစင်ငူစပိုဆိုတဲ့တကြက်ဆိုရင်တော့ charge back လောက်တာဆိုတော့လေအဲ့လိုမျိုးလေးတွေပေါ့နော်ဆိုတော့အခုကျတော့အော်အေးငါဒါကြီးပဲတစ်ခုလေးလုပ်ဖို့အသက်ရှင်လာတာလားပေါ့ခုနဆီယာမပေးတဲ့ exercise ထဲမှာအဲ့ဒါလေးပါတာပေါ့နော်ကျမတို့အခုလက်ရှိမအားမနေမနာမနဲ့လုပ်နေတဲ့ဟာဘဝကြီးတစ်ခုလုံးရလာတာဒါလုပ်ဖို့တစ်ခုတည်းအတွက်တည်းကြလာလာပေါ့နော်အဲ့ဒါလေးတွေဆရာမပေးတဲ့ exercise လေးလုပ်ရင်းနဲ့ enjoy လုပ်ကြပါလို့ပေါ့ပေါ့ပါပါပေါ့နော်ပေါ့ပေါ့ပါပြပြရှင်ရင်းနဲ့ဘောဟာကိုဖြတ်တန်းဖို့ပေါ့ဘယ်လိုပဲဖြစ်ဖြစ်တော့တစ်ချိန်မှာတော့ရက်သွားရတာပဲပြဿနာတွေဖြစ်တယ်ဆိုလဲတစ်ချိန်တော့ရက်သွားရတာပဲအဲ့လားဘယ်လောက်ကြီးပဲပြင်းထန်ပြင်းထန်အပြင်အရင်တော့ကလေအာမြည်ရည်လေးကြပါကြဆိုရယ်ပြန်စဉ်းစားလိုက်ရင်ရည်စရာကြီးပေါ့နော်အသေးခွဲမှုကြရမလားအဲဒါမှမဟုတ်ကိုပဲခွဲခဲ့ကြတာလားပေါ့နော်ဒါမှမဟုတ်လေတစ်ခါလေးပေါ့ငါ့ကိုဒီလိုပြောလိုက်တယ်မခံနိုင်နေဖြစ်ကြတာလေပြီးလေပြီးရည်စရာကြီးအဲ့ဒါဟိုဘက်ကအဲ့လိုပြောချင်တာတော့မဟုတ်ချင်မဟုတ်မှာပေါ့နော်မရည်ရွယ်ဘူးဒါမဲ့ကိုကလက်ခံလိုက်တဲ့အခါမှာအဲ့လိုလက်ခံတာလေးလွဲတာလေးပေါ့ကိုကလည်း response လုပ်လိုက်တယ်အမျိုးမျိုးပေါ့နော်အာကိုကလည်းအာကိုရဲ့စိတ်ခံနဲ့အဲ့လိုမျိုးလေးတွေနဲ့အာ responseမီတာလေးတွေပေါ့ဆိုတော့အာဒါဆိုမှတ်သားပြုရဲ့ exercise လေးကိုလုပ်ရင်းနဲ့အဲလုပ်ရင်းနဲ့ကိုယ့်ဘက်ကိုဖြေကြရအောင်ပေါ့နော်ဟုတ်ကျန်တဲ့လူတွေလည်း share ပါအောင်နော်ဟုတ်ပြောရလို့လည်းဝမ်းသာပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျန်တဲ့လူတွေလည်းပြောကြပါအောင်စိတ်ဝင်စားရဲဆိုရင်နော်ဟုတ်ကဲ့ပါအဲ့တက်ဦး share မလို့လားမသိဘူး mic ဖွင့်ထားတယ်အဲ့လေကျွန်မနံပါတ်ကြီးခေါ်နေပြီအဓိကတော့လေခုနကမတ်တနာပြောထားတဲ့ဟာတွေမှာပေါ့နော်ကျွန်မအဲစိတ်ဝင်စားသွားတာပြောချင်တာတစ်ခုရှိရပေါ့နော်ခုနကပြောတယ်အသေးကွဲဘူးကြရဲမလားအဲအဲ့အကြောင်းအရာလေးနဲ့ပတ်သက်လို့တချို့ကရှိရနော်ကိုဝါကြီးအသေးခွဲတာမြအကိုအသေးခွဲတာမဟုတ်ကိုအားကြီးအသေးခွဲတာဆိုတာအဲ့ဒါကိုလည်းသူတို့ကအရန်နေဂုံယူကြတာလည်းရှိတယ်အဲတကယ်တော့အဲ့ဒါကဘာလဲဆိုတော့ సైకో တစ်ခုပါသူများကိုထားခဲ့မှာကိုမခံနိုင်လို့ကိုကအရင်သူများကိုထားခဲ့တာအဲ့ဒါ సైకో ဒါပေမဲ့အဲ့ဒီ సైకో သူ့ကိုသူမမြင်ဘဲနဲ့ငါကသူများကိုအသေးခွဲလာတာငါဘာမှအသေးခွဲခံခဲ့ရတာမဟုတ်ဘူးပေါ့အဲ့ဒါကိုကိုကို manipulate လုပ်ထားတာကိုရဲ့အားနေချက်ကိုရဲ့ကြောက်တဲ့အကွက်တခုကိုက cover လုပ်ပြီး manipulate လုပ်ထားတာတကယ်တမ်းတော့ကိုကကြံခဲ့မှာ lonely ဖြစ်မှာအလုံးဖြစ်မှာကိုကြောက်လို့သူများကိုအရင်ခွဲထုတ်ပလိုက်တာမသိရင် तू ကအနိုင်နဲ့ပိုင်းလိုက်ရတာပေါ့ဒါမဲ့ तू အတွင်းမှာ तू လည်း pain ရှိရဲဒါမဲ့အဲ့ဒါကိုငါအနိုင်နဲ့ပိုင်းလိုက်ရတယ်ဆိုတော့ feeling တခုနဲ့ cover လုပ်ပြီးပုတ်ထားတာတကယ်တော့အဲ့ဒါလဲ psycho ပဲ
ဒါလမ်းကြုံလို့ပြောပြတာပါဟုတ်မတ်တတူပြောပါဟုတ်ရေဒီနေ့ share ပြရတော့ညီမထွက်တော့ရှိပါတယ်เนาะကိုလိုစိတ်နေစိတ်ကထားဒါပေမဲ့ခုကိုဖြစ်နေတဲ့တခုတော့ရှိတယ်အဲ့ဒါ share ပြမှပြောလို့မျိုးပဲတချို့ကိစ္စကိုကြိုသိညာပါเนาะအဲ့လိုနှစ်ရက်လောက်လုံးမှာဒီကိစ္စကိုမှစာချုပ်ချုပ်တာပဲဖြစ်ဖြစ်အဲ့လိုတခါကျရင် phone ဆက်တော့မထင်တယ်အဲ့လိုမျိုးသိတယ်စိတ်ဒါပေမဲ့ဖြစ်လာသမျှက negative ဖြစ်အဲ့လို negative ဆိုမကောင်းတဲ့ဟာပေါ့ခါကြံကိုကိုစမီဟာငါတွေးတာမကောင်းတဲ့အတွေးတွေးမိလို့လားအဲ့လိုမျိုးပေါ့နော်ခါကြံမတွေးချင်တာဖြစ်သွားပြီပေါ့မတွေးချင်တာမဟုတ် negative ပူပါနေလားပေါ့နော်အဲ့လိုမျိုးကြီးဖြစ်တယ်အဲ့ဒါပဲတပြုတ်နည်းနည်းလောက်အကြံပေးလို့ရရတယ်ရှင်အဲ့ဒါကလေကျွန်မ number 1 session လက် chapter 1မှာကျွန်မပြောခဲ့သလိုပဲကိုရဲ့စိတ်ကဘာကိုဆွဲယူလိုက်တာလဲကိုယ့်ရဲ့ perception ကဘလို့တွေးလိုက်တာလဲဆိုတဲ့အပေါ်မှာအများကြီးမူတည်တယ်။ကိုယ့်ကိုကိုယ့်ရဲ့ဆိုးကစကားလာပြောနေပြီ။နင်ဒါလုံးရင်တော့နင်ဒီဟာဖြစ်တော့မယ်နော်ဆိုတာကိုပြောနေပြီ။ပြောနေတဲ့အခါမှာကိုကခဏငရုတ်သီးမစားနဲ့နော်ဆက်တော့မယ်လို့ဆိုးကပြောနေပြီ။အဲ့ဒါကိုကိုယ့်စိတ်ကဘာလို့လဲဆိုတော့ငရုတ်သီးစားရင်ဆက်လိုက်မယ်။ရော့အင်ငရုတ်သီးငါမုန်းနဲ့မစားဘူးဆိုပြီးလွတ်ပစ်လိုက်တာ။ဘွမ်းဆိုပစ်ထလိုက်တာ။ဘွက်ထဲကိုကြာသွားတာ။ဘွက်ကကိုမျက်နှာကိုလာဆင်းတာ။ That's it very example clear နော်။အဲ့တော့ဟုတ်ပြီငရုတ်သီးစားရင်ဆက်လိုက်မယ်အဲ့ဒါဆိုရင်ဒီငရုတ်သီးကိုကျန်းမာရေးနဲ့ညီညွတ်အောင်ငါဘယ်လိုစားမလဲငရုတ်သီးမှာဗိုက်တာမင်စီအများကြီးပါတယ်ခန္ဓာကိုယ်ရဲ့ heat ကိုတက်စေတဲ့ antibody ကိုထောက်ပံ့ပေးတယ်နည်းနည်းစားလို့ရတယ်ဒါဆိုရင် perception ကွဲသွားပြီအဲ့ဒီသဘောမျိုးပဲပေါ့ခန္ဓာကိုယ်ကကိုယ့်ကို negativity တစ်ခုခုဖြစ်တော့မယ်ဆိုတာကိုကြိုပြီးလာပြီးသတိပေးရင်အဲ့ဒီ negativity မဖြစ်အောင်ကိုရှောင်လွဲလို့ရတဲ့နည်းရှိတယ်တောင်းတစ်ယောက်နဲ့ဘယ်လိုရှောင်လွဲမလဲဆိုရယ်ရှောင်လွဲလို့ရမယ့်နည်းကိုအဖြေရှာပုံချင်းတော့ကျောင်းရောက်နေကွဲလိမ့်မယ်။ဘာလို့ဆိုကျောင်းတယောက်ရဲ့ soul ချင်းလည်းမတူဘူးပေါ့နော်။သူ့ရဲ့ energy level ချင်းလည်းမတူတဲ့အတွက်ကြောင့်မလို့။အဲ့ဒါကကြတော့ကိုကပဲကိုကိုကိုပဲအဖြေပြန်ရှာမရမှာ။ကိုကိုကိုအဖြေပြန်ရှာမရမှာ။ကျမဆိုလို့ရှင်လည်းအရင်တုန်းကဖြစ်ခဲ့ဘူးတဲ့။ကျမကအရင်တုန်းကအရင်ဘက်ကလက်ချာလေးလေးလာလို့ရပါတယ် group ထဲမှာလည်းပဲ share ပေးထားပါတယ်နော်အရင်ဘက်က video recording လေးကိုပြန်တင်ပေးထားတာရှိပါတယ် group ထဲမှာကျွန်မအရင်တော့ဆိုလို့ရှိရင်တခြင်းတစ်ပုတ်ကိုထက်ခါညီးမိနေပြီပေါ့စိတ်ထဲမှာ pop up ပေါ်လာတဲ့တခြင်းကိုညီးမိနေပြီပေါ့အဲ့ဒီတခြင်းကိုညီးမိရင်မကြောက်ဘူးကျွန်မရည်စားနေကျွန်မရန်ဖြစ်တယ်အဲ့ဒါကိုသတိထားပြီးတော့အဲ့ဒီတခြင်းစိတ်ထဲပေါ်လာရင်ကျွန်မကြောက်ဘူးဒုက္ခဘာဖြစ်လို့ဒီတခြင်းကပေါ်လာပြန်တာလဲငါရန်ဖြစ်တော့မှာပဲပေါ့နော်ဒီဟာငငယ်တော့ကပြောတာပါဆိုတော့အဲ့လိုမျိုးဖြစ်လာတဲ့အခါမှာကျွန်မအဲ့လိုစိတ်ပူမြမှာမဟုတ်ဘူးလေတကယ်တမ်းကသူနဲ့ကိုနဲ့အဲ့လိုဖြစ်လာပြီတိတိဆန်ဆန်ဖြစ်လာတဲ့အခါမှာကိုယ့်ဘက်ကရှော့ရင်ရှော့မရှော့ရင်ကိုယ့်ဘက်ကရှောင်ရတော့မှာဒီသူဘာဖြစ်လာတော့မလဲဆိုတော့ရှောင်ရတော့မှာပေါ့နော်အဲ့ဒါတစ်ချက်နောက်နံပါတ်2ချက်ကကျမအရင်တုန်းကအမဲဝမ်းဆက်ဝတ်လို့မရအမဲဝမ်းဆက်ဝတ်ရင်ကျမတခုမဟုတ်တခုဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာကိုကျမသိတဲ့အခါကျတော့ကျမအမဲဝမ်းဆက်ကိုရှောင်မယ်ဒါပေမဲ့ကျမရဲ့ဆိုးကကျတော့အမဲဝမ်းဆက်အရင်ဝတ်ချင်တာပဲဒီလားအမဲဝမ်းဆက်ဘလို့ဝတ်ချင်မှမသိဘူးဆိုတော့ကျမဘလို့ပြန်တွေးတယ်လေဟုတ်ပြီငါဒီဟာဝတ်လို့ရအောင်ငါဘလို့နည်းနဲ့ကြော်လွားမလဲပေါ့ဆိုတော့ကျမရဲ့စေးကတော့ meditation ပါပဲခုပင်လင်းလင်းပြောပြတာပါကျမ meditate လုပ်တဲ့အခါမှာကျမရဲ့ frequency မြင့်ရနေရနေတဖြည်းဖြည်းမြင့်လာတဲ့အခါမှာဓာတ်ရီအကုန်လုံးသူ့ဘာသူအလိုလို overcome ဖြစ်သွားတယ်နောက်အရင်ကဆိုရင်ကျမအိမ်မှာဖျားပန်းကိုနှင်းစီပန်းတင်လို့မရဘူးနှင်းစီပန်းတင်တာနဲ့ကျမရန်ဖြစ်တယ်တခုမို့တခုတယောက်မို့တယောက်မို့ကျမရန်ဖြစ်စရာကိစ္စရေပေါ့နော်ဒါမှမဟုတ်ကျမနဲ့ရန်မဖြစ်ဘူးဓာတ်စုဝင်နေရန်ဖြစ်တယ်အဲ့ကျမအဖြေရှာတယ်စာအုပ်တွေဖတ်တယ်ဘုန်းကြီးစာအုပ်တွေပဲဖတ်တာပါပါလဲဆိုတော့အဲ့လိုစူးပါတဲ့ဘန်းတွေမတင်ရဘူးပေါ့နော်ရံများတယ် something like that ပေါ့နော်ဆိုတော့ကျမအဲ့ဒါမသိဘူးသူ့ဘာသူဖြစ်တယ်ဒါပေမဲ့ကျမရဲ့စိတ်ကပါကျမနှင်းစီပန်းအရန်စိုက်တယ်ကျမနဲ့ခင်တဲ့လူတွေသိရယ်ကျမအိမ်မှာနှင်းစီပန်းတွေအများကြီးစိုက်ထားတာကျမကနှင်းစီပန်းကိုယူသွတ်တာကျမပဲရှိရယ်အဲ့တော့ကျမနှင်းစီပန်းကိုအရန်ကိုတင်ချင်တာလीဆိုတော့နောက်ပိုင်းကျအဲ့ဒီစိတ်ကြီးက perception concept ကြီးဆိုတော့ကျမစပွဲပေါ်မှာတော့နှင်းစီပန်းမထိုးရဲအောင်ဖြစ်နေရကွယ်ဒီလားအဲ့တော့ကျမဘာပြန်လုပ်လဲဆိုတော့ကိုယ့်စိတ်ကိုကိုပြန်ပြောင်းလာလीနှင်းစီပန်းကငါကြိုက်တယ်ငါချစ်တယ်နှင်းစီပန်းကငါအတွက်ကောင်းတယ်ငါဘာဖြစ်လို့ဒီလောက် attach ဖြစ်နေရလဲငါဆိုးကဘာလို့ဒီလောက်နှင်းစီပန်းကိုကြိုက်နေရလဲအဲ့ဆိုသူနဲ့ငါနဲ့မှာဘောင်းတစ်ခုကြီးကြီးမားမားရှိတယ်အဲ့ဒါကဘာလဲအဲ့ဒါကဘာလဲဆိုတော့ကျမရဲ့အရင်ဆွဲယူထားတဲ့ negativity တွေကရှေ့မှာခံနေရအဲ့ဒီ negativity တွေကိုကြော်လွားနိုင်တဲ့အခါမှာနှင်းစီပန်းကကျမအတွက် very lucky ပဲအဲ့လိုဖြစ်သွားတယ် very lucky ပဲအဲ့လိုဖြစ်သွားတယ်အရှိပိုင်းမှာတော့ negativity တွေရှိတယ်အဲ့ဒါကြီးကကျွန်မဆွဲယူထားတဲ့ negativity တွေပဲဒါပေမဲ့အဲ့ဒါကိုကျွန်မ conquer လုပ်နိုင်ဖို့အတွက်အဲ့လို pass through လုပ်သွားနိုင်ဖို့အတွက်ကတော့ကျွန်မကုစားခဲ့တဲ့ဆေးက meditation တစ်မျိုးပဲရှိရပေါ့နော်ကျွန်မ meditate တွေအများကြီးလုပ်ဖြစ်တယ်ဆိုတော့အဲ့တော့ဟိုကိုယ့်ရဲ့ဆေးကိုကိုရှာမှာပေါ့နော်ဘလိုနည်းနဲ့ဓာတ်တွေကို pass ဖြစ်အောင်နောက်တစ်ခုကကျတော့ဗမာစကားမှာလည်းတစ်ခုရှိတယ်လေဗာလဲယင် what is that golly ဗမာအယူတစ်ခုရှိတယ်လေ
ဘာလဲဖတ်တယ်ကြာဥပဟဲ့ဟုတ်တယ်ဥပတန်ကြာဥပဖြစ်တာဥပလီမမစာတော်ဒါသိပြီပြောနေတာမထုတ်ဘူးတကယ်မသိဘူးအဲ့ဒါ law of attraction လို့ခေါ်တယ်မသိဘူးရှာရှာဟိုကိုယ့်ရဲ့စိတ်ဆွမ်းအင်ကြောင့် law of attraction လို့ခေါ်တယ်ကိုယ့်ရဲ့စိတ်ဆွမ်းအင်ကြောင့်ဖြစ်လာတာ तू ကဟိုလောကကြီးက negative attraction ကိုကြော်လွှားဖို့အတွက် the magic ကတကြ magic ရှိတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေး तू က negative ကိုနားမလည်ဘူးသိလားအဲ့ဒါလေးကိုလေးလာကြည့်ပါအရင်စိတ်ဝင်စားဖို့ကောင်းတယ်မသနာကြာပြီးအဲ့ဒါလေးကလေဟိုဟိုဟိုမိပိုင်းမမိပါစေနဲ့ဆိုမိကြတာလေအာဒီလောကကြီးက negative ကိုမသိဘူးပေါ့နော်အဲ့အဲ့ဒါလေးကိုနည်းနည်းလေးပို့သိတယ်အဲ့လို negative ကိုမသနာပြောသလိုပေါ့ negative ကိုအာယုံဆိုင်တာများရင် negative negative ကပို့လာတယ်negative ကိုကအာယုံဆိုင်တာများလေလေအဲ့ negative ကပိုလာလေလေပဲဘာလို့ပြောချင်တာလဲဆိုတော့ခုနကကျွန်မပြောသလိုပဲပေါ့နော်ကို thinking ကကိုရဲ့ reality ကိုပေါ့သွားပြီးတော့ create လုပ်သွားတာပေါ့နော် be mindful your thoughts your thoughts create your reality ဆိုတာအဲ့ဒါကိုပြောချင်တာပေါ့ကိုရဲ့ thoughts ကဘယ်ကိုသွားပြီးတော့ attach လုပ်တာများလဲပေါ့နော်အဲ့အစိုးကိုသွားပြီး attach လုပ်တာများအဲ့အစိုးကជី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 လာတာကျွန်မတို့ Japan cartoon ကတွေလို့ Japan ရုပ်ရှင်တွေလို့အဲ့လိုမျိုးတွေမှာရှိရဲမဲမဲတီတီလေးအမဲရောင်အငွေလေးမကောင်းဆိုရလေးပေါ့အဲ့ဒါလေးကတဖြည်းဖြည်းအားကြီးလာတာလေပွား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 ကြီးအဲ့ဒီဘောမျိုးပဲ negativity ကတေးတေးလေးပဲအဲ့ negativity တေးတေးလေးကိုကသွားပြီးတွေးတာများလေလေဘာနဲ့သွားတွေ့လို့ဆိုသူ့ကို multivitamin တိုက်သလိုဖြစ်နေ啊ကိုယ့်ရဲ့အတွေးကသွားပြီးသူ့ကို multivitamin တိုက်သလိုဖြစ်တော့သူကတဖြည်းဖြည်းအားကောင်းပြီးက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 ြီးလာတဲ့အခါမှာတကယ်ကို face ဖြစ်တော့တာပဲနည်းနည်းစဉ်းစားရင်တွေ့ရတာပဲပေါ့နော်အဲ့တော့အဲ့ဒီ negativity ကိုဟဲ့ဒါကြီးတွေ့ရင်ဒါဖြစ်တော့မလားဟဲ့လို့မဟုတ်ဖ ೇನೆငါဘလို့ problem solving လုပ်မလဲ။ဒါမျိုးဖြစ်လာရင်ငါဘလို့ဖြေရှင်းမလဲဆိုတာမျိုးနဲ့သွားမယ်ပေါ့။ဥမာမနက်၈နာရီအိမ်ကထွက်ရင်ကားပိတ်ပြီ။ကားမပိတ်ရင်9နာရီခွဲတည်းကထွက်။အဲဆိုရင်9နာရီခွဲကားမပိတ်ဘူး။ဒီထက်ရှင်းရင်9နာရီတည်းအိမ်ကထွက်။လုံးဝကားမပိတ်ဘူးဂျင်းနေတယ်။အဲ့တော့ကားမပိတ်ချင်ဘူးဆိုတဲ့ဟာကိုဖြေရှင်းချင်ဆော့ဆော့အိမ်ကထွက်။ဆော့ဆော့အိမ်ကထွက်ဖို့အတွက်ဘာရင်းနှီးရမလဲ။ဆော့ဆော့အိမ်ကထားမယ်။အရေးတော့ပြက်လိမ့်မယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးကိုကဒီ negativity ကိုမတွေ့ချင်ဘူးဆိုရင်တော့ဖြေရှင်းတဲ့နှီးတော့ရှိတယ်။အဲ့ဒီအတွက်တော့ကိုကဆုံးလောက်မှာတခုခုတော့၎င်းရင်းနှီးရတာတခုခုတော့၎င်းရှိလိမ့်မယ်ပေါ့နော်အဖြေရှာဖို့လိုတယ်မထက်ထက်ဘူးဟုတ်ကဲ့ကျေးဇူးပါဆရာမတေချာဆက်ပြီးဟုတ်မသနာကိုလည်းကျေးဇူးတင်ပါတယ်မသနာလည်းပြောပါမသနာကိုကျေးဇူးတင်ပါတယ်ဟောလေးမဖြစ်ဘူးအဲ့ဒီ energy အကြောင်းလေးပေါ့နော်အဲ့နည်းနည်းပါးပါးလေးလာဖြစ်တယ်ဆိုတော့အဲ့ဒါလေးကိုလည်းမဖြစ်ဘူးရဲ session လေးမှာထည့်ထည့်ပေးစီချင်တာပေါ့ဟို block တွေကိုဘယ်လိုမျိုးဖက်ထုတ်မလဲပေါ့ကိုယ်မှာခုနကတော့ energy ကြောင်းပြောရဲဆိုလို့ရှိရင်ဒီ mindset တွေပေါ့နော်ဘယ်လိုချိန်ရမလဲပေါ့ဒီ block တွေရှိတယ်ကိုယ့်ရဲ့ငငယ်တဲ့ကိုယ့်ရဲ့ဟိုကိုယ့်ရဲ့ experience ပေါ်မှာ mute ပြီးတော့ဖြစ်လာတဲ့ block တွေရှိတယ်ပေါ့နော်ကိုယ်မှာဆွဲနေတဲ့ဟာတွေဘယ်လိုခွာထားရမလဲအဲ့ဒါလေးလည်းစိတ်ဝင်စားတယ်မဖြစ်ဘူးဟုတ်ဟောပေါ့နော်တူချုံပြောရမယ်ဆိုတော့ perception တွေကြောင်းအောင်မမမဆုဆန်တာဟုတ်perception တွေပြောင်းအောင်ပါပေါ့နော်ကျွန်မအရှင်းဆုံးပြောပြသွားတဲ့ example တစ်ခုလိုမျိုးပေါ့နော်ကိုကခွေးကြိုက်ခံရဘူးလို့ခွေးကိုမုံးမှလာဒါမှမဟုတ်လို့ရှင်ခွေးဆိုတာကြိုက်တတ်တဲ့အမျိုးပဲငါဒီခွေးကိုမကြိုက်အောင်လို့ဘလို့ handle လုပ်မလဲပေါ့နော်ဆိုတဲ့ဟာမျိုးပေါ့အဲ့ဒါလေးမွေးရပါဟိုဟာနဲ့လဲဆိုင်နေတိလားကျွန်မရှာရှည်လိုက်အောင်မွေးရပါအကျင့်တစ်ခုနဲ့လဲဆိုင်နေကျွန်မမှာဆိုရင်ကျွန်မကဘလို့စိတ်မျိုးမှရှိတယ်လဲဆိုလို့ရှင်ဒီမြင်းကရိုင်းနေတက်မစီးနဲ့တော့ဆိုလို့ရှင်အဲ့မြင်းကိုရင်းအောင်ဘလို့ထိမိငါဘလို့စီးရမလဲဆိုတာမျိုးလှုပ်ချင်တဲ့စိတ်ကျွန်မအဲ့လိုလူမျိုးသူများရဆိုရင်ဒီမြင်းကရိုင်းနေတက်မစီးနဲ့တော့ဆိုရင်အဲ့မြင်းဝေးဝေးရှောင်လိုက်မယ်ပေါ့။တယောက်နဲ့တယောက်နဲ့ပုံစံမတူတာပြောပြ။ကျမကတော့မဟုတ်အေးရိုင်းနေဟာလား။ तू ဘာကြောင့်ရိုင်းနေရလဲ။အဲ့မြင်းကိုငါရှင်းအောင်ဘယ်လိုလုပ်မလဲ။ပြီးရင်အဲ့မြင်းကိုငါဘယ်လိုစီးရမလဲ။အဲ့လိုမျိုးလုပ်ချင်တာဘယ်လိုပြောမလဲ။ Adventure ကြိုက်တဲ့စိတ်မျိုးပေါ့နော်။ကျမမှာရှိရ။ဒါကတော့အဲ့လိုမျိုးဆိုတော့ခုနပြောသလိုမျိုးမိသားစုတွေကပေးလာတဲ့ family blueprints တွေဒါမှမဟုတ်လို့ရှိရင်ယုံကြည်မှု perception တွေ belief တွေကိုဘယ်လိုပြောမလဲဆိုတော့အဲ့ကူကဒီဟာတွေကိုဘာကြောင့်ဆွဲလာတာလဲဆိုရဲအမြင့်ကိုအရင်ရှာအောင်ပါအပေါ်ယံလေးပဲလိုက်ပြီးပြောင်းနေလို့တော့မရအောင်ဘာကြောင့်လို့ဆွဲလာတာလဲဆိုရဲအမြင့်ကိုတိပြီးပြီဆိုရင်တော့ဆွဲထုတ်ရတာလွယ်တယ်ငွေကြေးနဲ့ example ပေးရမယ်ဆိုရင်ပတ်စံချမ်းသာတဲ့လူတွေကမကောင်းငွေကြေးချမ်းသာတယ်ဆိုတာကလူတွေစီကနေပြီးတော့တနင်တဘိုးတွေမတန်မရာတွေရှာထားလို့ငွေကြေးချမ်းသာတယ်လို့မြင်နေတယ်ဆိုရင်အဲ့ဒီငွေကြေးကိုကူကတနည်းအားဖြင့် indirectly မုန်းနေတာပဲငွေချမ်းသာတဲ့လူတွေကိုမြင်တယ်အမြင်ကတ်တယ်ဆိုတာငွေကြေးကိုတနည်းအားဖြင့်မုန်းနေတာနောက်တနည်းအားဖြင့်ပြောရမယ်ဆိုရင်ကိုယ့်ရဲ့မသိစိတ်ထဲမှာသူ့ကိုမနာလိုနေတာကိုယ့်ရဲ့ nei နဲ့ negativity တခုကအတွင်းစိတ်မှာ unconscious mind မှာသွားကပ်နေတာအဲအဲ့လိုမျိုးပေါ့အဲ့ဒါဆိုရင်ဒီလို why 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 သုံးဆင့်တွေးပြီးတော့ဟို deep down ဆင်းပြီးကြည့်လိုက်ရင်အဓိကကဘာလဲမနာလိုနေတာအဲ့မနာလိုတဲ့အစင်းကအောက်က deep down ပြန်သွားပြီးကြည့်မယ်ဆိုလို့ရှင်ကြတော့ဘာရှိနေတာလဲကို့မှာမပြည့်စုံမှုဆိုတဲ့စိတ်ရှိနေတာမနာလိုဘူးဆိုတဲ့ဟိုကကို့ဘာအားနဲ့ချက်ရှိပြီးတော့တစ်ဖက်လူကကို့ထက်နည်းနည်းလေးတာနေတယ်။ဘာလဲဗမာစကားရှိတဲ့သူ့ထက်သားကိုမနာလိုတဲ့
ဆိုတော့ جماعه အမြင်ပြောရတဲ့စကားရှိလူပြော جماعه ကိုတိုက်ခိုက်လာပြီမနာလို့လာပြီဆိုလို့ရှိရင် جماعه အမြင်နဲ့စိတ်မှတွေ့လိုက်တယ်ဟုတ်ပြီငါသူ့ထက်တခုခုသားနေလို့သူငါ့ကိုမနာလို့လားဟောโอเคโอเคထားလိုက်ကိုကသူ့ထက်အများကြီးတာဝိုင်းရင်လေမနာလို့မဖြစ်တော့အားကြရတယ်ဥမာဖြင့်နိုင်ငံရေးနဲ့တော့မဆိုင်ဘူးဒေါက်ဆန်းစုကြည်အားကြတာအထင်ကြီးတာလေးစားတာမနာလို့တာမဟုတ်တော့ဘူးသိလားအဲ့တော့ကိုယ့်ရဲ့ negativity ကိုယ့်ရဲ့အတွေးကအဲ့လိုသွားဖို့ပဲလိုရပေါ့နော်ဆိုတော့တစ်ခုတစ်ဖက်ကိုကောင်းတဲ့ဘက်ကနေလှည့်ပြီးတော့ကြည့်ပြီးတော့ပဲဖြောက်ရမှာသိလားအဲ့တော့အဲ့လိုတစင်ပြန်ဆင်းသွားတဲ့အခါမှာဟိုးအောက်ဆုံးအထိဒီ iceberg ကြီးရဲ့အောက်ဆုံးအထိ layer အောက်ဆုံးမှာဘာသွားပြီးခံနေတယ်လဲဆိုတော့ကြည့်ရမှာမဆုဆန်လားနည်းနည်းလေးတော့မြင်နေပေါ့နော်အဲ့ဒီ topic ကိုသွားမယ်ဆိုကျွန်တော်တို့ deep dive class တစ်ခုလုပ်မှရမယ်တစ်ချိန်စာကျွန်မဆွဲပြီးမှရမယ်ပေါ့နော်အဲ့လိုမျိုးအဖြေရှာဖို့အတွက်လေဟုတ်မှတ်ထားပါတယ်မဆုဟုတ်မဆူဆန်နာပြောတဲ့ဟာလေးက mind mastering လေအတူက blogging တွေကိုသူဟာလုပ်တဲ့ဟာပေါ့အဲ့ဒါလေးစင်ကာပူမှာတက်ခဲ့တည်လားစင်ကာပူမှာလေကြာပြီးအရန်ကြာပိုင်းနဲ့ဟောလောက်ရှိမှာပေါ့ဆက်တစ်နှစ်ဆက်နှစ်နှစ်လောက်ရှိမှာပေါ့နော်အဲ့ဒီဟာမှာကျမနဲ့ဘေးနားမှာကြာတဲ့တယောက်ကလေအော်ငိုလိုက်တာငိုလိုက်တာတည်လားအသက်ကြီးနေပြီသူကတော့အဲ့ဒါတွေကို release လုပ်လိုက်မှာအဲ့ဒါလေးကိုနမူနာလေးအချိန်ရတယ်ဆိုရင်ပေါ့နော်တကယ်လို့များအရေးကြီးကိစ္စရှိရင်လည်းဖက်လို့ရပါတယ်နော်အဲ့ဒါလေးနားထောင်မယ်ဆိုကျွန်မ share ပေးပါမယ်အဲ့ဒါကကြာ तू ကသူ့အမေကို तू ကလက်ဆောင်ပေးဖို့အတွက်ပေါ့နော် तू ပတ်စံလေးတွေစုတယ်ဒါပေမဲ့သူ့အမေကအာဒီသူ့အမေမွေးနေမှာပေါ့နော် तू ကပစ္စည်းလေးတစ်ခုဝယ်ပြီးတွားပေးတာပေါ့တွားပေးတဲ့ခါကျတော့ तू ကဘာဝါလုပ်လဲဆိုသူ့အမေကနင်ငါ့ကိုဒီပစ္စည်းဝယ်ပေးမယ်ဆိုတာပတ်စံမဲ့ပေးလိုက်ရင်ပြီးရောလို့ပြောတော့ तू ကခလေးပွားမှာပဲဒီပတ်စံကိုစိတ်နာသွားတယ်အဲ့ဒါလိုမျိုးရှာရတာခုနကမတ်တဲပြီပြောတဲ့ဟာမှလည်းအဲ့ဒါပါတယ်အဘောမကြိုက်တာလေအပစံပေါ့သူချစ်ချင်းမြတ်တာနဲ့ဒါပေမဲ့သူ့အမေကအဲ့လို behave လုပ်လိုက်တဲ့ဟာမှသူကခလေးကခလေးဘွားတွေကနာခဲ့တာပေါ့နော်ဆိုဟိုဟာပေါ့ကျမတို့ငယ်ဘွားမှလည်းငယ်ဘွားကတိတ်အရေးကြီးရပဲကျမငယ်ဘွားမှလည်းတိတ်အရေးကြီးရပဲဆိုကျမကိုယ်တိုင်ဆိုလို့ရှိရင်လည်းအာကျမကိုယ်တိုင်မှလည်းနည်းနည်းအဲ့လိုပတ်စံစုတာနဲ့ပတ်တိုင်းကျမရဲ့အနီးကပေါ့နော်ဟိုအတော်ပေါ့နော်အတော်မှာသားသမီးမရှိတော့အတော်နဲ့အတူနေရဲ့အခါကျအတော်ကအရန်ပတ်စံကက်စီးရပေါ့အဲစုရပေါ့ဟိုဟာလို့ရပေါ့စုရခါကျကျမကသုံးတာအဲ့လိုဟိုဟာပြတဲ့အတွက်ကြောင့်မလို့ကက်စီနေလို့ဆိုရင်စိတ်ထဲမှာဟိုဟာနည်းနည်းတမျိုးပေါ့နော်တော့မထွက်တော့အဝင်မဲရှိရယ်ပြေးလိုက်ပြီးမထွက်တော့အဲ့လိုစိတ်ကလေးကျမမှလည်းရှိအဲ့ဒါဆွဲထုတ်ရတာပေါ့နော်အော် तू ကအစိုးရဝန်ထမ်းကိုအပြီးတခါကျအော် तू ကဒီလိုမျိုးဟိုဟာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုနေတဲ့ဟိုဟာဟိုဘယ်လိုခေါ်မလဲကကောင်စားနိုင်နေနိုင်ထိုင်နိုင်အောင် तू ကဟိုဟာလုပ်ရတာအဲ့လို release လုပ်နိုင်မှအဆင်ပြေရယ်ပြီးခုဘက်ကိုလည်းလမ်းလုပ်ရတာပေါ့နော်ငါဘာလို့ရလဲမစုတဲ့ခါကျတော့မသိတော့ money work for us ဆိုတာတွေပါမသိတော့ passive income တွေပါလုပ်ရမှာတွေတိတ်နားမလဲ investment တွေပါတိတ်ပြီးတော့မလေးလာမိပေါ့ရရင်သုံးမယ်တငယ်ချင်းတွေနဲ့စားမယ်နိုင်ငံခြားမှာနေတာအောင်မှာကိုယ့်အခန်းမှာ73ရောက်လာလားစားလိုက်တောက်လိုက်ပျော်စရာကြီးပေါ့နော်ပတ်စံစုရမယ်ဆိုတာတိကိုမသိတာတငယ်ချင်းဆိုတာလည်းခင်တာပေါ့နော်အဲ့လိုမျိုးလေးတွေပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေမကြုံရအောင်လို့အခုအချိန်မှာအာတွဲပြီးတော့အော်ဆွေးနွေးကြတာပေါ့နော်မဆုစန္နာမှာလည်းအဲ့ဒါလေးတွေးကြည့်ပါပတ်စံတစ်ခုတည်းမှာလည်းမဖြစ်နိုင်ဘူးတခြားတွေလည်းရှိနိုင်အဲ့ဒါတွေက block လုပ်ထားတာစိတ်ထဲမှာဟဲ့ပတ်စံကခုနကမတ်တဲပြီပြောတဲ့ဟာမှာလည်းပါတယ်လေအာပတ်စံကိုမမတ်ပါဘူးဆိုတော့လူတိုင်းကပတ်စံတော့လိုအပ်ကြတယ်မမတ်ဘူးဆိုတဲ့ဟာမှာအတိုင်းတာတစ်ခုပေါ့နော်အာသူ့အတိုင်းတာနဲ့သူပေါ့အာပတ်စံနဲ့ထိုက်တန်တယ်အဲကိုကငါနဲ့မထိုက်တယ်မှာတချို့ရှိရယ်လေစပွဲတော်မှရှိရယ်ထိတ်မှာတီးတဲ့ထိုင်တဲ့လူတသက်ရှိရယ်တခါလေကျမတို့ကထိတ်ကိုရရရနဲ့မထိုင်တာရှိရယ်အဲကျမတို့တွေကလေထိတ်ကိုရရရနဲ့မထိုင်တာဘာဖြစ်လို့လဲဆိုတော့တခါလေကျဘာကြောင့်မှမသိကိုကိုမေငါမတန်လို့လားကိုမေကိုရီးယားတန်တယ်လေကိုပြောလိုက်ပါတန်တယ်ကျမတို့စူးစမ်းထားတယ်ပေးဆက်ထားတယ်ဟိုဟာဖြစ်ထားတယ်ပေါ့နော်ကျမဆိုလို့ရှိရင်ဟိုလူငယ်တွေနဲ့တောင်မှကျမတို့ဦးစားပေးတဲ့အချင်းကအမြဲဖြစ်နေရအဲ့လိုထိတ်မှထိုင်ဖို့တောင်မှအာတခါလေကျကိုကိုပြောလိုက်ပါကိုကတန်လားတန်တယ်ငါတန်တယ်ဒီနေရာနဲ့လားတန်လားတန်တယ်အဲ့တခါလေတရံမှာဖြစ်တဲ့ပြဿနာတွေကကိုမတန်ဘူးလို့ပြောတဲ့ကိစ္စတွေပေါ့နော်ဟိုသူများဦးစားပေးတာပေါ့နော်အဲ့ကိစ္စလေးတွေပေါ့အာကျမတို့တွေကကိုစိတ်ကိုတိပါငါတို့တန်ရဲ့လားလို့မေးလိုက်ရင်အဲ့ block တွေက cancel ဖွင့်မိတာတွေဖြစ်သွားမှာပါဘာလို့မှ stop လုပ်တာမဟုတ်ဘူးမတက်ပြီပြောတဲ့ထဲမှာလည်းပါတယ်လေကုတ်ကုတ်ကိုပဲဆိုတဲ့ဟာတွေရှာကြရမှာပေါ့နော်ဘယ်အချက်တွေလဲဘယ်အချက်တွေလဲဘယ်အချက်တွေလဲပေါ့ဟုတ်ကဲ့ကျေးဇူးပါမဆုဆန္နာရေးကျေးဇူးတင်ပါတယ်မဆီစီတို့ရောကျန်တဲ့လူတွေလည်းမေးကြပါအောင်ကျန်တဲ့လူတွေလည်းပြောကြပါအောင်နော်ဟုတ်ဟုတ်ပေါ့နော်အဓိကကျွန်မအကုန်လုံးအချိန်ဆွဲပြီးတော့လေပြောခိုင်းနေတာမဟုတ်ဘူးကြောင်းခိုင်းနေရခြင်းအကြောင်းရင်းကပေါ့နော်ဘလောက်အထိနားလည်သွားလဲဆိုတာကိုလည်းကျွန်မသိချင်တယ်နောက်တစ်ခုကအားလုံးဘာတွေသိချင်တယ်ဆိုတာကိုလည်းကျွန်မသိချင်တယ်
အခုဆိုမဆုဆန္ဒသူဘလို blocks တွေကိုဖြေရမလဲဒီ release လုပ်ဖို့ကိစ္စတွေကိုသူသိကျင်တယ်ဆိုရင်ကျွန်မဒီဟာတွေကိုကျွန်မ now lecture တွေမှာကျွန်မထည့်ပြီးတော့ပြောပေးလို့ရတယ်ပေါ့နော်အဲအဲ့လိုမျိုးအားလုံးလိုချင်တဲ့ဟာတခုကိုကျွန်မပေးနိုင်လို့ချင်ရင်ဒီလာပြီးတော့တင်လိုက်တဲ့အချိန်လေးပေးလိုက်တဲ့အချိန်2နာရီကအသုံးဝင်သွားမယ် data ဘူးပုံတာတန်သွားမယ်လीမဟုတ်လို့ရှင်မတန်ဘူးရတာမတန်ဘူးဖြစ်နေမှာဆိုလို့လိုချင်တာတခုရလိုက်တာတခုမျိုးတွေဖြစ်နေမှာဆိုလို့ပေါ့နော်အဲဒါကြောင့်မို့လို့ပြောခိုင်းတာပါသိချင်တာရှင်ပြောပါနားမလဲတာတော်လည်းကောင်းနားလဲချင်တာတော်လည်းကောင်းပြောပြပါနော်โอเคပြောကြပါအောင်ရှင်အဟာမခိမေကျူတွေ့တယ်ပြောပါအောင်နည်းနည်းစိတ်ထဲရှိတဲ့ဟာလေးတွေဖွင့်ချလိုက်ရင်တက်တာတော့မှာเนาะဒီ channel လူတွေလည်းပြောကြပါတက်တာတော့ပြောစားဘူးမတန်နိုင်ဟိုခံစားနေရတာတွေပေါ့သွားတာဗောလို့ဟုတ် channel လူတွေလည်းပြောကြပါเนาะဟုတ်ဟုတ်ကဲ့ပါဟိုအရေးကြီးတာရှိရင်လည်းထွက်လို့ရပါပြီเนาะ12နာရီလည်းထိုးပြီးပြီဆိုတော့လေအာရှဲမယ်ဆိုရှဲကြပါအာမရှဲတော့ဆိုတော့လည်းထွက်ကြမယ်ပေါ့နော်ဟုတ်ဟုတ်မကိမေကျူပြောကြရရှင်ပြောနော်ဟုတ်ဟုတ်ကဲ့ဟာတော့ပြောတတ်ဘူးရှင်နေလို့မဆန္ဒနိုင်ရပါတယ်နောက်မှပြောလဲရတယ်နော်ဟုတ်ကျန်တဲ့လူပြောမလဲရှင်ပြောကြပါအောင်နော်ဟုတ်ဟုတ်မမြလေးပြောပါရှင်โอเคโอ้คุณอ่ะดิสยามอ่ะโหผู่ပြောได้ห่านี่ดิใส่ဝင်ซะလို့ပါโหနောက်ပိုင်းလက်ချာကြီးကြာလို့ရှင်ဒီအခုပေါ့เนาะဒီ blog ဖြည့်တဲ့ဟာနေပတ်သက်ပြီးတော့ပေါ့เนาะစိတ်ထဲမှာရှိတဲ့ဟာတွေပေါ့เนาะအဲ့ဒါကို blog ဖြစ်နေတဲ့ဟာတွေကိုဘယ်လိုဖြည့်ရမလဲပေါ့เนาะဘယ်လို release လုပ်လိုက်လို့ရှင်ဘယ်လိုပို့ပြောကောင်းလာမလဲပေါ့เนาะကိုယ့်ရဲ့ဒီအထဲမှာရှိနေတဲ့ဟာတွေကိုဘယ်လိုဖြည့်ရှင်းရမလဲဆိုတဲ့ဟာလေးတွေပြောပြမယ်ဆိုလို့ရှင်ပို့ပြီးတော့ဟို effective ပို့ဖြစ်မယ်လို့ထင်ပါတယ်လို့ပါလို့ဆိုကျွန်မတို့ပေါ့เนาะဟိုကျွန်မတို့ကိုတိုင်ရောကိုယ့်ရဲ့ပတ်ဝန်းကျင်ရောအဲ့လိုမျိုးတွေ့လာခဲ့လို့ရှင်ပေါ့เนาะကျွန်မတို့ဘယ်လိုမျိုးများခုညီပေးနိုင်မလဲပေါ့เนาะအဲ့ဒါလေးတွေတစ်ချက်စဉ်းစားမိလို့ပါရှင်ဆရာမခုနဆရာမဖြူပြောပြပေးမယ်ဆိုလို့ရှင်เนาะပို့ပြီးတော့အများကြီးကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့အဲ့ဒါလေးတစ်ချက်ပြောပြချင်လို့ပါရှင်ပြောပြမယ်နော် blocks ဖြေဖို့အတွက်ကိုကျွန်မ class တစ်ခုလုပ်ပြီးတော့ပြောပြမယ်အခုနှစ်ပတ်ကြံသေးတယ်ပေါ့နော်စနေနှစ်ပတ်ကြံသေးတယ်ဆိုတော့ကျွန်မ week 3မှာလုပ်မလား week 4မှာလုပ်မလားဆိုတော့ကျွန်မတစ်ချက်ကြည့်ပြမယ်ဘာလို့လဲဆိုတော့အဓိကကလေ block တွေကိုဖြေဖို့အတွက်ကကျွန်မတို့ကိုအရင်သိဖို့လိုတယ်ကျွန်မ block ဖြေတာယူအရင်ဒီတိုင်းပြောလိုက်လို့ရှင်ကလွယ်တယ်ပါးစပ်နဲ့ပြောလိုက်ရင်ကလွယ်လွယ်လေးပဲကိုမသိရင်အဲ့ block ကြီးကမပြည့်ဘူးနောက်တစ်ခုကကိုသိလာရုံနဲ့မကဘူးအဲ့ conscious လေးထားပြီးကြည့်တက်လာတဲ့အခါမှာဘာကိုမြင်လဲဆိုတော့ခုနကကိုပတ်ဝန်းကျင်ကလူတွေပေါ့နော်သူ့မှာဘလို့ blocks တွေရှိနေလဲသူကဘာကြောင့်မလို့ဒီရာတွေခံစားနေရတာလဲဆိုတာကိုပါသူ့ဘာကိုမြင်လာတယ်မြင်လာတဲ့အခါမှာဘာတစ်ခုပြန်ရှိရတယ်လဲဆိုတော့ဗမာစုတရား၄ပါးဗမာလို့ပြောမှာဆိုဗမာစုတရား၄ပါးအဲ့ဒါပြန်ပြီးတော့ရှိဖို့လိုတယ်မေတ္တာထားဖို့လိုတယ်ကရုဏာထားဖို့လိုတယ်နောက်ဆုံးဘလို့မှလုပ်လို့မရရင်တော့မူတီတာလည်းပွားပေးဖို့လိုတယ်နောက်ဆုံးဘလုံးအမြန်ဥပိ္ပခါပြူတာရတယ်အရန်ကြီးဆွဲတင်လို့မရတဲ့လူကြီးရှိရယ်နော်ကိုကတော့တိနေတယ် तू ကဓာကြီးဖြစ်နေမှန်းတော့တိနေတယ်ဒါပေမဲ့သူ့ကိုရှင်းပြရတယ်ဓာကြီးလုံးလို့မရဘူးဆိုတော့ပြောပြရတယ်ဒါပေမဲ့ပုံမှန်လင်းလင်းပြောမယ်ကွယ်ညံမမိဘူးကွယ်ကိုရှင်းပြတာကို तू ညံမိဆိုတာနဲ့လိုက်မပါလာတဲ့လူတွေဆိုရင်ကို release လုပ်ပြတာပလာတာကြေးရလားဆရာမနော်ကိုပလာတာကြေးရလားနော်ကိုပလာတာကြေးရလားဆရာမရေနော်ပလာတာကြွရဟုတ်ဟုတ်အဲ့လိုမျိုးလေးတွေပေါ့နော်အဲ့ဒါလေးတွေပါကျွန်တော်ဆောင်းတီးဆိုတာလည်းရှိရလေကျွန်တော်တို့ဆိုရိုးစကားမှာကျွဲပါဆောင်းတီးဆိုတာလည်းရှိရလေမမြလေးပြောမလို့လားမသိဘူးနော် wave လောက်ထားအတွေ့သေးလို့အမဟုတ်ဘူးဆရာမဟိုကခုနကပြန်မပိတ်သိနေကြပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်အဲ့တော့ပြပြပေးမယ်နော်နောက်ဘယ်သူများဗာများပြောချင်သေးလဲမသိဘူးရှင်ကျေးဇူးပါနော်ဆရာမကြီးဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ကဲအဲ့ဒါဆိုရင်အဲ့ဒါဆိုရင်မပြောတော့ဆိုရင်ပိတ်လိုက်တော့မယ်နော်ဟုတ်ကဲ့ပါ။အော်ကျေးဇူးပါ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဟာ positive thinking တွေပါများရင်လူကအတလို့တဲ့။အဲ့ဒါကလေ positive thinking တွေကများရင်လူကအတလို့ဖြစ်တာတော့မဟုတ် positive thinking အရင်များတဲ့ဟာမျိုးကိုပေါ့နော်။ထောက်ပြတာများရင်over ဖြစ်သွားလို့ over claiming ဖြစ်သွားလို့ရှင်ရင်ငပေါ်ကြီးဖြစ်သွားတာအဲလူအမြင်မှာပေါ့နော်လူတွေပတ်ဝန်းကျင်မှာလူတွေရဲ့အမြင်မှာငပေါ်ကြီးဖြစ်သွားတာဥပမာအဖြစ်ပေါ့နော်ကိုကပုပ္ပလင်းလင်းမဲ့ပြောမယ်ပေါ့နော်ညီမဗုဒ္ဓဘာသာဆိုတော့ဗုဒ္ဓဘာသာဖျားအောင်ပဲဥပမာပေးပြီးတော့ဗုဒ္ဓအောင်ပဲပေါ့နော်
Buddha Uma baby of the Buddha, so a yan yang, or a young clamp, you two year frequency, and yay me to stay where Balu, a yan, Chedwa the lace, or a darling sign. Aro, Lua, Niena how, Tia how, shoot, Uma, go show, do your collegiate jalla, or do your clear la like that. But did your collegiate jalla, mean I swan she needed, and I am your lonely gown, eh? A la di la baya di udu, kanzana, and a tashin, eh? To positive thinking and three like the porno. So any team up, chillare. A tea daddy, two other tattoo in Yang Yama. I eat it and Yang Liu, Korea, who do the am, attained at a hatter. Hey, Tala, Tualia, la like da. Hey, but when she let you know who got, hey, she's a Pamilanga boy, Lumian, Yalua. He got my born in Yami. Lami, a year, Luja, Japanu, we love you. I love you now, not the other Lumu. I love you. I have you. I have you. Tainta poor Laura. I go on, no positive thing, a yam yadore solution. You are other looks at the last round. I love you, Bob. Matilu Rom Ho, the Bogang Ma, Tabi Me, other Lumu Chibazi, eh? Shotava, another Lumu Chibazi, eh? No? Hello, little Tainbo Dawagon, and a Buddha, your lady, you see my pretty brother. I like how much you will rest from your labor. Oh, but I must see Anna or Atama Buddha, Buddha, and Tete Biomi Warali. Sorry, Vano. Must see Anna. No, my name is Maga Nale, Vare, Jamanale, Yarishi. Okay, ma. Okay, hope. Yeah, ma, to cool out. Akuna positive thinking how made or eat a cool out of Sinami Lovasema. So the Gelo Bono, Kukuraya, Akusama, Pure Lecture in our town, Bio Bono, the Pipine, Kuakuya, Siku, the Pipine, O Yamio, Wabo, the negative to me as solution, a positive go young, but also sweating am as rare house, Yama Lecture in our town, your Piamio, Kuku, Piamio control, Piano Yare, Tima Bono, Kuya, Bowinson, Machine, Kune, the Tab, or Kuya, the Anisa Sombo family, Demas, we negative the Antuinia do so. Tomorrow, PM, you or Palumio, two bono, positive twin, I am one of Palumio, two PM, you swear co armless with a Hali Bali, Rali by the child of teaching my Sama. Now by the cherry, my Sama, John Lucian, tap your bibano Sama. Okay, how me does who swear cobble one? Then a little okay, okay, shin, ho, okay, Sama, I tell you, Nene, oh, okay, Sama, I'll leave Nene of Sama, a good. Tomorrow, yep, when Jim, I'm in it. I'm so cool. I know tomorrow, oh, go yet, account me and say, Bono, positive thinking tomorrow, doing it. He marked it. Go yet, I'm in Jim, and he's a so go yet family, Emma. A little negative day, yam, yanni, a solution, jar tomorrow. Oh, will you go out of a man and chain on positive versus positive doing it? Be made negative day, but Tatalani is with Yamai, oh, Jaro, Nene Lacan, and a Say show now, I want to example go up a teacup, a winch, or a two the painty family, them, mama. Tomorrow, the Sakal Nettilushin, go up and he's a so cool family, no tie, no light nine solution, the Pavian family, family, Dwame solution. Tomorrow, community, Papu, come 1 minute to SMR. Nanelli, negative twin, negative back, who young me do the out duty who won a tomorrow balloon, you threw it while Nanelli PM your through a myself, the net chain, I am born up, but Olivia look being calmness. Haliba, Laliba, Tizan Rasiama. Okay. Look, that's it, trying time. No, I'm not losing it. You're a Hali, come my darling. Manage, don't worry. Hello, Alezro, meet us, Ojimpia. Saulidia, Saulidation Webby, Attila. There's a business on his hobby. Saulidation Webby, Sauli Papia, Sapata wasn't on my buying, Sauli Papia, Elumuli, Sabia, Loyara, meet us, do my lo, she, Harry, Joara, she bar, not a coolie, Gunari, Alum made it, Hamata, coolie, Tama, Jojana. See no locule, Lura, Gunabono, positive thinking in Yaro, Jamia, wow. Adalazo. Jamaga, cool nipping my Jamago Jama take gin at the Babu is a no loop your nine loop. But don't let so in it, but in Jamago Jama no loop your life. Go, go, lady, I'll see that deliver no lila or the Jama Hobutilla. You see, she live in Jama, me bari, Dori, Sajada, Dimashini, Bonawa. This is on your wow. At the Jamo, a cool mum hole. Tangaging Yazuale, a whole little bit on the little bit bounce only. No, Loma Joga, did I? Jama Midazu Chene, Page, Mama, Colon, Lobby, the one. I'm a sham, Joe, Nazuari, Elo, Odrumia, Amalala, Moho, Dura, Kujaro, Kua, Kuni Dambo, take Jada. To me, oh, take, oh, Ukuma, be it's my one, or Queen Resoe, phone on Sachio. But the Duru, Queen Resoe, I did you look. Then I, Loa, one Joe, Jama, Jama, Jamana Tisa de Luiso, in a Yulo in Amali.
ဟိုလုံးမလားမေး तू ကပြောတယ်ចောင်းတက်လို့ရမလားအမចောင်းလဲတက်ကလေးလဲမွေးမင်္ဂလာလဲဆောင်အကုန်လုံးခိုင်းတယ်ဘာဖြစ်လို့လဲဆိုလူဘွားဒီအလုပ်တစ်ခုတည်းရှိတာမဟုတ်ဘူးလေအကျွန်မကတော့အဲ့လိုဖြတ်တန်းခိုင်းတယ်အဲ့လိုဒါပေမဲ့အများစုကကြတော့လေသူတို့ကလေအာမနာတက်ကြအောင်တိလားလာပြီးတော့လေဟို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 လုတ်ခိုင်းတာပေါ့ကိုရတာဟိုပါဒါပေမဲ့ကျွန်မကလည်းစေနိုးပြောဖို့တော်တော်ဝင်လေးတဲ့လူတယောက်အဲ့တော့ကျွန်မအခုနောက်ပိုင်းမလုပ်လဲဆိုတော့လေ노လို့ပြောလိုက်မိတာတော်တော်ရင်းရင်းနှီးနှီးရရပဲအဲ့လိုမျိုးပေါ့နော်နှစ်ဘလောက်လောက်ထိရင်းနှီးလဲလို့ပြောရင်6နှစ်9နှစ်ပေါ့ဒါပေမဲ့သူတို့ပေးရမယ့်ဟာဆိုရင်သူတို့ကလုံးဝဝါမဖြစ်ဘူးနော်ဒါပေမဲ့သူများကိုကြတော့အာမနာတက်ဘူးတောင်းတယ်အဲအဲ့ဒါမျိုးနောက်တယောက်ကဆိုလဲလေအဲ့လိုမျိုးပေါ့နော်တောင်းလာတဲ့ဟာတွေရအောင်ကျွန်မရည်တွက်မိမယ်ဆိုရင်ဒီနှစ်ထဲမှာ9ယောက်6ယောက်လောက်ကိုညင်းလိုက်နိုင်တယ် no လို့ပြောလိုက်တာပါနော်မနေ့ကတော့အရင်ဆုံးဖြစ်တဲ့ကျမရဲ့အကိုတဦးတီတော့ကိုကျမ no လို့ပြောလိုက်တာလေကျမတော်တော်ကျေနပ်တယ်သိလားတော်တော်ကျေနပ်တယ်အဲ့ဒါလေးနည်းနည်းလှုပ်ဖို့လိုတယ်ပေါ့နော်အားလုံးလည်းလှုပ်ကြည့်ကြပါလို့ဟိုခုနပြောရဲ positive thinking ဟာအေးဘယ်လိုခေါ်မလဲယောနီတော်မနတိကာယ positive တွေကြီးပဲကျမဘာသာရေးလည်းလှုပ်တာ哦ဆိုတဲ့ခါကြတော့လေအဲ့ဒါမှ say no ပြောတတ်ဖို့လိုပါတယ်အာကိုယ့်ဘက်ကိုလည်းချိန်ပါတချို့လူတွေကကြတော့လေသူမိသားစုမှသူမိသားစုလို့ထင်တတ်ကြတယ်သူပါပဲအရန်လှုပ်ရှုပ်ပြီးလူလို့သူကပဲအရန်ပြီးစီးတဲ့လူလို့ထင်ကြတယ်တစ်ဖက်သားရဲ့အချိန်ကြတော့အာမနာတက်ဘူးအားလည်းမနာဘူးပေါ့နော်ကျေးဇူးလည်းမတင်တတ်ဘူးအဲ့လိုမျိုးခိုင်းတတ်တဲ့လူတွေရှိရဲ့အရန်ကိုခိုင်းတတ်တယ်ကိုယ့်ထက်နှိမ့်တဲ့လူတွေတော့မှကိုယ့်ထက်နှိမ့်နေဆိုအောင်လို့ပြောတာမဟုတ်ပါဘူးယာဒူးပြောတာပါဒါပေမဲ့လေအဲလှမ်းခိုင်းတတ်တယ်သိလားအဲ့လိုမျိုးပေါ့နော်ဒါပေမဲ့ကျမကလည်းအော်မခွဲကြဘူးအားလုံးကိုလေးလေးစားစားဆက်ဆံနေအဲဆက်ဆံနေတဲ့အတွက်ကြောင့်တစ်ခါတည်းဟန်ကြရင်အဲ့လိုမျိုးလေးတွေကြုံရတာတော်တော်များများရှိပါတယ်အဲ့ဒီတော့ကြောင့်ကျွန်မစေးနိုးကိုလေးကျင့်ပြီးတော့ကျွန်မကိုကိုကိုတော်တော်ကျင့်နှံ့မိပါတယ်ကျွန်မကျင့်နှံ့တယ်လို့ပဲလူတိုင်းလည်းကျင့်နှံ့မှုရအောင်လို့လုပ်ကြည့်ပါလို့เนาะအချိုးလေးအကြောင်းလေးနဲ့ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်သိကြရောကျွန်တော်တို့ now class တွေမှာဆက်ပြီးပြောကြမယ်ပေါ့เนาะအခုနှစ်နာရီလဲကြော်သွားပြီဆိုတော့အားလဲနာလို့လေ now အားလုံးကလည်းပဲအရန်စိတ်ဝင်စားကြရတာကိုတွေ့ရတဲ့ကြောင့်မလို့အားလဲတက်တယ်ပေါ့เนาะကျေးဇူးအများကြီးတင်ပါတယ်အခုမှတ်ထားတယ်เนาะအားလုံး releasing လုပ်ချင်တဲ့အကြောင်းအရာတွေ blogs တွေဘယ်လိုဖြီမလဲမိသားစုတွေဘယ်လိုဆွဲတင်ရမလဲနောက်တစ်ခုက positivity အရန်များလို့ရှင်ကိုကငပေါ်ကြီးဖြစ်သွားသလားဆိုတဲ့အကြောင်းအရာတွေအဲ့ဒါအကုန်လုံးနဲ့ပတ်သက်လို့ကျွန်တော်တို့ lecture လေးကျွန်တော်လုပ်ပေးမယ်เนาะဟုတ်ဟုတ်အားလုံးနဲ့ပြန်တွေ့ပါမယ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့တကယ်ချင်းတွေကိုလည်း share လုပ်ပေးပါဒီတဲ့ဒီဟာလေးနဲ့ပတ်သက်လို့စိတ်ဝင်စားရလူရှိရဆိုလို့ရှင်လည်းဒီလို free class လေးရှိတော့ကိုနောက်ထပ်2ရက်ကျန်သေးရလာ join လို့ရအောင်လို့တကယ်ချင်းတွေကိုလည်း share လုပ်ပေးလို့ရပါတယ်เนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးမကနာအများကြီးတင်ပါတယ်ကျေးဇူးပါဆရာမ thank you ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်